ယနေ့သာသနာတော်နှစ်2550ပြည့်နှစ်ကောဇာသက္ကတိ1368ခုနှစ်သတင်းကျော်လာဇန်နေ့ရက်နေ့ညမကွေတိုင်းမကွေမြို့နိုင်ငံတော်သံဃာမဟာနာယကဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရတ္တဂုရုအဘိဓဇအကမဟာတတ္တမဇောတိကမကွေးဆရာတော်ကြီးဗဒ္ဒန္တကုမာရဤဩဝါဒကိုခံယူ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များနာယက်ကိုညီမှုအသင်၏လေးနှစ်ပြည့်ဓမ္မပူဇာသဘင်ဝင်ဓမ္မဒါနမတိလူရှင်များဖြစ်ကြကုန်သောကွယ်လွန်သောဖိုးဖွားများနှင့်မိဘများကိုရည်စူး၍ဒုတိယဘုံမူကြီးဝင်း၌ဒေါ်ကြည်ကြည်မင်းနှင့်ညီမအမတ်ကြီးကြီးဆွေမမြင်မြင်ခိုင်မခိုင်ခိုင်သတ်ဖယားလံအိုးဘိုရဲ့မကွေးမျိုးကမတ်တည်၍ရေလေးမြတ်နာမကြောက်တာရဘုန်းတော်ဓမ္မဆွေတော်မျိုးတော်များပေါင်းစုဆင်းရင်ကျင့်ပပူဇော်အပ်သောဓမ္မသဘင်ဝင်ခေါ်ကြအပ်သောအမွေခံထိုက်သူဖြစ်ပါစေအမည်ပေးသောတရားတော်ပရိသတ်ပါတရားနဲ့အမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအာလုံတို့မိသားစုအာလုံတို့ဓမ္မဆွေတော်မျိုးတော်များအာလုံအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားကိုယုတ်သေးစွာရှိခိုးပူဇော်ကြရအောင်အလုံးခိတ္တခဏဉ္ဇသက်စွာနေထိုင်၍လက်အုပ်လေးတွေချီညက်လွာလေးတွေချရွတ်ဖတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်Indo wa ananam dhobam dhamedam dhamadidhagam Kandidam dhavagandanam inagandhanamamaham Idina dhisavadina dhukhita hondu dhado Indo wa ananam dhobam dhamedam dhamadidhagam Kandidam dhavagandanam inagandhanamamaham Idina dhisavadina dhukhita hondu dhado Pandi bodo sase yalo neywe Kode de dhalo mimya domu vidho asimya phaya Di အသာမပြေတင့်တယ်လဘတော်မူပါပေသည်ဖယားအိန္ဒုဝအာနနံသောဗံသောတာယောင်ဤဖြူဝင်းထေဝင်းဝိနာမင်းကြီးတမြကြီးညိုဝဲကောင်းလာပါသောမျက်နာတော်အပြင်လေသောမူပါဝိသသော
ဟာတရားတယ်လေအမွေခံထိုက်သူဖြစ်ပါစေတဲ့ချမ်းသာသလိုထိုင်ပြီးတော့နာကြပါဟုတ်လားတင်ပလင်ကိုထိုင်ခြင်းနဲ့ထိုင်ဆင်ပြေသလိုထိုင်တယောက်နဲ့တယောက်ဆင်ပြေသူ့ဘောင်ကိုဘောင်မအလှကြရင်ထိုင်ဒီတဲ့ဆင်ပြေသူ့ဘောင်မအိတ်ကိုဘောင်မအိပ်ပြီးတော့ထိုင်ကဲပြိတ္တိုင်းပျော်ပါပါဟုတ်လားအားလုံးတို့ပြိတ္တိုင်း ရောက်ရောက်ပါပါဟုတ်လားအားလုံးတို့ပြိတ္တိုင်းမရတရားလင်္ကာလေးကိုတံပြန်လိုက်စွာဒီလူအုပ်ကြီးနေတာဆိုလိုက်တော့ဒါများမင်းတော်ကြသိမ်းထားလောက်ဟုတ်လားအားလုံးလိုက်စွာပဲနော်ကျွေးမွေမပြတ်ဆောင်ရွက်စီမံဝေခံထိုက်စေလူမြဝေ၍လူမြဝေ၍စောင်းလင်းမျိုးနွယ် ဝန်ငါသွင်ကျင့်ဖွယ်သားတို့သမီးတို့တာကျင့်ဖွယ်သားတို့သမီးတို့တာတမ်းပြိုင်ဆိုမယ်ကျွေးမွေမပြတ်ဆောင်ရွက်စီမံမွေခံထိုက်စေလူမြဝေ၍စောင်းလင်းမျိုးနွယ်ဝန်ငါသွင် ကျင့်ဝေသားတို့သမီးတို့တာရမနေဘူးလားဖယ်ချင်နေရရဖယ်ရွေနေရရဘာမှမသိတဲ့အရွယ်တွေရရတာကျွတ်တို့ညာသူညာသားဘုန်းကြီးကျောင်းတော်ဝက်နဲ့ကြီးလာတာဆိုတော့အကုန်လုံးသိတယ်ဟုတ်လားဟိုကလေးလေးဘဝအကိုတွေအမတွေကျောင်းကပြန်လာရင်ဆိုပြလာတယ်ရနေတယ်ဒီလင်္ကာလေးဟာတို့ပြိတ္တအားလုံးရပြီးသားမဟုတ်ဘူးလား အာလုံးသောတို့ဓမ္မဆွေတော်မျိုးတော်တွေလည်းငယ်စဉ်တောင်ကြီးကလေးလေးဘဝတည်းကရလာခဲ့တယ်လို့ဟောဒီမတိကနေထောက်တာဝေကြီးကင်ထားတဲ့ကိုတော်နဲ့ဟိုကလေးလေးကလည်းရလာတာပါပဲဒီတော့ပြိဿငယ်ငယ်လေးတည်းကယဉ်ကြီးထွေ့လာတဲ့လင်္ကာလေးဖြစ်တော့ဘာမှမဆန်းတယ်လို့ပဲမအောင်မေဘူးလားဦးဇင်းတို့လည်းတရားတွေခေါ်လိုက်မှာ ဒီလင်္ကာကောင်းလိုက်တာလို့ဒီလင်္ကာဘသူရေးတာလဲလို့လေ့လာလိုက်တဲ့အချိန်ကြမှာဟာပေါ့ပေါ့သေးသေးမဟုတ်ပါလားဆိုပြီးတော့စာရေးပြန်ကြည့်ရတာဟုတ်လားရှင်မင်းဒီအုပ်စိုးခဲ့တဲ့မင်းတို့မင်းတရားလက်ထတော်ကာလကလေးကသင်္ကသာသရောဘုရားကြီးကအာလုံသောလူငယ်လူကြီးလူရွယ်လူနဲ့အကုန်လုံးလိုက်နာနိုင်အောင် ဘုရားရှင်တော်မြတ်ဟောကြားလိုက်တဲ့တုတ်တန်ကြီးတစ်ခုလုံးကိုခြုံမိငုံမိအောင်ရေးဆက်လိုက်တဲ့အခါကျတော့အဲ့ဒါကိုလူသားတိုင်းသိနေတာကသာသမီဘုတရားငါးပါးဟုတ်လားတကယ်တော့ပြိဿမြန်မာကဗျာမြန်မာစာလို့ထင်တော်လဲပဲဒီအချက်အားလုံးဟာမြတ်စွာဘုရားရဲ့တုတ်တန်တစ်ခုလုံးကိုသရောဘုရားကြီးကယူပြီးတော့ဆက်ထားတာ ဒီတော့ဒီလင်္ကာဟာဖရာဟောလားမြန်မာစကားဟုတ်လားဗုဒ္ဓရှင်တော်မြတ်ကိုယ်တော်တိုင်ရှင်တို့တော်ထွက်လို့ဟောကြားခဲ့တဲ့တရားဒေသနာသင်္ကသာသောဘုရားကြီးကလူသားတိုင်းအလုံးနားလည်အောင်ဆက်ဆိုခဲ့တဲ့အတွက်ကြောင့်မြန်မာစကားမြန်မာစာပေလို့မထင်လိုက်ပါနဲ့တဲ့ဒါဆိုရင်ဗုဒ္ဓရှင်တော်မြတ်ဘာကိုမိညင်တာလဲ ဟောရင်လောကကြီးရဲ့မှာသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းအတွက်အမေတို့အဖေတို့ရဲ့နှုတ်ကမပြောထွက်လို့မပြောရလို့ပြောမထွက်ခဲ့တဲ့စကားဒီကိုရှင်တော်မြတ်ဘုရားကမိဘနှစ်ပါးရဲ့ကိုယ်စားရွှေနှုတ်တော်ထွက်လို့ဟောပေးထားတယ်တကယ်တော့ပြိတ္တိုင်မိဘဟုတ်တရားလည်းမဟုတ်ဘူးသာသမီဟုတ်တရားလည်းမဟုတ်ဘူး သာသမီတွေကိုကြည်ပြီးတော့အမေတို့အဖေတို့ရဲ့နှလုံးသားထဲကညှော်လင့်သွားတဲ့ညှော်လင်းချက်ဆိုရင်ပို့ပြီးတော့မှန်တယ်ဟုတ်လားနံပါတ်၄မိန်တော်မူလိုက်တဲ့ကျွေးမွေးမပြတ်ဒါကိုတို့ပရိသတ်ခိုင်မာတဲ့စကားလေးတခွန်းထည့်ပြောမယ်ဘတော်ဝါနောပရိသတိတဲ့ပါဠိတော်မှာဒီအတိုင်းသာအဲ့ဒီဘတော်ဝါနောပရိသတိဆိုတဲ့စကားလေးကိုသောဘုရားကြီးက ကျွေးမွေးမပြတ်ဆိုပြီးတော့၄လုံးနဲ့ပိုင်အောင်ဆက်ထားတာဟုတ်လား
ဟောနာကြောင့်ဘာသာခင်ဘုရားရှင်ကိုတော်မြတ်ရွှေနှုတ်တော်ကစတင်ပြီးတော့မိန်လိုက်တဲ့စကားဟေးမင်းတို့ကိုမွေးပေးလိုက်တဲ့မင်းတို့ရဲ့မိဘနှစ်ပါးစီငယ်စဉ်တောင်ကြီးဘဝလည်းနှလုံးပတ်ကုန်းနဲ့လက်နဲ့တင်ဝါဘတော်ကစီနေနဲ့လူပြစ်အောင်ကြွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့နာငယ်သမီးငယ်ကလေးကိုကြည်ရင်နဲ့ မင်းတို့ရဲ့အမိမြေလုံးအိမ်မမျောလင်းချက်တည်းနဲ့အာရပါရရှင်မြူးနေခဲ့တယ်ဘယ်လိုများမျောလင်းချက်တည်းထားခဲ့တယ်လဲဆိုရင်ငါတို့ဒီလောကကြီးအလဲမှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီငါရင်ဝင်ထဲမှာဟောဒီမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလဲငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီ ငါတို့ကအခုလိုချီချီခင်ခင်ရွရွရရမြဲမြဲနုံနုံနဲ့ပြုစုလုံကျွေးပေးနေသလိုပဲသင်္ခါရသဘောတရားအတိုင်းတနည်းနည်းတစ်ချိန်ချိန်မှာအိုမင်းရင်ရောလာမယ်ငါတို့ကလည်းတစ်ခါတစ်ခါမှတတိရေမခိုင်းထမိမ့်မနိုင်ပစိုးမနိုင်ခြင်းငယ်မနိုင်ခြင်းကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာ အဲ့ဒီလိုအပ်တဲ့ကြည့်ပြီးတော့တတိရေမခိုင်းထမိမ့်မနိုင်ပစိုးမနိုင်ခြင်းငယ်မနိုင်ခြင်းကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအားရပါရတောက်ဆိုနေတဲ့ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကျွေးပေးမှာ နို့တိုက်နေတဲ့အမေမြင်တယ်မှလည်းမျောလင့်နေတယ်ဘိနာကအမေကိုအာပင်းနေတဲ့အဖေမျက်နာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါတယ်မြတ်စွာဘုရားကဒီစကားကိုမိန့်ရင်ဟာဟုတ်လားမင်းတို့ကိုငငယ်လေးတဲ့ကွာတဲ့နို့ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ် ငါတို့ကဟောဒီမှာရိုးရာပြုစုပေးနေတယ်လို့ငါတို့အသက်ကြီးရင်လေငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကျွေးပေးမှာလို့နံပါတ်1မျောလင်းချက်အနေနဲ့မျောလင့်သွားတယ်တဲ့ပရိသတ်ကြီးမိဘနှစ်ပါးရဲ့ယင်နေကမျောလင့်ချက်ကိုမိဘနှစ်ပါးကတော့မပြောရဲ့လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတယ် ဒီတော့အားလုံးတို့သာသမီဖြစ်ကြတဲ့ဦးဇင်းတို့အပါဝင်အားလုံးဓမ္မဆွေတော်မျိုးတော်တွေအမေတို့အဖေတို့ကရင်ဝင်ထဲမှာနှုတ်တိုက်စဉ်ကာလကလေးကမျောလင်းခဲ့တဲ့ဒီမျောလင်းချက်ငါသည်အမေနဲ့အဖေအပေါ်မှာဘယ်လောက်များကြည်ခဲ့ပြီလဲတဲ့ကိုကိုကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းပါကြည်ပြီလားစဉ်းစားနော် အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကျွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လုံကျွေးဆောင်ရှောက်မှလို့မျောလင့်သွားတယ်အဲ့ဒီမျောလင့်ချက်ကိုဘုရားကမိန်လိုက်တယ်ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းနေအိမ်မှာရှိနေတဲ့မိဘနှစ်ပါး မရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တောင်းကြည်လိုက်တယ်လေကြွေးမွေးမပြတ်တောင်းငါဘလောက်များကြည်ပြွန်လိုက်တယ်လို့စဉ်းစားကြည့်စမ်းပါမကြည်သေးရင်ဘာလို့ရမလဲကြည်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလားမလွယ်ဘူးပြိဿတ် တချို့သာသမီးလေးတွေရဲ့ဘဝမှာဝန်းနေစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေဟိုအဖေဟိုတွေတတိမခိုင်တော့ဟိုကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှိမှမြင်နေပေမဲ့နှာခေါင်းလေးတရှုံရှုံနဲ့မလို့ကျွေးမပြူစိုးတဲ့သာသမီးတွေမြောင်များစွာရှိမနေဘူးလားကြည့်လိုက်စမ်းပရိသတ် ဒီအချိန်ကျမှတတိမခံလို့ကျင်ငယ်ချင်းကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကို့တော့ကပြိတဲ့အမေရင်ဝင်ထဲမှာပါချခဲ့တဲ့ဤဤတွေစုထားမယ်ဆိုရင်နေပါမလားမိမိပေါက်ချခဲ့တဲ့ရှူရှူတွေများစုထားမယ်ဆိုရင်ခါလံဘုံတွေနဲ့တောင်တည်လို့ရမယ်ကဲ
أميرو أبيرو يا سيدة ديغارا أمالي ديلو نيبا ديغالي طواهي سوبيدو ميا بيكي مي سوين بيكي ري نلونا ميا ميبا نباية ينما شي مي سوين كو بواها لبشة بامنا بلاو بي سوبازي بلاو بي نويبازي جنجي جنجي بناجي مي باچا دونجا بازي งาตาลีกาชีเสียงาตมีลีกาชีเสียงาตาลีกาชีเสียงาตมีลีกาชีเสียโนยิงเวเนกาตาตมีลีกูเปียวเสียลีอภิเนรอเมโรอภิโรกายูยาปี้รอจุยมวยปี้เกยาละกูอเล่จามาอเมเนอภิกูยนเสียโซบีนักงโชเนเอริตาตมีอมวยกันไถปามะลาถ้าบดุสกาเน เมโนมีบานะบากาเมโนโหงเงเงกะลีเรกาโนไตกะเรกามวยบัวกะเรกาเหมี่ยวเล่นเกเดทีเหมี่ยวเล่นเจเมโนเจียวมะไซเยเมโนทีอมวยกันไถเตตาตะมีมะผิดไหนมาบูเดปะเรตะเยเอริเทมากูเปบะมาปามะเลอาลุงทุปะเรตะทีอมวยกันไถเตตาตะมีผิดฉินะละมะไถเตตาตะมีผิดฉินะละ โอเคอมวยกันไถ่แต่ตาตมิก็ดูได้ไม่ผิดชินมุล่ะผิดชินเนี่ยอมวยกันไถ่บาเลยไถ่ชินมาเลยโซเรโกยเลยเลยเปลี่ยนต้องตัดจีบาอ๋ออมีเนี่ยอภิโกอู้พยาๆทมิ้นบุบูเห็นบุบูเลยก้องๆนี้เนี่ยบรรณคามะหลุจุยไปๆเลยโกยะเนี่ยละกาลีเนี่ยโกยะเนี่ยงวยจีนี้นี้เนี่ยมีบานะบะอะตัว ชีวะกองๆนี้ดิทัศน์กองๆนี้ดิเนี่ยปณจิญญาตติติยะเนี่ยกระโดดปี้ๆเลยชีสุบเล็ดเลยโซดาอตาท้าอู้เนาะจุตุตอตุตองตาหลุนซ้าดิเนี่ยอติญาณนี่เด้มาติปี้တော့မလုတ်ဖြစ်တာดิအများကြီးပဲဟုတ်တယ်မဟုတ်လားကိုမကလေးနေရောက်တော့ဟောဒီရင်ဝင်ထဲမှာလဲကင်ထားပြီလက်မှာလဲတယောက်ဆွဲထားပြီဆိုရင် တောင်းကြီးတော်တော်ကြီးတဲ့ထင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဤတော်အလုံးသောဒုဒကရမဘောင်သူတော်ကောင်းနေခိုးတော့ကမတိရသောလကောင်တတိမမှုမိရသောလကောင်ဖရာအမိစကားကိုမတိတဲ့အတွက်ကြောင့်သောလကောင် အမှုမဲအမဲနဲ့နေနေခဲ့ကြပါလိမ့်မယ်ဒီကနေ့သီသွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစည်ရင်တဲ့မှာတော့ကြံအောင်မှာပါသိရင်မသိရင်သိပြီးတော့မပြင်သူရုပ်မှာပို့ဆိုးသွားတယ်ဟုတ်တယ်မဟုတ်လားဒါကြောင့်မိမိတို့ရဲ့မိဘနှစ်ပါးသက်ရှိထင်ရှားရှိသေးတယ်ဆိုရင်တဏှာအောင်ကြိုးစားပြီးတော့ကျွေးမွေးပါ တဏှာအောင်ကြိုးစားပြီးတော့ပြုစုလုပ်ကြွေးပါမိဘနှစ်ပါးရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်စမ်းပါမိမိတို့ရဲ့တိကျတဲ့အသည့်လိမ်မာလေးတွေနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်စမ်းပါဟုတ်လားကျွေးမွေးမပြတ်ဆိုတာအဲ့ဒါပဲ ငါတို့ကကြွေးမွေးခဲ့တယ်လို့ပဲတဲ့ငါသားကြီးငါသမီးကြီးချင်းရင်လေငါတို့အားငယ်စရာမလိုတော့ဘူးပြုစုစောင့်ရှောက်မဲ့သူတော့ကကြီးမှရလာပြီဆိုပြီးမျောလင့်ထားတယ်ဟုတ်လားတချို့သားသမီးလေးတွေပြောတာရှိသေးတယ်ကိုရောတဲ့ကိုမလည်းသားသမီးနဲ့လူမွေးစည်းဝါးကတက်နိုင်တယ်လို့တော့ကြွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လုတ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးတော့မကြဘူးလား စဉ်းစားကြည့်တဲ့ကျုပ်တို့ခင်ဗျားတို့အမေတွေကကျုပ်တို့ကိုတက်နိုင်သလောက်ရွေးပြီးမွေးလာတာဟုတ်ရလားအာအာရာရာရှိလို့မွေးလာတာဟုတ်ရလားတက်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်ပဲမရပါစေအမေရင်ဝင်တဲ့ကမွေးလာမယ်ကိုယ်နေကိုတော့အမေကယူရလို့ပေးနေတာပါပဲ ကိုအဲ့လက်ကြမှာတက်နိုင်သလောက်တော့လှုပ်ကြွေးတာပဲဆိုတော့ကိုပါဇက်ကထွက်တဲ့စကားကြီးကအရန်အောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့အမင်းနဲ့အဖေကိုယူရလိုက်စမ်းမှပြုစုလိုက်စမ်းမှလှုပ်ကြွေးလိုက်စမ်းမှအဲ့ဒါဆိုရင်မိဘနှစ်ပါးရဲ့နှလုံးသားမှလည်းငြိမ်းချမ်းလေးမယ်ကိုယ့်ရဲ့ဘဝမှလည်းဖရာသားတို့ခေါ်ခံရတဲ့ပုဂ္ဂိုလ်
tukati bhava ko yau ya lai me akau ni ji phit la ma ba hau la
ဒီတော့နံပါတ်1အမွေခံထိုက်ဖို့ဆိုရင်မိဘကိုဘာလုပ်ရမလဲပြုစုလုပ်ကြွေးရမယ်ဒါဆိုရင်နံပါတ်2အပိုက်ကဘာလဲလဲဆောင်ရွက်စီမံနဲ့ဟောရီကတော့ရဲ့ရေဝင်နဲ့မှနှုတ်ကြိုရင်တောက်စုံနေတဲ့ငါသားငါသမီးကြီးတပြေးတပြေးနဲ့လူလုံးလူပန်းကြီးကြီးလာမှဘဝမှာပညာရေးနဲ့ပဲစီဝါရေးနဲ့ပဲဒီကူးဝင်လာတဲ့အခါရောက်ရင်ငါတို့လုံးနေတဲ့ငါတို့ရဲ့လူမှုရေးတာဝန်နေစီဝါရေးတာဝန်နေပညာရေးတာဝန်နေဘာသာရေးတာဝန်နေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီစောင့်ရှောက်ပေးမှလို့မိဘနှစ်ပါးရဲ့ရင်ထဲကနံပါတ်1ညှော်လင်းချက်ပေါ်လာပြန်ပြီတဲ့ဟုတ်လားမင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုဒုတိယညှော်လင်းချက်နဲ့ညှော်လင်းသွားပြန်နေဖခင်မိတ်တော်မူလိုက်တယ်အဲ့ဒါပါလေဆိုရင်မင်းတို့အသက်ကြီးလာရင်လူလားမြောက်လာရင်သူတို့မလုံနိုင်တဲ့လူမျိုးရင်စီးပွားရေးပညာရေးဘာသာရေးတောင်းနေကိုမင်းတို့ကသူတို့ကိုယ်စားပခုံးပြောင်းပြီးတော့ဆောင်ရွက်ပေးမှလို့မျှော်လင့်ထားတယ်။အေးအမေတို့အဖေတို့မျှော်လင့်လိုက်တယ်။အဲ့ဒီမျှော်လင့်ချက်နံပါတ်2ကိုရောမင်းတို့ဘလောက်ဖြည့်ပြီးကြပြီလဲ။ဖခင်ကမေးလိုက်ဒုပရိသတ်ဘလို့ပြန်ဖြည့်ပြီလဲ။အေးပြန်မဖြည့်အောင်လို့မှားလိုက်လား။ဖြည့်စရာစကားမရှိဘူးမို့လား။စဉ်းစားနော်ပရိသတ်ဟောရီတဲမှာဝန္ထန်ရဲ့သာသမီတွေပါမယ်ဟောရီတဲမှာလေသမားတွေရဲ့သာသမီတွေပါမယ်ဟောရီတဲမှာဂုံသေးတွေရဲ့သာသမီတွေပါမယ်မပါဘူးလားအိမ်ကအဖေတရွေးကြီးထမ်းပြီးတော့60ကျော်အရွယ်အထိလှုပ်ကြွေးရတာမြင်နေရအောင်မယ်အိမ်ကအဖေအစိုးရကပင်စင်ယူပြီးသားတော့မှရက်သေးရွာတွေရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားစဉ်းစားကြည့်လားပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အဆုံးအမကိုထေရဝါဒနန်းစဉ်အတိုင်းခံယူနေတဲ့နိုင်ငံကြီးလဲပြောရဲ့ကဲပရိသတ်ဒီမြန်မာနိုင်ငံကနေအင်တာနက်ရှင်နယ်တခုတစ်ကမ္ဘာလုံးကိုပတ်ကြည့်လိုက်စမ်းဝန်ထမ်းတယောက်ဟာအသက်ဘယ်လောက်မှပင်စင်ပြီးလဲ60မြန်မာနိုင်ငံတနိုင်ငံနဲ့ဟုတ်ရဲ့လားနိုင်ငံတကာမှဒီအတိုင်းပဲဒီတော့ပရိသတ်ဝန်ထမ်းတယောက်ဟာအသက်60မှာပင်စင်ယူရတယ်ဘာကြောင့်ပင်စင်ယူရတာလဲ။ဟောဗျာ။မခွေးမျိုးလောက်လှတာမရှိပါဘူး။ပြုံးမပြပါနဲ့။ပြောပြရင်တော်ပါပြီ။ဟမ်။ပရိသတ်မျက်စိတွေမုံလာပြီ၊နားတွေထိုင်လာပြီ၊ခါးတွေကိုင်းလာပြီ၊လက်တွေမတန်တော့ဘူး။အရင်စကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီ၊နားထိုင်ပြီ၊ခါးကိုင်းပြီ၊မင်းလက်တွေတုံနေပြီ၊မင်းမလုံနိုင်တော့ပါ။အိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလား။တတိတွေကလည်းမင်းလျော့လာပြီခန္ဓာကိုယ်ကြီးကလည်းမတန်ဆွမ်းတော့ဘူးခေါင်းပေါ်ကိုကြည့်လိုက်ပြန်တော့လေသဘင်လေးကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့ဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုယ့်အိမ်ကအဖေဝန်ထမ်းဆိုရင်ရောအသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ချော်လာပြီခါးတွေကင်လာပြီနားတွေထိုင်လာပြီဆန်တွေဖြူလာပြီမျက်လုံးတွေကမုံလာပြီလက်ချေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပြေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပြေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုအဖေနဲ့ကိုအမေသားသမီးတွေကပင်စင်ပြေးပြီးပြီလားစဉ်းစားနော်အဖိုးကြီးတွေအဖွားကြီးတွေ60ဆိုတဲ့အရွယ်ဟာကံကောင်းထောင်းမှလို့နေရမှာနောက်ထပ်10နှစ်15နှစ်60အထိဒီသားသမီးတွေစားဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရတော့မှရှာမပေးရဘူးလားမင်းအဲ့ဒီတော့မိဘက60အထိဒီတာဝန်တွေကိုအဆက်ဆက်အဆက်ဆက်ယူလာခဲ့ပါလျက်နဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်ဆောင်လေးကင်ပြီးတော့နေပူကျဲကျဲမိုးရွာထဲမှာပင်စင်ထုတ်နေရသေးတယ်ဆိုရင်အဲ့ဒီသာသမီတွေရှက်စရာမကောင်းဘူးလားဝန္ထသာသမီဆိုရင်လည်း60ပြည့်သွားတဲ့အဖေကိုပင်စင်ပြေးပြေးပြီလာလို့စဉ်းစားကြည့်စမ်းမှာလေသမားသာသမီကုံတဲ့သာသမီဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးရဲ့လားတန်ဆွမ်းသေးရဲ့လားမတန်ဆွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပြေးနိုင်ရလားမနေ့စရာမကောင်းဘူးလား
နိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်လေးခေါင်းအောင်မှထိုးထားရင်အင်းကမွေးလာတဲ့သာသမီကတဆင်မွေးလာတဲ့မြေကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းကြိုက်ကိုင်းရိုင်းတိုင်းတိုင်းနဲ့ကြောင်ကျိုးကြောင်ပိုးလို့ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်း နိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေညင်ရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖခင်မိတ်နဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနဲ့ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲဒီကိုပြောတဲ့နေရာကိုသွားကြဖို့ဟုတ်လား ဟမ်စဉ်းစားတော့နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပြည့်လိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမုံနာတွေထိုင်ခါးတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသာသမီတွေကမြည်ထင်ခိုင်းမြန်မီ 60ရွယ်သမင်ဖြူကမှဒေါနောင်တင်တင်တီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီမသွားရဘူးလားအဲသာသမီတွေမအားတော့အဖိုးကြီးပွားကြီးကလူမှုရေးပြတ်မှာဆိုလို့ဆိုဖိတ်စာလေးကိုတုံချီတုံချီနဲ့ဟိုးဒေါနောင်တင်တင်ကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားခင်ပရိသတ်ဆက်စရာမကောင်းဘူးလား60အထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လား အဖေတို့အမေတို့ရဲ့ယင်ထဲမှာတော့မိမိကိုငွေကင်စားရွေးတဲ့ကမျောနေလာတဲ့အခါအဲ့လိုများလုံနေရရင်သာသမီညဉ့်ညင်မှာဆိုးလို့လုတ်ပေးနေရပေမဲ့အဖေနဲ့အမေရဲ့ယင်ထဲကတောကအပူဟာငြိမ့်မှမလားအောင်မလီကွာငါတို့မွေအောင်လဲကြိုးစားကြရလဲကြွေးအောင်လဲကြိုးစားကြရတယ်ပညာလဲသင်ကြရတယ်သာသမီရမြည်ရရတာတော့မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ ရင်ထဲမှာတော့တောကရာသီပါပဲရင်ထဲကတောကတွေဟာငြိမ့်မှမလားဒီတော့ကဲပရိသတ်အဲ့ဒီသာသမီမျိုးကိုရက်ွက်ကလူကြီးကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘိုးကြီးဘွားကြီးဒီနောက်ဖြစ်နေတာခိုင်းလုံးတော်ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြားရနိုင်တယ်အဲ့ဒီတဲ့ဝမ်းထဲစရာကောင်းတာကပရိသတ်တချို့အဖိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်တို့တရားပွဲတောင်းမယ်ဆိုဟာ
ngay ngay ra ra về ta cho mà phía xì nè hả là chú ý mùi mà bia sao yu xì mà hô rì ta hô nè yá gô mà chì bió nha vô xô yên nọ ế rì ta ta mì rì mía xóa bà yá mê lại ta à mùi gàn lông hoa mà thái tế ta ta mì rì phía bà bì hoa nè xì à mà gào mù là ตายอมมิมิที่เบยแท้มาบ่มาแลกกกกูเยเยจีสินเยเยเยจีต้องตัดปี้เยทีกะนี้กะซานหนองมะนะบังกะซาปี้รอ นัจฉะตาปี้เลยนายวะสิเลยจุยมวยมะเปียซองยั่วสีมันมวยคันไทสีปริตตะโสจีซันบาเลยแหละมวยคันไทสีเฮ้สกะลุงนี้มะหล่าอูล่ะจุกกะเสียรอยี้อู้หนองผ่องซาล่ะดีสกะลุงอยู่ปีมาอมวยคันไทสูผิดบาสิโซเนเน่เปียงไล่ล่ะหึล่ะ มวยคันไถ่สีเด่นเนาะปริตตะสกะลุงล่ะมีบาละบากามิมิโกโนยุตัยจุยเดอยวยลุงงาตัตติยเหมี่ยวลิ้นตวาดเหมี่ยวลิ้นแจกกางารุติหอรีโลกายะเลมาสีวาดิปัญญาดิชายินเนตะเพียเดตะเพียเนตีซงตวาจามางารุตีซงตวาเมซอยิงบามะปูเสียมะลูรอบู ဟောဒီလောကကြီးထဲမှာလောကုတ္တရာနေပဲမှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်။လောကီနေပဲမှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံခဲ့လိမ့်မယ်။ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းတွေကိုဖြင့်ဟောဒီငါသားတွေငါသမီးတွေကအဆက်ပြီးတော့အမွေခံရမှာ။ငါတို့အမွေတွေကိုလည်းအမွေခံမဲ့သာသမီးတွေရပြီ။
so be the go go no tiny in a middle of Piroga, Piola get ah. Hola, you're the other media, Boa, Hamajagula. A media did on Willy Buduyan. Other media, Dijana. A mini a bit the other media, a mwiga tighter so be the a mwiri you like yada. But it's a year of the young fellow, my view, so you show now the video of Wigan Taita. Show the video of William McQuayamda. And Wigan Taita at the meeting. A minute appears that is just in Galado Garo. Potago Bobido, Yana like that, did the meet and get Yado Bobido, Uza Bede, so Bido. Stick out the low, say so the low name. A minute appears in Umala. A minute appears TV, so they are. Yakwaga, the owl, Dadami, a yeman, the owl, Muyara, Beman Yavare. Tino Dadami, the Omsimura. I woke on it, I mean, every that is Yashi, the water, I mean, what two jar of Bubi, the Genoja, Loma Buzo, say so, Mala, be there, Kaja, Edinu, a chain muda. Abilone, a muizen, and Mamma Chaudo. Hola, you know, brother, a muiga, tight body, so be the Noga Ubriga, Mubita. Loka Ubriga, Bilu, Sala, Pime, Breda, Amuigu, the game Matide, Dadamia, Kanzara, and Chelsea, Magamula. Dazwe, Alono, Dodiana, Breda, Bodro, only Hori, Magui, Dae, Magui, Yonema, Amuiga, Dade, Dadami, Dema, Pemui, Balau, Kan, Kan, Amiru, Apiru, let Tat Donga, Payadaga, Jongagari, Chitwari, Bibari, Miamias, and Mashibula. Say the guy, Nanaga, Kujanaga, Chitwara, Mibari, Mishibula. Okay. Breda, not a cool meme, no? Hori Mazin is reading with it, Daddy Gari Jaro, Luya Birong, Aro Lessining, Ale Pine, no Queni, Nighting, Dada Midi, Aviro, Amiro, Lugate, Zia, the Zong, Kujang, Nijaro. Hey, Dada, do a me, Lugate, Zia, Tizia, Gungaro, Amina, Mabia, on Tinley, South Shout, Dume. But do my Makane, so be on ya. Eddie Kamu alluded Yado, and we will look here at Yabula. The Jovoinia of Yogane, the Galine, now the Minu Miba, the Lugate, the Sierra, who Pio Yarome, Maletian, Gomala, the Minu Miba, and we will have Kayu Dai, what Pienya, Pienya, the Madidian, some other meeting, Shibula. Oh, okay, one is the Magamula. Eddie Jomia, really, Joga, Vienna, one here. อัจฉิโลเลยดีล่ะจุ๊บๆผิดบ่ฮอดล่ะผิดบ่ผิดบ่นี่ပြောပြအောင်နိုင်ငံညမသွားခင်ဟောစံနေစုတာတသိန်း เสียတော့ဒီအလူရှင်เนี่ยအခုစီသေးလားဟာလူကြီးတွေတော့မရှိတော့ဘူးကွာသူတာသမီ900ကတတိတွေကွာမင်းတို့လုံလိုက်တဲ့လုတ်ပြီးသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာဟာဒါဆင်တော့ချမယ်ပေါ့ခွေမဲပေါ့ငါမပြည့်တဲ့နှစ်သိန်း2000လေးပြည့်ရင်လည်းပြည့်သွားမယ်ပေါ့ဟဲ့လားရှိတာလေးရင်းထဲလိုက်အောင်မယ်ဆိုဟဲ့လားကြောင်ဖြိုးဖြက်ချထဲလိုက်တာချပြီးတော့တကားလည်းအញ្ញံဆောက်တခန်းချဲ့ပြီးတော့အញ្ញံဆောက်ပြီ
ตีบีนามะตีอูเบียเสียรออีขอลุนาเอดิมาถ้าเค้าเนี่ยรู้มีบ้าฤดูเปล่าเลยอะหุเตเบียเดี๋ยวรู้มีบ้าฤดูแก่ล่ะไอ้เฉยนี่တော့อัตตะเดียววันตาเลยล่ะหุบีทีเนี่ยฤดูโจโจยิตาพ่นมาหมดโลยอมีฤดูเตียถ่ายหมดเนี่ยจีนโลกูตะคั้นเฉ่ไล่ตะไกอีอสาซูหัวเอาเดียวป้องไล่3 ดิ้งเนี่ยเดียวเมษาปีไปแล้วไม่หลุดหรอกกูอ่ะอ๋อดีหลูฤาษีนี่ชูฤาตวยแล้วตวยแล้วเนี่ยเดี๋ยวหลอกล่ะเนี่ยอีซิซิบาลูกกางก้องลงเนี่ย3 อาจารย์ก้องเนี่ยตะเฉ็ดหลุเอาไม่ได้ตะ 3 ดิงเอาตุ๊ยะจะ 3 ดิงจ่อจุ๊ยติน่ะดิเนี่ยฮะไอ้ตาตะมีမျိုးเนี่ยတွေ့ပြီးဆိုတော့ဘုန်းကြီးတော်မှာမရဘူးရှုံးတာပဲဟုတ်လားအဲ့တော့ပြည့်တယ်အဲ့ဒီလိုตาตะมีတွေအများကြီးလောကမှာမရှိဘူးလား
ရှိတယ်ဟုတ်လားမိဘရဲ့အမွေကိုလောကီစည်းစိမ်တွေကြတော့အပြိုင်ခွဲအပိုင်ယူခဲ့ပြီးတော့အမေတို့ဘေတို့ရဲ့စည်းစိမ်နဲ့ချမ်းသာလာတဲ့ဘဝကြီးကိုမေးပြီးတော့အမေတို့ဘေတို့ဆောက်ခဲ့တဲ့အကြောင်းဇေယျဖယားဒါလေးတွေတော့ပြန်ပြင်ဖို့အထိသရမရှိတော့ဘူးဆိုရင်အဲ့ဒီသာသမီအမွေခံထိုက်ပါမလားပရိသတ်ရဲ့လူသားမဘဝကိုမဆိုးပါနဲ့ယဟန်တပါးရဲ့ဘဝကိုနည်းနည်းလေးအာရုံပြုကြည့်ပါ ချမ်းနေမှာပြိတ္တကြီးကိုယ်တိုင်စီးပွားရှာပြီးတော့လှူစားလို့ရရလားဘသူတွေပေးတာစားရလဲတရားဓမ္မလှူတာကိုစားရလားပြိတ္တဟာလွယ်လွယ်လေးရတာဘုန်းကြီးတွေအစဉ်ပြေလိုက်တာလို့မအောင်မင်းနဲ့မစားတတ်လို့ရှင်နောက်ဘဝခင်ဗျားတို့အိမ်မှာကျွတ်တူကဘာပြန်ဖြစ်မှမသိဘူးဘာဖြစ်လို့လဲမြတ်စွာဘုရားကအဲ့ဒီမှာအမိန့်တစ်ခုထုတ်ခဲ့တယ်ဟဲ့ငါသားတွေ မင်းတို့ဒကာဒကာမလှူတဲ့ပစ္စည်းလေးပါးကိုပြည့်စွက်ခန္ဓာမဆင်ခြင်မဲနဲ့စားရင်တဲ့မင်းတို့စားတာဟာတန်တွေတန်ခဲမိကြီးရေရေကိုဝါမျိုးနေတာနဲ့အတူတူပဲတဲ့ကဲကြောက်ကြမကောင်းဘူးလားဒကာဒကာမလှူလိုက်တဲ့ဆောင်အလကားရတာပဲဆိုလွယ်လွယ်စားလို့မရဘူးဦးဇင်းတို့ကဒီဆောင်ပြည့်စွက်ခန္ဓာဆင်ခြင်မေတ္တာပို့ပြီးမှဖုံးမရတာအဲ့ဒီလိုမဖုံးမိဘူးဆိုတာနဲ့ဒီနေ့23နှစ်ကြည့်ညာ ဥစဉ်အတွက်ကျွေးတင်သွားပြီ။တန်ត្រာအထိကျွေးတင်သွားပြီ။ကြောက်စရာမကောင်းဘူးလား။ဘာအပြစ်မှမကြည့်ဘူးနော်။မေတ္တာမပို့မဆင်ခြင်တာလေးပဲရှိတယ်။ကဲ။နေရ23ခွန်းတဲ့သွဲသိက္ခာပုဂ္ဂိုလ်ဆင်မြန်းထားတဲ့သီလနဲ့ပြည့်စုံပါတယ်ဆိုတဲ့ရတော်တွေတောင်မှမိမိကိုလူတက်လိုက်တဲ့စွမ်းကိုမေတ္တာမပို့ပဲဖုံမေသုံးဆောင်ရင် ပြစ်စွာခန္ဓာမပစင်ခြင်းမဲနဲ့ဖုံမေသုံးဆောင်ရင်အေးအဲ့ဒီကိုတော့တန်တွေတန်ခဲမိကြီးရဲ့ရဲ့ကိုခဲစားနေတာနဲ့တူပါတယ်ဆိုရင်တော့ပရိသတ်ရေမိဘနှစ်ပါးရဲ့လောကုတ္တရာအမွေတွေကိုမသိကြအောင်ဆောင်လောကီယအမွေတွေကိုတော့အပိုင်ယူပြီးတော့မိနေတဲ့သာသမီတွေအမေတို့အဖေတို့ထားခဲ့တဲ့အမွေတွေထမင်းလုံးတလုံးတလုံးကို အမေတို့အဖေတို့ထားခဲ့တဲ့လောကီအမွေနဲ့မိမိဘဝတိုးတက်ပြောင်းလဲလာတိုင်းလာတိုင်းအော်ငါအဖေနဲ့ငါအမေထားခဲ့တဲ့အမွေဟာငါကဒီစည်းစိမ်တွေရလိုက်တယ်လို့မှအမေတို့တဲခဲ့တဲ့ကြောင်းလေးပြင်အောင်ပါပဲသံဆောင်လေးပြင်အောင်ပါပဲဇီတိလေးထုံးသင်္ကန်းရွှေသင်္ကန်းကတ်အောင်ပါပဲဆိုပြီးတော့တတိတရနဲ့လောကုတ္တရာအမွေကိုလည်းခံရတယ်အဲ့ဒါမှအမွေခံထိုက်တဲ့သာသမီပြီးသားတယ်ဟုတ်လား ပြောပရိသတ်ရဲ့သုံးချက်သာပြည့်သွားတယ်အဲ့ဒီအချိန်မှာကိုဟာအကောင်းကောင်းနဲ့ရေရုံလက်ကမောင်းခတ်ပြီးတော့ပြည့်စုံပါတယ်လို့ပြောရတဲ့လူပါသလားဘာဖြစ်လို့မပါပါလဲမပြည့်စုံလို့ဘယ်တော့ပြည့်စုံမလဲမပြည့်စုံအောင်ကြိုးစားပါမယ်ဒါတို့ညာဟုတ်လားကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခန့်တိုက်စီလူမြဝေရွေမိဘနှစ်ပါးမိမိကိုရင်ဝင်ထဲမှာနှုတ်ချတိုက်ရွေးအိုအိုအေးနဲ့ တဲ့ချင်းလေးနဲ့ချော့သိနေတဲ့အချိန်အမေတို့အဖေတို့ရဲ့မျက်လုံးအစုံမှာအကောင်းကောင်းနဲ့အရင်အနီးကြီးစွာမျောနေနဲ့မျောနေကြကဟေးငါတို့ဟောဒီလောကကြီးထဲကနေသေဆုံးထွက်ခွာသွားရတဲ့အချိန်ဘယ်လိုဘဝကိုပဲရောက်ပါစေကြံရစ်ခဲ့မဲ့ဟောဒီငါသားကြီးကြီးလာရင်ငါသမီးကြီးကြီးလာရင် ကိုယ်လိုသွားတဲ့ငါတို့ကိုယီမှန်းပြီးတော့ဒါနာကုသိုလ်တွေပြုလိမ့်မယ်သီလကုသိုလ်တွေဆောက်တည်လိမ့်မယ်ဘာဝနာကုသိုလ်တွေပွားများလိမ့်မယ်သူတို့ရတဲ့ဒါနာသီလဘာဝနာကုသိုလ်တွေပြုပြီးသွားတိုင်းမှာဖြင့်အဘေအမြအမြအမြယူတော်မူပါအမေအမြအမြအမြယူတော်မူပါလို့ငါတို့ကိုအမြပေးဝေလိမ့်မယ်ဟော ညွန်လေးချက်ဟာပြိတ္တသီသွားတဲ့ဘဝအထိမမျောနိုင်ဘူးလားလူသားတယောက်ဒီဘဝကနေပြုတ်သွားပြီးသေဆုံးသွားပြီးဆိုရင်ပြိတ္တကတိ၅ပါးရှိတယ်လူဖြစ်ရင်ဖြစ်မဖြစ်ရင်နှက်ဖြစ်အဲ့ဒီကောင်းတဲ့နှစ်ဘဝမဖြစ်ဘူးဆိုရင်ငရဲဖြစ်မဖြစ်ရင်တိရိစ္ဆာန်ဖြစ်ကဲငရဲနဲ့တိရိစ္ဆာန်ဖြစ်သွားရင်လည်းသာဓုမခေါ်နိုင်တော့ဘူးလူနဲ့နှက်ဖြစ်သွားရင်လည်းကောင်းတဲ့ဘဝရောက်သွားလ
ဒါတခုခုကိုနှောင့်ဖွဲပြီးတော့တန်ရောစင်နဲ့တည်သွားရင်မကျွတ်လွတ်တဲ့ပြိတ္တာကြီးဆိုပြီးတော့ကိုယ်အနီးနားမှာပြန်ဖြစ်တတ်တယ်။ဟ
ဟုတ်လားဒီတော့တန်ရောစေတမြင်နဲ့မကြွမလို့တဲ့ပြိတ္တာကြီးဘဝများအမေနဲ့အဖေအကယ်ရေများရောက်ခဲ့မယ်ဆိုရင်မတိခင်ကိုကိုနှိုးချတိုက်ရွေးတဲ့လူမမေအွယ်လေးတွေကမျောလင်းထားတဲ့အတိုင်းငါသားလေးကဘယ်အချိန်မှအမြဝေမလဲငါသမီးလေးကဘယ်အချိန်မှအမြဝေမလဲလို့အမေတို့အဖေတို့များတမလွန်ဘဝပြိတ္တာကြီးဘဝကစောင့်မျှော်နေကြမယ်ဆိုရင် ကဲသာသမီကအမေနဲ့အဖေသေးသွားပြီဘာမှမဆိုင်တော့ဘူးဆိုပြင့်မြန်ထားရင်ဝမ်းနဲ့ဆရာမကောင်းဘူးလားမမြင်ရတဲ့အမေတို့အဖေတို့ရဲ့ဘဝကိုမမြင်ရတဲ့မျက်ရည်တွေကဒုက္ခပေးနေလိမ့်မယ်။ဩငါတို့ကတော့ပြောနေကြကြီးစွာနဲ့ငွေကလေးလျာငါတို့သာသမီတွေကငါတို့သေးသွားတဲ့အချိန်ရောက်တာတောင်မှငါတို့ကိုယဉ်မှန်ပြီးတော့ကောင်းမှုကုသိုလ်တွေမပြုကြပါလားလို့ တမလွန်ဘဝကများအဖေနဲ့အမေမျက်ရည်ဆက်လက်နဲ့ကြာရအောင်မယ်ဆိုရင်ဝမ်းနဲ့စရာမကောင်းဘူးလားဒီတော့အားလုံးတို့တရားဓမ္မတွေဟောဒီထဲမှာအဖေနဲ့အမေတရားလုံးရှိသေးတဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အဖေသေဆုံးသွားပြီးတော့အမေသာကြံခဲ့တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အမေသေဆုံးပြီးတော့အဖေသာကြံခဲ့တော်တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ် အေးနောက်ဆုံးမိဘနှစ်ပါးလုံးတည်ဆုံးသွားတဲ့ပုံကိုယ်လေးနဲ့ပါနိုင်တယ်မပါနိုင်ဘူးလားဦးဇင်းတို့ဒီပင်လည်းအဖေဆုံးသွားပါပြီဟုတ်လားဒီတော့ပြောလို့တာကပြိဿကိုကိုမျောလင့်ချက်ကြီးကြီးနဲ့စောင့်မျောနေမဲ့အဖေတို့ရဲ့မျောလင့်ချက်ကိုဒီဘဝကကိုမပေးရင်ဟိုးမမြင်ရတဲ့အဖေတို့အမေတို့ရဲ့ဘဝကြီးဟာဘလောက်ပူလောင်လိုက်မလဲဆိုတာစဉ်းစားကြည့်ရင်ကြောက်စရာမကောင်းဘူးလား ဒီတော့ပရိသတ်ကိုကိုကိုပြန်ပြီးတော့သုံးသတ်ကြည့်ပါငါဒီသေဆုံးသွားတဲ့အဖေတို့အမေတို့ကိုယီမှန်းပြီးတော့ဌာနသီလဘာဝနာကောင်းမှုတွေပြုတ်၍ဘယ်နှခါမြအမြဝေခဲ့ပြီးပြီလဲဘယ်နှခြင်းများသာဓုခေါ်အောင်ဆွမ်းဆောင်ခဲ့ပြီးပြီလဲပရိသတ်ရေစဉ်းစားကြည့်စမ်းပါအမတ်တမန်နဲ့နေနေတဲ့သာသမီတွေအများကြီးမရှိဘူးလား ရှိတယ်ဒါကြောင့်ဦးဇင်းကဒီမှာကွယ်လွန်သူမိဘအဘိုးဘွားများရည်စူးရေးဆိုတော့သိတ်ဝမ်းသာလာပဲဘာပဲပြောပြောကိုကောင်းကိုပြုတ်နိုင်လို့ပြုတဲ့အချိန်မှာအခုဦးဝင်းနိုင်တို့ဒေါ်ကြီးကြီးမီးတို့တတိတရားနဲ့မိဘနှစ်ပါးကိုရည်စူးလိုက်တယ်ဆိုရင်ကျန်တဲ့သာသမီတွေနဲ့ဒီတိုင်းပဲဖြစ်ရမယ်ဟုတ်လားဦးဇင်းတို့ဘုန်းကြီးဆိုပေမဲ့အမတ်တမဲမနေဘူး နေတိုင်းနေတိုင်းပြင်ရုပ်တဲ့ပထန်ရုပ်တဲ့တရားထိုင်နေဖះဟောသားတောက်တော်ရည်တွေနဲ့ကပ်ပြီးတိုင်းည7နာရီမထိုးခင်7နာရီခွဲလောက်ရောက်ပြီဆိုတာနဲ့အဖေကိုတေချာခေါ်ဖိတ်ညာတန်းနေပြေးဝေနေတိုင်းပဲလို့ရပါတယ်ဘာဖြစ်လို့လဲအဖေမျော်လင့်နေမယ်ဆိုတာကိုယ်တိုင်လည်းသိနေတဲ့အတွက်ကြောင့်ဒီမျော်လင့်ချက်ဟာတည့်ရမဟုတ်တည့်ရတနေ့မဟုတ်တနေ့အဖေမျော်တဲ့အချိန်နဲ့ကိုပေးတဲ့အချိ
along the door to the other mabon to the roundy. A mean every go to get chinted again, you know that to get them put us so much yard. So, yeah, quit on the other me van the bago, but what my chat will be so beat up, you might have on it. A middle a bit of your lindwade, your ninja number liga, a miadam be we boot yamadi. Hola. ยองงากองหมู่ดิบะลอกอะญะวีปี้บีบีเลยโลสินซาพุโลบาเดมะวีอะซิยบาลุมะเลวีอะเมปะริตะอะลูจี้โกซีตี้ผ่อตี้ลุเนมาหมอกูเนเซเนเซมิมิยะบวะเดมาเวซวนลีกะปานลีกะยีจันลีกะไอ้มาซวนงานจั่วเดพุ่นจีเลยเวซวนเยตะขวดซวนลีกะซวนลองบีรออะพีเนอะมีโกอะญะวีมะญะบูล่ะ ရတာပဲတို့တော့ပြိဿအလွန်လွယ်တဲ့အလုပ်ဖြစ်ပါလေခင်တဲ့အတော်မိနေတဲ့သာသမိတွေအများကြီးမရှိဘူးလားရှိတယ်ဒါဆိုရင်အဲ့ဒီသာသမိတွေအမွေခံထိုက်ပါမလားပရိသတ်ကြီးကိုကိုကိုပြန်ပြီးတော့သုံးသက်ကြီးစားမှာငါဒီအမွေခံထိုက်တဲ့သာသမိဖြစ်နေသလားအမွေခံမထိုက်တဲ့သာသမိဖြစ်နေသလားစဉ်းစားကြည့်ရေးရေးကြီးစဉ်းစားပြီးရင်မြန်မြန်ကြီးပြင်လိုက်အချိန်မမီဘူးလား မိပါသေးတယ်ဟုတ်လားဒါဆိုရင်စောင့်နေမျိုးနွယ်ဝန်ကားသွဲပြင့်မွယ်သားတို့တာအမေတို့အဖေတို့ရဲ့နောက်ဆုံးမျိုးလင်းချက်ကလည်းအံအောလောက်အောင်ကိုချီးမွမ်းလောက်ပါတယ်ဟုတ်လားလောကကြီးထဲမှာကိုမရှိတော့ဘူးပြိတ္တရဲ့ဖြစ်ချင်ရာဖြစ်ဆိုပြီးတော့များ
ميرو بيرو لوكا جيجا توكا دوالا هويا سينا جيجا نعرف يوغا بياتي ادانا يدو باري كان كاي اجوغو بياتا صا يونجي جاري بولا بادا ميونو سوري بشتي نعرف بوبا بوبي لتا كريغا هوري بودا دارانا يجي ودو دا او صاحب داري بشتي إنها روما هوري تا دميري لوكا يما جاي أم تاغيري أدوى جاو အမျိုးအနွယ်ကိုစောင့်ရှောက်ပေးကြမှာလို့ကိုလူမျိုးကိုစောင့်ရှောက်ပေးဖို့ရအတွက်လေအမေတို့အဖေတို့မျှော်လင့်ပြန်နေကဲကိုလူမျိုးကြီးလောကကြီးတွေကပျောက်မသွားအောင်အမေတို့ဖေတို့မမျှော်လင့်ခဲ့ဘူးလားမျှော်လင့်ခဲ့တယ်စောင့်နေမျိုးနွယ်တဲ့ကိုယ့်ရဲ့မြန်မာကိုယ့်ရဲ့ဗုဒ္ဓဘာသာဆိုတဲ့စောင့်နေမျိုးနွယ်ခွန်ဟာအခါတဲ့သာသမီတွေအစင်းစက်အစင်းစက်ထင်းသိမ်းဖို့မလိုအပ်ဘူးလား လိုအပ်တယ်အဲ့ဒါမှပရိသတ်ကြီးကိုယ့်ရဲ့မြန်မာဆိုတာဒီကနေ့ကဘာမှနှစ်ပေါင်းများစွာကြာလာခဲ့တဲ့မြန်မာဟာပျောက်သွားပြီလားရှင်းရှင်းဘိုးဘွားပြီးပင်လက်ထက်ကစောင့်ရှောက်ထင်းသိမ်းခဲ့တဲ့မြန်မာဆိုတဲ့ဂုံလေးရှိနေလို့ကြံနေတာကျွတ်တို့လက်ထက်ကြမှာတောင်လို့မြောက်လို့တောင်တွေးမြောက်တွေးအတွေးခေါ်ရင်မှားပြီးတော့ဘာသာကြလင်လို့ပေါင်းသိမ်းမယ်ဆိုရင်ကျွတ်တို့မျိုးနွယ်ကြီးကကြောက်စရာ
ဟုတ်တယ်မလားအမေကလည်းမြန်မာဗုဒ္ဓဘာသာဖေကလည်းမြန်မာဗုဒ္ဓဘာသာဘိုးဘွားဘီဝင်ကိုမျှော်ကြည့်လိုက်စမ်းမှာမြန်မာဗုဒ္ဓဘာသာကိုလက်ထက်ကြမှာပြိတ္တရေတခါတဲ့ပြောကြသေးတယ်တချို့ကမလေးဥပ္ပင်းတဲ့ဒေါနဲ့ဒီခေကြီးကတခါပေါက်ဖွင့်ထားတဲ့ခေကြီးတဲ့အုံနောက်ဒီဖွင့်ထားနှလုံးသားတွေဖွင့်ထားကလားဆိုဗမာသောတိရောနားမလဲဟိုကြိုင်ရူချလိုက်တဲ့သွားပြီဟုတ်လား အဲ့တော့ပရိသတ်ဥပ္ပင်းတဲ့တော်တကားပေါက်ကြီးဖွင့်လာတယ်ဆိုတော့အုံနောက်တကားပေါက်ပဲဖွင့်နှလုံးသားတကားသွားမဖွင့်နဲ့အကုန်ဝင်လာလိမ့်မယ်ဟုတ်တယ်မို့လားပရိသတ်လာတာမြင်မကြည့်ခြင်းမို့လားမှန်မှန်ပြောလာတာမြင်မကြိုက်ဘူးလားကြိုက်ပြီးရင်ပရိသတ်အဲ့ဒီဟာနှလုံးသားကကြိုက်တာအုံနောက်ကနေပြီးတော့စဉ်းစားမယ်လာခြင်းသလောင်းလာကြိုက်ခြင်းသလောင်းကြဟဲဟဲဟဲငါကမြန်မာရွှေမြန်မာရွှေဗုဒ္ဓ
ဟောဘာကြီးရလဲဟမ်စီတာကိုကြောက်ပြောရကျုပ်တို့လည်းပုဒ်စုံမယ်လာတာမြင်မမြင်ဘူးလားပိတ်ထားလို့ရပါမလားဟာကွာလေးတော်နေသေးတယ်ကွာချိုးလိုက်တာကွာပြောတယ်မပြောဘူးလားပြောတယ်တို့တော့ချိုးကျင်တယ်လို့ချိုးပါစေကွာငါနှဲ့နေစခွန်းနဲ့သူသိခါဖုံးသွားတယ်ဖုံးကြီးပဲကွာဆိုပြီးပြီမမှမတတ်နိုင်တော့ဟုတ်တယ်မလားပရိသတ်အတိနဲ့တတိခံစားချက်နဲ့အုံတော့တွဲပြီးတော့လာမြင်တာဒါဘယ်တော့မှမမှားဘူးဟုတ်လား အဲ့လိုမှမဟုတ်ဘဲနဲ့ဗရိသတ်ကိုနာကက်လာသမျှတော့အိုကေဘီထင်ပြီးတော့ပါသွားမယ်ဆိုရင်ဗရိသတ်ငါ့တော်မှတစားတည်းပဲထောက်တော့ဟုတ်လားဟုတ်တယ်မလားအဲ့တော့ပြောလို့တာကကိုဟာမြန်မာဆိုတဲ့အသည့်ငါမြန်မာရဲ့အမျိုးအနွယ်ကိုစောင့်ထိုင်းရမယ်ဆိုတဲ့သတိသာရှိပရိသတ်လှကျန်တဲ့လောက်လှကိုနှလုံးသားကိုထိခိုက်ပါမလားအခုတော့ပရိသတ်ရဲ့ကျွတ်တို့ရွှေမြန်မာတွေဟာရွှေမြန်မာရွှေမြန်မာနဲ့တော့
ဒီလိုမျိုးနွယ်ဆိုတာကဘုန်းကြီးတွေရေးတော့ဟောနေလို့လည်းမရဘူးမြန်မာမျိုးသမီးတွေကိုယ်တိုင်ကဆောင်းဟိုးဆောင်းရှောက်ရပါဟုတ်တယ်မဟုတ်လားခုနကပြောသလိုပေါ့လာတာမြင်ကြည့်ခြင်းပဲလာတာမြင်ကြိုက်မြင်သို့တော့အဲ့ဒီကြိုက်တယ်ဆိုတဲ့နှလုံးသားကဖြစ်ပေါ်လာတဲ့ခံစားချက်ကိုအုံနောက်ကချက်ချင်းတကားပိတ်လိုက်ဟေးဟေးဟေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုရင်ပြိတ္တာတတိဝင်မသွား
بما من هذا تاني ما قوي ما قوي من هذا جاي دامينا أوه يا جوجا ما جاي بمن ولا جلو لي قوي من هذا من ميو جاي قو جاي لو مياو بع ما هو لي قو تي ثانية بعدين لو لي دينا بما في جلو بيا ياو غازا بدو لي خمسون أونزا كيسانيدا يعو ما تيا وي كونا نايسا لو قو مياو ကိုယ်ဘကလည်းဘုံဘုံကြီးခဏလေးဆွဲထားပါဖြွတ်ထားပါဟာဘာဖြစ်လို့တော့ဟာတလေးဘုံလဲစကားမပြီးသေးဘူးတဲ့ဒီနေ့ကကျွန်စုံးနဲ့အွန်စော
ทุกข์มาเมกว่าโหลจုံซ้อนเนี่ยอ่อนซ้อนด่าတော့လေจุตุဘုန်းကြီးอ่ะပဲအရှင်ဘုရားဒါရှင်နိုင်မှာကြောင်းอ่ะထွက်သူတို့ကလည်းရှင်နိုင်တို့မှာဘယ်လင်းဘုန်းကြီးရောက်มาပဲအရင်ရှင်နိုင်ကြတော့တရားဝင်ရှင်နိုင်မှာစားဟဟဟောจုံซ้อนเนี่ยอ่อนซ้อนပြီးသွားပြီဆိုတော့ပြောလိုက်တာဟာဒီကောင်နှစ်ကောင်ပြီးသွားရင်တော့ငါတို့တရားဝင်ခုနှစ်နိုင်စားလို့ရပြီလို့ဟုတ်လားကားလေးတပြီးတော့ပြင်မယ်ထွက်မယ
ိုက်တဲ့လူကြိုက်ကြတာဟာငါတို့ရှုံးရင်လည်းရှုံးမစလို့ခလားရိုက်တာရင်ပြီးပြီလည်းပြောရောဒီကနေ့မှပါသေးတယ်တချို့ကကျင်းနဲ့အောင်မြောက်တာပါသေးတယ်ပါတယ်လားကျိုးယောဂီအဖွားကြီးတွေခင်ဗျားတို့မင်းညာတော့ဘာလို့တရားစကားမလဲဖုံဖုံရဲ့အာအာနာပါတယ်ရှောက်ရမှာဘာဖြစ်ရှောက်သမှအာမနာမင်းညာမင်းသားတွေတအားလာတာတဲ့ဒါကြောင့်မလာနိုင်ဘူးတဲ့60ကျော်နေပြီဟုတ်လားအဲ့တော့ तू ကရောရောက်ပြောတယ်ဖုံဖုံနဲ့ပြောရမှာနောက်ထပ်အာနာလာရှိပါတယ်အိုင်မင်းသားလေးတဲ့ဖုံဖုံနဲ့ခက်ဆင်ဆင်တဲ့ဟုတ်လားအော်ကျုပ်ကအဲ့ကြတော့နည်းနည်းကြည့်နေတာအော်မဆိုးပါဘူးလို့ဟုတ်လားကြည်ပါကြည်ပါလို့သေချာကြည့်နော်လို့နောက်ထပ်ဘယ်နေရာတွေတူသေးလဲလို့ဟုတ်လားအဲ့တော့ပြိတ္တိုင်အဖိုးကြီးတွေတိုင်းတိုင်းရင်ရတော့ကြိုက်တာအဲ့တော့ပြီးသွားပြီပေါ့လေဒါလည်းလာရင်ပြီးရင်လည်းတို့တရားပွဲ9နိုင်စမှာဟောမကြဘူးတို့စကားဆုံးမဆုံးနိုင်ဘူးဟာခင်ဗျားတို့ဟိုမင်းသားပြီးသွားပြီဆိုလို့တရားပွဲ9နိုင်မစသေးဘူးဆိုဟာဟိုမုံရင်နောက်တယောက်လာပြန်ပြီဆိုတော့ဒရိုင်းပါကင်နေဟုတ်လားဒရိုင်းပါကင်ဆိုလို့ကျုပ်ကတော့ငငယ်ချောချောလေးမှရင်မာတော့ခင်ဗျားတို့ဒရိုင်းပါကင်ကျုပ်ကကြည့်လိုက်တာဟိုမှာအဖိုးကြီးဒီကနီးနေပြီဟုတ်လားအဲ့ဒါလည်းတို့ကြိုက်တာပဲဟုတ်လားနောက်ဆုံးပြိဿရေဘာမှမရောတော့ကိုပါအဲ့ထက်မှရောပါသွားတယ်ဟုတ်လားဟုတ်ကဲ့တရားဝဲမရှိတဲ့နေ့ကျအဲမထူဘူးသူတို့တော့ပြောမှလည်းငါတို့ကြည်ပူအောင်လို့ကြည်ထားမှာပဲဟုတ်ကဲ့ကြည်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ယဟမသမီးတွေဖုံးဆက်တယ်ဖုံးဖုံးနဲ့ဒီနေ့တရားဝဲမတော်ဘူးလားမပင်ဘူးဟာဒီနေ့မရှိဘူးဘာလို့နေလဲဖုံးဖုံးနဲ့အေးနင်တို့လိုပဲငါလည်းစကားကြည့်နေလားလို့အမလေးတဲ့တပည့်တော်တို့လည်းကြော်ညာဝင်တဲ့အချိန်မလို့ဖုံးဖုံးကိုဆက်တာပြင်ကြည့်အောင်ပါတဲ့ဟုတ်လားအဲ့တော့နင်တို့ကဘသူ့ကိုကြည့်ပြီးဘာပြောလဲငါလည်းကြည့်တာကြည့်တယ်လို့ဟာဖုံးဖုံးအဲ့မင်းသားလေးချောတာလေးတဲ့အရင်ကောင်လေးအပလာဖြစ်သွားပြီတဲ့ဟာဘသူတော့ငါပြောပါဦးလီယောင်ကြီးလေးသာလားအောင်မလေးပြိဿယဖြစ်ကျင်တော့ကျုပ်ကလည်းမြင်တာလီယောင်ကြီးတခါမှမမြင်ဟုတ်လားအဲ့တော့ဖုံးဖုံးလည်းကြည့်တယ်လည်းပြောတယ်ဘာကိုကြည့်ပြီးဘာကိုကြိုက်လဲမသိဘူးလို့ငါတော့အဲ့ဒီကောင်အာယုံဆိုင်လို့ကိုမရအောင်ငါမြင်တာလဲအွန်စောတယောက်မြင်တာပဲလို့အဲ့တော့အွန်စောအလဲလဲရောက်သူကမကြည့်နိုင်ဘူးဖုံးဖုံးကလည်းအွန်စောကြီးသွားကြည့်နေလီအောင်ကြီးကြည့်ပါအဲ့ဒီတော့မပြောနဲ့လေလို့ကိုယ်အကြိုက်နဲ့ကိုဘောလို့ဟုတ်လားအဲ့တော့ပြိဿကြီးပြောလို့တာကခုဗမာမင်းသားကနေပြီးတော့ကိုရီးယားမင်းသားကြီးကြိုက်မနေဘူးလားကြည့်ပါကြိုက်ပါဒါပေမဲ့တော့ပြိဿကြီးပါမသွားနဲ့ပြဿနာမရှိဘူးဟုတ်တယ်မဟုတ်လားအဲ့ဒါပြောချင်တာပဲစောင့်နေမျိုးနယ်ဆိုတာအဲ့ဒါပဲပုရုဇဉ်တဘာဝရနာရမြင်ကြိုက်ခြင်းပဲကြည်ခြင်းပဲကောင်းတဲ့အတန်လေးကြားရင်ခဏခဏကြားခြင်းပဲတို့တော့ပြိဿကြီးစဉ်းစားလိုက်ပေါ့ကိုကစောင့်နေမျိုးနယ်ဩငါမြန်မာဗုဒ္ဓဘာသာငါတို့ကကိုအမျိုးကိုအနယ်ကိုဘာသာသာသနာကိုစောင့်ရှောက်ထိန်းသိမ်းမှာတို့ရဲ့ဘာသာသာသနာလူမျိုးဟာကဘာတည်တည်၍တည်နေမှာပေါ့ဆိုတဲ့တတိလေးနဲ့သာနေရင်အမေတို့အဖေတို့ရဲ့မျော်လင့်ချက်ကိုလည်းဖြည့်ရရောက်တယ်ဖရာစကားကိုလည်းနားထောင်ရရောက်တယ်ဟုတ်တယ်မို့လားရပ်ပလက်ချက်ပြီးသွားပြီလေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံတတ်စေလူများဝေ၍စောင့်လေမျိုးနွယ်တဲ့ပရိသတ်ငါးချက်တော့ပြီးသွားပါပြီအဲ့ဒီငါးချက်ကိုညီအောင်လိုက်လာတဲ့သာသမီတွေအမွေခံထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ညီအောင်မနေတိုင်းမလိုက်လာမကျင်သုံးမှုဆိုရဲသာသမီတွေအမွေဘယ်ထဲမှာပါလဲအဲပလင်ဘွားဘုန်းကြီးမစင်မချင်းတရားဝဲဆိုတာပြီးတယ်မရှိဘူးနော်မေးလို့မပြောလို့တော့ဆင်းကိုမဆင်းဘူးဟုတ်လားမိုးလင်းလင်းမစီဟုတ်လားဟမ်ကဲပရိသတ်ရေဒီ၅ချက်လေးဟာအမတ်တမဲ့ပေါ့ပေါ့နေနေတော့ငငယ်လေးရရလာတဲ့လင်္ကာလေးဆိုတော့အမတ်တမဲ့ပဲမနေဘူးလားအရေးမကြီးဘူးလားဘသူတွေရဲ့တန်အောင်လဲသာသမီတွေရဲ့တန်အောင်ပြောတော့အဖိုးကြီးဖိုင်းကြီးရဲ့သဘောမကျဘူးလားမလီဘုန်းကြီးရဲ့တပည့်တော်ပြောခြင်းတဲ့စကားတွေကိုတော်ကိုစားပြောပေးတာမနဲ့မှဟောက်ကြီးစိတ်နဲ့ကဝုတ်ကုန်မှုလမ်းလူအောင်မှာဆိုပြီးတော့များစိတ်ခုပေါ့ရင်ပေါ့နေအောင်မှာဟမ်အဲ့တော့ပြိတ္တအဘိုးကြီးရဲ့ဘွားကြီးတွေဝမ်းသာတာကိုလည်းကျုပ်ကသဘောပေါက်ပါတယ်ဒါသာသမီပြောရင်မိဘတွေကသဘောကျတာပဲငါတို့ကိုစားပြောပေးတယ်ပေါ့ဒါပေမဲ့လို့အကုန်လုံးလဲဝမ်းသာမနေနဲ့ဟုတ်ဟုတ်လားဟိုတုန်းကဘုန်းကြီးသုံးလေးပါးအကြောင်းပေါ်မှာထိုင်ပြီးတော့စကားတွေပြောနေ
เจ้าตะกาเนี่ยเจ้ามาเนี่ยบุญนี่เนี่ยไม่ด้ด่าจาโลဆိုပြီးတော့แกเจ้าตั้วจาอ๋อเฮ้ดูเสียรอยเนี่ยแล้วไม่ด้ด่าจาပြီးဆိုတော့အော်เจ้าအောင်နာဝင်ပြီးတော့နေုံတော်ရမတန်ဘုန်းကြီးတွေတရားမြတ်ထိုင်နေသလားမသိဘူးတော့ကြတရားမထိုင်နေတရားထိုင်နေတို့အတွက်နောက်ဆက်ပြောမယ်ဆိုအောက်ဝင်လိုက်တော့ဘုန်းကြီးတွေကတရားမထိုင်ဘူးအဲ့ဒီနေ့ကျမှရင်ွေးတိုးနေနေရွာတွေကအကြောင်းပြောနေဟုတ်လားအဲ့တော
ဟဲ့လားအဲ့တော့တက္ကမကြီးကဟင်ရှင်ယူနေတာဘုန်းကြီးနဲ့တွေ့ဖို့လာတာဘုန်းကြီးနဲ့မတွေ့ရတယ်မခင်စားပြန်ပါလေအားလိုက်တာမိမရအပေါ်ဘုန်းကြီးရွာလေးအကြောင်းတိအမိတိပြောနေတာတို့အိမ်နာရောက်ခါနေပြီဟာလားဟဲ့ကုလဲပဲတိတ်မပြောနဲ့ကို့အိမ်နာရောက်ခါနေပြီဟုတ်လားအဲ့တော့သာသမီလေးတွေကိုမိဘတွေကဒီလိုမျှော်လင့်သွားတာကိုအားလုံးကသတ်မှတ်လိုက်တော့သာသမီဝတ်တရားဆိုပြီးတော့မပြောဘူးလား မှန်ပါတယ်သာသမီတို့ရဲ့ဝတ္တရားဆိုရင်လေဒီစကားကမှန်မှန်နဲ့စကားပါပဲအေးမိဘနှစ်ပါးရဲ့ယင်တွေကအသေးသေးကမျှော်လင့်ချက်၅မျိုးဆိုရင်လေအလွန်ကိုမှန်တဲ့စကားပါပဲဟုတ်လားဒါဆိုရင်ပြိတ္တာရေလောကကြီးကတခါတခါမှအတဲ့ကြီးပဲမြောင်မြန်တွေ့ရတတ်တယ်တခါတခါမြောင်မြန်ကြီးပဲအတဲ့ဖြစ်တတ်တာလည်းရှိတယ် သာသမီးလေးတွေကမှန်ကန်ပြီးတော့မိဘတွေကဘလချဖြစ်နေတာလေမြောင်များစွာရှိတတ်တယ်မရှိဘူးလားရံပွဲစတော့မယ်ဟုတ်လားအဲ့တော့ပြိဿတချို့တချို့မိသားစုဘဝတွေမှာတို့ရွာတွေမှာလည်းရှိတယ်မြို့တွေမှာလည်းရှိတယ်သားလေးတွေသမီးလေးတွေကဘုန်းကြီးတွေနဲ့ယင်းနေအောင်ပေါ့တခါလည်းဘာသာရေးစာပေတွေလိုက်စားစာအုပ်စာပေတွေဖတ်ပြီးတဲ့အခါကျတော့အသင်းအဖွဲ့လေးတွေဖွဲ့ဟုတ်လား ဘာသာတရားနဲ့ယဉ်ကျေးမှုလုပ်ငန်းလေးတွေလုပ်နေပေမဲ့အိမ်ကမိဘနှစ်ပါးကတောင်ပြောင်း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 နဲ့ပိတ်ကက်ကက်နေတဲ့မိဘနှစ်ပါးရောမရှိဘူးလားဟမ်ပြိဿအများကြီးပဲဟုတ်လားတော်တော်များများလည်းရှိတယ်အဲ့တော့ပြိဿစဉ်းစားကြည့်သာသမီလေးတွေကဘုရားကျောင်းကကိုသွားမယ်ဘာသာရေးပွဲတွေမှာသွားမယ်ကာယကံကုသိုလ်တွေနဲ့ရအောင်ယူမယ်ဝစီကံကုသိုလ်တွေနဲ့အားရပါရနဲ့ခေကျွေးပြီးတော့တိုက်တွ
ဒီမှာစွာလုံနေပြီမဲ့အတချို့တချို့အိမ်မကျန်တဲ့အဖေကတဏီကိုမိုးလင်းကမိုးချုပ်ပါလုံမမလုံလဘိုက်ဆိုင်မှာထိုင်တီဗီကလာတဲ့ဘောလုံးပွဲကိုပြိတ္တိုင်နောင်တို့မနိုင်တာဓမျိုးနောင်တို့နိုင်တာဓမျိုးအကုန်လုံးအချိန်ကပြပြတည်တည်နေတဲ့အဖေကြီးတွေလည်းစီတတ်ပါတယ်မရှိဘူးလား တချို့အမိတွေပူဆိုးတဲ့ထမင်းကိုကစားတဲ့အတဲ့မဝေဘူးတခါတဲ့တေးဝင်ထွက်တဲ့နံပါတ်ရှာနေတဲ့အမိစီများကြီးပဲမရှိဘူးလားသာသမီကဖခင်เจ้าကရောက်နေပဲအိမ်ကအမိကမနက်9:00ထမင်းမချက်ရဘာဖြစ်လို့မနက်ထမင်းစားခဏအတွက်နံပါတ်ရှာလို့ကောင်းလို့ရှိနေဟုတ်လားအဲ့ဒီလိုမိပါတွေရောမရှိဘူးလားအဲ့တော့ပြိဿအဲ့ဒီလိုမိပါတွေရှိနေတဲ့အခါကျတော့မိပါတွေရဲ့နှလုံးသားမှာတကယ်တော့ကောက်ချက်ချလိုက်ရင်သဒ္
kinlo, Nangago Mayongi Dada kinlo, Mimi Pulo Lide, Kamu Gandhi, Kanyogo Bime, Makane Agudo Gandhi, Makanyogo Bime, Yongi Mu Machide Dadi, Tada Machino, Tada Machide Miva Nabaga, Bada Diago, Ubeka, Pu Nibime, Tada Milega, Bada Diane, Alongo Nika Nidate. ทีတော့အဲ့ဒီလိုသာသမီနဲ့မိဘဈာမှာပြဿနာဘယ်ကစလဲဆိုရင်အဲ့ဒီကကျတော့ပြောင်းမြန်သာသမီကအဖေနဲ့အမေကိုအမလို့အမရဖြစ်ရတာရောမရှိဘူးလားအဲ့တော့အမလို့အမရဖြစ်ရင်ကနေသာသမီလေးကပြောဟာဘီလိုမီလိုလဲဗျာဘုန်းကြီးတွေကနေစုံကလာပြီးတရားဟောတာခင်ဗျားတို့ကဒီတရားပွဲလေးတော့သွားမနာကြဘူးလားပထမတော့ပြေးပြေးသာသာပြောတယ်နောက်ကျတော့တော့ပြောမနေခြင်းဘာဖြစ်မဲ့ဟာကြီးလဲမသိပါဘူးဆိုပြီးတော့ပြည့်တဲ
ဒီနေ့ဘာကြီးပဲဖြစ်နေပါစေကာယကံနဲ့လည်းမပြင်းမပါနဲ့ဝစီကံနဲ့လည်းမပြောဆုံးမပြင်းမပါနဲ့မနောကံနဲ့လည်းမပြင်းမပါနဲ့မိဘနမကလည်းသာသမီလေးတွေရဲ့နှုတ်ပြားမှာသာသမီလေးတွေရဲ့လက်မှာသာသမီလေးရဲ့စိတ်မှာအကုသို့ကာယကံဝစီကံမနောကံနဲ့မလွန်ကျူးမိအောင်ပြုပြင်ပေးလိုက်ပါ ဟုတ်လားသာသမီဟာသာသမီပဲမိဘဟာမိဘပဲမိဘမကော
ကိုမှားလိုက်မယ်အဲ့ဒီလိုမိဘနှစ်ပါးလေဖရာတရားသံဃာယန္တမြတ်သုံးပါးကိုဘာမှမယူသေးမကိုင်းဆိုင်မှုဆိုရင်စိတ်နဲ့မကောင်းမဖြစ်နဲ့အားလည်းမငယ်နဲ့ဝမ်းသာလိုက်စားငါကံကောင်းတဲ့သာသမီတယောက်ပဲလို့အဲ့ဒီလိုဝမ်းသာလိုက်ပါတယ်။ဘာကြောင့်ကံကောင်းတဲ့သာသမီဖြစ်ရတာလဲ။တကယ်လို့သာမိဘနှစ်ပါးကဒါဖရာတရားသံဃာယန္တမြတ်သုံးပါးနဲ့အမြဲတမ်းကုသိုလ်ရအောင်နေနေကိုကဘာမှပြုတ်
ကျွတ်တော့ငငယ်ကကြောက်ဘူးတယ်မလားဟေးဟေးမိဘဂျေဇုဆက်နော်မင်းတို့မိဘဂျေဇုဆိုတာဘုရားတော်မှာနှုတ်တစ်လုံးဘုပဲကြီးတယ်ဆိုတာမပြောဘူးလားဟုတ်သလားဘာလို့မဟုတ်တာလဲစဉ်းစားပြိဿတခါတခါမှမြန်မာနိုင်ငံမှာမဟုတ်တာတွေအမှန်ဖြစ်နေတာတွေအများကြီးပဲဒီမှာမြတ်စွာဘုရားကတခါလဲဟောခဲ့တယ်အမေနှုတ်ဘုနဲ့အဖေချွေးဘုကိုမင်းတို့ကြီးအောင်ဆက်တဲ့ညီငါဘုရားပေးခဲ့မယ်ဆိုပြီးတော့ပေ
ဟာနီဆိုတော့ပရိသတ်ကြီးလက်ချိုးလိုက်ဘယ်နှချောင်းမရဘူးလက်ကဘယ်နှချောင်းရှိလဲတို့ပရိသတ်ကိုဒီနေရာကနေတထောင်နံကတေးရွက်900နံကတေးရွက်နေဘက်ထောင်ပြမယ်ဖေးအရွက်ယူမလဲလို့မင်းဘာပြောလဲဩတော်လိုက်ကြတာတထောင်နံယူမယ်ဟုတ်လားကြိုက်လိုက်တာနော်ဘာဖြစ်လို့တထောင်နံယူချင်တာလဲညာလို့ အဲ့ဒါဆိုအားကြမှာအဲ့ရနေပြီးတော့ငကနဲ့ဘီးနဲ့ချုပ်ပြီးထောင်ပြပြီးဘုရားယူမလဲချုပ်မိကြပါလားဟမ်တက္ကမကြီးလည်းလုံးနေငကယူမလားဘီးယူမလားဆွဲကြယူနော်ထောင်ပြကြည့်လေကျုပ်ကတော့အကုန်လုံးယူမှာဟုတ်လားအဲ့တော့ပြိဿငါးဆယ်ရာခိုင်နှုန်းပဲရလို့အားငယ်မှာဆိုတော့နောက်ထပ်90ရာခိုင်နှုန်းမြတ်စွာဘုရားကထပ်ပေးတယ်အာသတိသတ္တသမရာယသမတပိတိနိဝေသေတိပရိသပိတိ ဖရာတရားသံဃာယရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်ယုံကြည်မှုတရားတရားမရှိသေးတယ်မိဘနှစ်ပါးရဲ့နှလုံးသားကိုတရားတရားတွေတီအောင်တရားတရားတွေခိုင်အောင်တရားတရားတွေမြေအောင်အဲ့ဒီသာသမီတွေပြုစုလိုက်မယ်လုပ်ပေးလိုက်မယ်ဆိုရင်အမေလိုဖို့နဲ့အဖေချွေးဖို့ကြည်အောင်ဆက်နေတဲ့ပထမနီးနဲ့ဆက်နေတာဟော အမေလိုဖို့နဲ့အဖေချွေးဖို့ကြည်ကျင်နေဆိုရင်အမေတို့အဖေတို့ကိုဖခင်ကိုယုံကြည်အောင်ကြည်ညိုအောင်တရားကိုယုံကြည်အောင်ကြည်ညိုအောင်တန်ခါကိုယုံကြည်အောင်ကြည်ညိုအောင်ပြုစုပေးပါတဲ့စောင့်ရှောက်ပေးပါအဲ့ဒါဆိုရင်သာကောင်းလိန်မှာသမီးပိသသွားပါပြီတဲ့ကဲပရိသတ်ကြီးအမေနဲ့အဖေကိုတရားတရားရှိအောင်လုပ်ရတာမလွယ်ဘူးလားလွယ်လွယ်လေးပဲပရိသတ်ကြီးလူတယောက်ဟာမိုက်နေတယ်ဆိုတာလည်းအမြဲတမ်း
ဒီလိုပဲမိဘနှစ်ပါးကိုလင်းလင်းနက်နက်သိအောင်တရားတွေဖွင့်ပြီးတရားဝေရှင်းပါပြီးဟုတ်တယ်မလားတရားစာပေတွေများများလေးဝေဖတ်ပြီးအဲ့ဒါဆိုမိဘနှစ်ပါးတွေစိတ်တရားတရားဘက်ကိုရိုင်းလာမှာပဲဟုတ်လားအဲကြောင့်လူမှုကုလနာသင်ငငယ်ညီမငယ်တွေကတော့အမှန်တော်တော်ဟုတ်တာတို့ကအကုန်ဗတ်ပေါင်းစုံတွေကိုမဝေးမြို့ယူကောင်းကျိုးပြုနေတာဟုတ်လား ဒီတော့ပြောနေတာကမိဘနှစ်ပါးရဲ့နှလုံးသားထဲမှာဖခင်တရားတန်ကယန္တာသုံးပါးနဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တတ်တဲ့သရာတီးသွားပြီဆိုရင်အဲ့ဒီသာသမီဟာအမေလို့ဘုန်းနဲ့အဖေချွေးဘုန်းကိုကြည်အောင်ဆက်လိုက်တာပဲဟုတ်တယ်မလားပြီးတော့ခတ်တယ်လားမခတ်ဘူးနောက်ထပ်ကြံသေးတယ်သာသမီလေးတွေကအရွယ်ရောက်လာပြီမဲ့အသိဉာဏ်ရင်းလာတော့တောက်ရစာရမှမသိ အေးအင်္ဂအဖေကပြိတ္တရေရွာသားဆိုရင်လည်းထမင်းအောက်ကမထွက်တဲ့အဖေတွေအများကြီးရှိသေးတယ်မြို့သားဆိုရင်လည်းဘီယာဆိုင်ကနေမပြန်လာတဲ့အဖေတွေအများကြီးရှိသေးတယ်မရှိဘူးလားတာကြီးတွေသမီးကြီးတွေအပြိုလူမျိုးဖြစ်လို့တက္ကသိုလ်ကျောင်းသူကျောင်းသားကြီးတွေဖြစ်နေတဲ့အထိတောက်လို့ကောင်းလို့ဆိုတဲ့အဖေတွေမရှိဘူးလားကဲဝမ်းနဲ့စရာမကောင်းဘူးလားအဲ့တော့ပြိတ္တလူဟာရှက်တတ်တဲ့အရွယ်ရောက်လာရင်ရှ
ဒီနောက်ခံရရင်ဘယ်သားသမီးကိုယူခြင်းမလဲယူခြင်းမလားဒါကြောင့်အဲဒီလိုမိဘနှစ်ပါးပါရင်လည်းမိဘနှစ်ပါးကပြန်လိုက်ပါသာငယ်သမီးငယ်တွေကလည်းမိဘနှစ်ပါးကိုကျင့်သီလမကောင်းမှုဆိုရင်အပြစ်ပေးတင်ပြီးတော့အချိန်နဲ့မပြုံးကြပါနဲ့သီလမပြည့်စုံနဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်စောင့်ရှောက်ထင်းထင်းလိုက်ခြင်းဟာဒုတိယအမေ့နှုတ်ကိုနဲ့အဖေ့ချွေးဖို့ကိုအကျေဆက်တဲ့နည်းပဲဟုတ်လ
အလုံးစုံတို့တရားနာပရိသတ်ပေါင်း2000ကောင်းတယ်မြတ်စွာဘုရားလက်ထက်တော်ကာလတော့ငါအံပပါဠိထေရီမကြီးဆိုတာကြားဘူးတယ်မဟုတ်လားဘယ်လိုကြားဘူးလားမကွေးသူလားဟမ်အံပပါဠိထေရီမကြီးဆိုတာပရိသတ်ငယ်ငယ်ရွယ်ရွယ်ဆက်ချောက်ဆက်ကုန်ဆက်ရှင်23နှစ်လောက်အထိအလွန်လှတဲ့အရွယ်မှာပြည်တန်စာမကြီးဖြစ်ခဲ့တယ်ဘာဖြစ်ခဲ့လဲ ပြည်တန်စာမကြီးဖြစ်ခဲ့တယ်အောဇေယကောင်းလိုက်တာအလားအပကိုအရင်ပြပြီးတော့ပြည်တန်စာလုံလာတဲ့အဲ့ဒီအံပပါဠိထေရီမကြီးဟာအသက်50ကျော်60ဝန်းကျင်ရောက်တော့တာယဟန္တာရဲ့ဟောကြားတဲ့တရားကိုနာပြပြီးတော့မှသာသနာ့ဘောင်ကိုဝင်ပြီးတော့ယဟန်ပြုလိုက်တာကိလေသာကင်းတဲ့ယဟန္တာထေရီမကြီးဖြစ်သွားတယ်ဟုတ်လားကဲအမေကပြည်တန်စာသားက ยานาตากะถ้างะอมีปิตันสาอีงะอภัทลุโลไม่ผิดบุงะยะหันนาเบ้สู่ป้อป้อย่อๆตาอ๋อมแม่หนีไล่เมย์สู้ยตายหันเลยอมวยกันมาไถ่ตะโลปริตัยหอดิมาอมีผิดเสร็จปกโกยอตันปูจี้มาเดเตียโหยะบ่มะล่ะเอ้อดาเบ้อมีตีละเป็ดดาตีละเป็ดดาตะกันนะเบ้ตาตะมีลุบไปยะเมตางหัวตาตะมีตางหัวเมย์ฮอดเด้อมะล่ะ ဒါရောအလုံးစုံဒုထကရမပေါင်းသူတော်ကောင်းတွေကိုအာလုံးသိကြတဲ့ဇာကြောင်းလေးတစ်ခုပြောပြရစေအရှင်သာရိပုတ္တရာကြီးဆိုတာတို့ပြိဋ္ဌာန်ကြားဘူးတယ်မို့လားဩကြားဘူးမှာဖြစ်မှာမို့အဲ့ဒါမှမကြားဘူးလေမစည်းမခွင့်ဆိုသိမို့သိမှာမို့တော့အဲ့တော့အရှင်သာရိပုတ္တရာကြီးပြိဋ္ဌာန်ဘာဆန်တော့ဘယ်မှာဆန်လဲခေဆရာလေးတရားကြည့်ကြည့်ပြောလေခင်ဗျားတို့ပဲသိတယ်လူပါပါဘယ်သူ့အိမ်မှာပြိဋ္ဌာန်ဘာ
ကိုယ်ကိုယ်တော်မူနေတဲ့ရှင်သာရိပုတ္တရာမြတ်စွာဘုရားရဲ့သာသနာမှာလက်ရရပညာရဣဒရရတော်မူတဲ့အရှင်သာရိပုတ္တရာပရိနိဗ္ဗာန်စံဖို့ရရပိုင်သာကြံတော်တဲ့အချိန်အမိကိုပြန်ပြီးတရိယာလိုက်တော့သာသမီ9ယောက်ရဟန္တာတွေအမိသာရိပုံနေမှကြီးဟာဗုဒ္ဓဘာသာမဖြစ်သေးဘူးတဲ့ဟုတ်လားဒီတော့ပရိသတ်ရှင်းစားကြည့်နော် အမေဘုရားဘာသာမဖြစ်သေးဘူးအမေဟာဘယ်မှာနေလဲဟိုတော့ကျုံအောင်ကြားကနာလကဆိုတဲ့ရွာငယ်လေးမှာနေတာပြီးတော့ရှင်မေကိုယ်ွယ်ခံရတဲ့ငါအမေစီသွားမနေတော့ဘူးဆိုတဲ့စိတ်ဓာတ်နဲ့ထားလို့မရဘူးဩော်ကြည်စမ်းငါတို့သာသမီးခုနှစ်ယောက်ကယဟန္တာထေရကြီးတွေထေရီမကြီးတွေဖြစ်နေကြပြီမယ်ငါတို့ရဲ့အမေတဲ့မြတ်စွာဘုရားရဲ့သာသနာမှာတရားတရားလေးတောင်းမှမပေါ်သေးပါလား ဒီတော့အမွေခံမထိုက်တဲ့သာသမီတွေမှာငါတို့ပါသွားလိမ့်မယ်အမေကိုနောက်ဆုံးကျေးဇူးဆက်တဲ့အနေနဲ့ငါတရားဟောဖို့ပြန်ရမယ်တဲ့သွေးအန်နဲ့ယောဂတန်လန်ကြီးနဲ့အမေရဲ့အိမ်ကိုပြန်သဒ္ဓါမရှိသေးတဲ့အမေကိုသဒ္ဓါတရားလေးရှိအောင်သွေးအန်နဲ့ယောဂတန်လန်နဲ့ဟောကြားလိုက်တာတဆင်ပြီးတဆင်အမေနှလုံးသားထဲမှာသဒ္ဓါသီလစာကပညာဒီတရားတွေကိန်းသွားပြီဆိုမှ အမွေခံမထိုက်တဲ့သာသမီတွေမှာငါတို့ပါသွားလိမ့်မယ်အမေကိုနောက်ဆုံးကျေးဇူးဆက်တဲ့အနေနဲ့ငါတရားဟောဖို့ပြန်ရမယ်တဲ့သွေးအန်နဲ့ယောဂတန်လန်ကြီးနဲ့အမေရဲ့အိမ်ကိုပြန်သဒ္ဓါမရှိသေးတဲ့အမေကိုသဒ္ဓါတရားလေးရှိအောင်သွေးအန်နဲ့ယောဂတန်လန်နဲ့ဟောကြားလိုက်တာတဆင်ပြီးတဆင်အမေနှလုံးသားထဲမှာသဒ္ဓါသီလစာကပညာဒီတရားတွေကိန်းသွားပြီဆိုမှ အမေဗုဒ္ဓဘာသာဆင်စစ်ဧကံဖြစ်ပြီဆိုတဲ့အချိန်ကြမှာအရှင်သာရိပုတ္တရာကြီးအမေဘေးမှာပဲပြိဋိဘံစံတော်မူတာဟုတ်လားဒါကြောင့်အရှင်သာရိပုတ္တရာလို့မထေမြတ်ကြီးတောင်မှပြိဋိဘံအမေကျေးဇူးကိုမဆက်ဖဲနဲ့ပြိဋိဘံစံရဲ့လားအရှင်သာရိပုတ္တရာရဲ့ကောင်းခွတ်တွေနဲ့ဟောပေးလိုက်တဲ့ကျေးဇူးဆက်တရားအမေနှလုံးသားမှာတရားတွေခိုင်သွားတယ်သီလတွေခိုင်သွားတယ်ဟုတ်လား ဒါကြောင့်သာသမိဟာသာသမိပဲသာသမိဟာမိဘကိုပြမှာကိုရှိသလားမရှိဘူးနံပါတ်1နဲ့2ပြိတ္တာရေဘယ်နေရာမှာရေးရင်1ဟာတရားရဲ့နောက်မှာရေးရင်ဘာဖတ်မလဲ1ပဲ2ရဲ့နောက်မှာရေးရင်ရော9ရဲ့နောက်မှာရေးရင်ရော1ဟာ1ပဲဟုတ်လားသာသမိကဆရာတော်ဖြစ်ပါစေအင်ဂျင်နီယာဖြစ်ပါစေဘုဇုံကြီးဖြစ်ပါစေသာသနာပိုင်ဆရာတော်ကြီးပဲဖြစ်ပါစေ အဲ့ဒီသားကိုမွေးဖွားလိုက်တာဘယ်သူလဲဆိုတဲ့သမိုင်းကြောင့်ကဘယ်တော့မှဖြောင်းလို့မရပါဟုတ်လားဒါကြောင့်ကိုတော်ချင်သလောက်တော်တက်ချင်သလောက်တက်အဖေနဲ့အမေဟာတက်ဟာတက်ပါပဲတဲ့နှစ်နေရာသွားထားလို့မရပါဘူးဟုတ်လား
ကာယအမိနိုဘုန်းနဲ့အဖေချွေးဘုန်းကိုကြည်အောင်ဆက်ခြင်းနဲ့သာသမီမှရင်တိလမရှိသေးတဲ့မိဘနှမကိုတိလပြေဆုံးအောင်ကြိုးစားပြီးတော့ဆွမ်းဆောင်ပါအမိနဲ့အဖေရဲ့နှလုံးသားမှာတိလတွေတဲပါစေတိလတွေခိုင်ပါစေတိလတွေမြဲပါစေခုနကပြောတဲ့တရားနဲ့တိလနဲ့ချက်ပေါင်းရင်လည်းအမိနိုဘုန်းနဲ့အဖေချွေးဘုန်းကိုကြည်အောင်ဆက်နေရရောက်တဲ့သာသမီပါဟုတ်လား နံပါတ်3အမိနိုဘုအဖြစ်ချွေးဖို့ကြည်အောင်ဆက်တဲ့သာသမီကြတော့ဘာလဲဆိုရင်မေဇရီစာကသံဗရာယသမာဓမီနိနေဝေသေးတိပဋိဌာပေတိတဲ့တချို့မိပါတွေအဖိုးကြီးတွေအဖွားကြီးတွေလူရတန်းရပေးကမ်းရမှာကစီမနေဘူးလားလူရတန်းရမှာကစီသိနေတယ်ဘာဖြစ်လို့လဲရှေးကဖြစ်လာတဲ့မိပါတွေဆိုတော့ရှာရဖွေရတဲ့ဒုက္ခသိတဲ့အခါကြစ်ကြစ်ပေါအောင်ဆုံးပြီးတော့ထုတ်ထားတာ လူမတန်းမှုများပြောလို့ရှိရင်ပြိဿသိတ်ကိုလက်မခံဘူးဟုတ်လားအဲ့တော့အဲ့ဒီလိုအတူနေရတဲ့သာသမီတွေကကိုမိဘနှစ်ပါးကိုလေအဲ့ဒီအကျင့်စရိုက်တွေပြန်သွားအောင်ဒါနလမ်းကြောင်းတွေဖွင့်ပေးရတယ်ဟုတ်လားဟောဒီမှာကရုဏာအသင်းကဘာတွေလုပ်နေလဲအခုတော်တော်များသွားပြီကျုပ်ဖတ်ကြည့်တာဖတ်လို့တော့မပြီးသေးဘူးတရားဝဲမှာပင့်လို့လိုက်လာရတာဟုတ်လားပြီးတော့ တခါတဲ့နာရေးကူညီမှုတဲ့လှုပ်လာလိုက်တာအောက်ဆီဂျင်ဘူးလူသားတွေအခုဆေးရုံနဲ့လုံးမဲအနောက်ထပ်လည်းသူ့စရာသူ့မတက်စီပြီးတော့စီမံကိန်းတွေဆွဲထားတာပြိဿကစီးနေတဲ့မိဘနှစ်ပါးကိုမတိကျအောင်ဆောင်ပြီးတော့ပြစ်မထားရဘူးဟုတ်လားလက်ကလေးတို့တထောင်များတဲ့ထင်တဲ့အဖေနဲ့တွေ့ရင်တထောင်ကိုတန်းအနုမခံရဘူးအဖေကရုဏာသင်းကလေအောက်ဆီဂျင်ဘူးတွေလူနေတယ်စီပီကန်နဲ့လုံးပါတယ်အဖေတထောင်လိုက်
long do like bala ho? ตะท่องตะท่องตะท่องเนี่ยပြောတော့ဆယ်ကပြည့်တော့တတောင်းအဲ့ဒီလိုတဆင်းပြီးတဆင်းသွားတတောင်းတတောင်းတတောင်းဆယ်ကပြောတော့တသိမိဘနှစ်ပါးရဲ့သရတရားကိုလက်တွေ့နဲ့ပြပြပြီးတော့ခေါ်ရင်မိဘနှစ်ပါးတိုင်းပါပါတယ်ဟုတ်လားမမြင်ရသေးတဲ့ဟိုဘယ်နိုင်ငံမှာဘာကြီးလုပ်နေတယ်လူဘလားဆိုတော့အစာရေကစီနေတဲ့လူဘယ်လူလိမ့်မလဲမြင်နေရတဲ့ဟောဒီမှာမခွေးမျိုးကကရုဏာအသင်ပြိတဲ့အဝေးကြီးမဟုတ်ဘ
ကျွန်တော်ရှာထားတာဒီဘာလို့မှလည်းသိသွားရင်ကိုယ်တော့ဘာမှမဟုတ်ဘူးကျမတို့ကလည်းဝိုင်းဝန်းတာတို့ခေါ်နေတာပေါ့ရေစားချတာမြင်နေတာပေါ့ဒါပြောလိုက်စမ်းမအောင်မလေးလှူမှာပါဟုတ်လားအဲ့တော့ပရိသတ်သာသမီကအစီယုံကောင်းမှလည်းမိဘကပါတာအဲ့တော့သာသမီကလည်းငြိမ်ပြီးမိတ်မလဲမလွင်နဲ့နေပေါ့တင်းတို့အမွေးလေးညာကြီးရတာပေါ့ဟုတ်လားအဲ့ဒီလိုလည်းကြိတ်မနေရဘူးဟုတ်လားအဲ့တော့သာသမီနဲ့မိဘစီယ
ဖမိုးရင်းနဲ့ပြိတ္တကသုံးမလူကျင်လို့တဲ့လူမောလို့ဟဲ့ပြိတ္တကသုံးမှာပါဠိတော်အထာကတိကဘီလိုဝအစုံစဉ်ခုစဉ်ရှစ်သိန်းလောက်ကြတယ်ဆိုမနေ့ကြပါစေတဲ့လူမားတဲ့ဘီလိုမီလိုတို့ကလူပေးကျင်တာတဲ့လူပေးလူပေးဆိုပြီးလူလိုက်ဟာလားရှစ်သိန်းခွဲလောက်ကြတယ်ကြားလဲကြာသူကရေစက်ချတဲ့နေကြတော့ဖမိုးတော်လည်းရေစက်ချတဲ့နေကြတယ်ဖီလိုမီလိုရှိကြရင်သုံးသိန်းပဲကုန်တယ်လို့ပြောတော့တဲ့
ไอ้บีโร่ฮ้อซาวดิอกงลงวันซ่ํามาตรงตึ้งแม่จ๋าเด้อซะแล้วไอ้ดอกบริษัทตูอ่ะตะโบรี่จ๋านี่ดาไอ้ดอกนี่แกอภิยีเสร็จจ๋าတော့ยอเปียวๆนี่เนี่ยปี้ไม่ตัวอูล่ะตาตะมีเหลิมมาတော့อภิแล้วเว้ยเปียวแม่ไอ้ดอกโดมะกวยมีว่าดะกะดะมานี่อภิโดอมีโดหรอล่ะเสดิ้งน้องดูพี่တော့ตะตึ้งน้องยีเสร็จจ๋าดูเจินเลยจุ๊กเนี่ยหนี้เจินลาแกบ่าหรอล่ะขวัญจี้โลยาบ่าเด้หรอล่ะอ๋อจุ๊กတော့บ่ป่าวนาย
ပြောပြောပြေးတယ်သာသမီပါနဲ့ဖို့မလို့အဖူးလားလို့အပ်တယ်ကျတော့ယင်းကြီးတဲ့တခါကြီးတယောက်ရှိတယ်ဟိုးဝါမန်နေတာကောညာငုံမနေတာသူ့အိမ်သွားရင်လေဂါကြီးနန်းစိပြတ်နေလို့ဝင်းနှထောင်းတော့ကျုပ်ချီလိုက်ပါလှူလိုက်ပါဆိုလက်မကြည့်တော့အဲ့တော့သာသမီတွေဟိုးဟိုးလေးမအားလိုက်တာလေဆာလူခံလိုက်တယ်ပြီးတော့မဆိုင်ဖြောလိုက်ရတာပဲဟုတ်လားသူ့အိမ်မှာဆိုင်တယ်အများကြီးဂါကြီး
တခါကြီးတို့စီမစားတဲ့ဆန်အစဉ်ပြေတယ်ဗျာအเจ้าရောင်းရယ်ဘလို့လို့စားမှမသိဘူးဒီဆန်လေးများအเจ้าလှူလိုက်တော့ကောအာနှိမ့်လှူလိုက်မယ်ကိုတော့နှိမ့်လှူလိုက်မယ်ဘာရမလဲအဲ့ဒီနှိမ့်စင်းမိုးစင်းမှာပြထားခဲ့လိုက်တာဟုတ်လားဈေးကအဲ့မှရတယ်အဲ့တခါတခါကျတော့ပြိတဲ့လူကြီးတွေကဗာကြံဖန်ပြီးတော့ကစီနေတာကိုတိုင်းနေမှာတိုင်းတာအဲ့တော့ငွေဆိုရင်မထိနဲ့မရဘူးရွှေဆိုရင်မထိနဲ့မရဘူး
ပါကိုပေကံအောင်လှူဒန်းအောင်ဆွမ်းဆောင်နိုင်အဲ့ဒီသာသမီဒီအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြည်ဆက်နေတဲ့နံပါတ်3နီးကိုပိုင်အောင်လုပ်နေတာဟုတ်လားတို့ပြင်းကြီးပညာသမရာယသမတ္တပိတိနိဝေသေတိပဋိဌာပိတိအေမိဘရဲ့နှုတ်ဝန်းနဲ့ချွေးဖို့ကိုကြည်အောင်ဆက်ခြင်းနဲ့ဆိုရင်တော့ပရိသတ်ဤနံပါတ်4နီးကပါလဲဆိုရင် ပညာမတက်သေးတဲ့မိဘနှစ်ပါးကိုပညာဓာတ်ကြီးဖြစ်အောင်ကြိုးစားပေးပါပရိသတ်အမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြည်ဆက်တဲ့နီးနောက်ဆုံးနီးသည်ပညာမတက်သေးတဲ့မိဘနှစ်ပါးကိုဟာလို့ပြရမယ်ပညာသင်ပြရမှာဘာပညာသင်ပေးမလဲအေဘီစီသင်ပေးပါဟမ်ပရိသတ်ပညာပညာနဲ့ပြောနေတာလောကီပညာလောကုတ္တရာပညာမရှိဘူးလား ဒီအဖေနဲ့အမေသွားပြီခုကြမှာအာသုံးလုံးသင်လို့ရပါအောင်မလားအေဘီစီသင်လို့ရပါအောင်မလားမသင်နဲ့တော့ဟုတ်လားဟောဒီဘဝမှာတသမျှပညာတွေဘလောက်ပင်တတ်ပါစေဘလောက်ပင်တော်ပါစေဝေဒုဂုံတို့ဒီကလေးတွေပြိတ္တာရေဘလောက်ပင်များပါစေတဘဝတနတ်စာတော်မှမနှဲကိုဝါအောင်ရှာရတာပါဟုတ်တယ်မို့လားအဲကံများလို့ရတယ်ဘီအေဘီအက်စီဘွယ်ရှာမနေဘူးလားတလားတလားကိုကျွေးမနေအောင်မနှဲစားမနေအောင်လား အဲ့တော့ပြိဿဒါကြီးကိုပညာကြီးပဲအစစ်ကြီးပဲဆိုကင်ဆုတ်မာနတွေတက်မနေနဲ့မဇိမာကိုကြီးထောက်တာဘယ်နှဘွဲ့ရရပြိဿအမေဘယ်နှဘွဲ့ရရမဟောပဲနဲ့ရပါမလားဟောရပါပဲဟုတ်လားဟောမှာပဲအလုပ်ဖြစ်တာဟိုဒီတော့ဘုန်းကြီးလည်းပဲဘွဲ့ရတော့လဲဟောမှာအလုပ်ဖြစ်တာလူလည်းပဲဘွဲ့ရလဲအလုပ်လုပ်မှာစားရတာပဲဒီတော့ဒီပညာကိုပညာအစစ်လို့ပြောလို့ရပါမလားသို့တော့လောကအနေနဲ့ဆိုရင်မပြည့်စုံလို့
ဒီနေ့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 ဒ
ဘုညာတရားကောင်းတွေတွေ့ဖို့ရန်အတွက်မိဘနှစ်ပါးကိုတရားအားထုတ်နိုင်အောင်စီစဉ်ပေးပါဟုတ်လားမိဘနှစ်ပါးကိုတရားအားထုတ်နိုင်အောင်တရားဤနာနေအောင်တရားတို့တရားမြတ်ဤရအောင်ကြိုးစားပေးလိုက်တဲ့သာသမီမိဘနှစ်ပါးရဲ့နှလုံးသားမှာတရားဤတည်သွားပြီခိုင်သွားပြီဆိုရင်အဲ့ဒါအမေလိုဖို့နဲ့အဖေချွေးဖို့ကိုကြည်အောင်ဆန့်လိုက်တဲ့သာသမီပိသားတော်ပြီ แกโดเตียนน่ะปริศนาดิอเมเนี่ยอภิโกเตียสักขันธ์บรรณคาบ่บีบีเนี่ยตูตะต้องจ่อหลอกกะเผ่นน้องบ่ผีอเมเนี่ยอภิโกเนี่ยเตียสักขันธ์ตะคามะบ่โพธิบาบูตะบี้ดอโตกะเลยบ่เตธีวูเทนโตตั้วบ่ตองบ่สิ้นซาธีบาบูหึล่ะเอ้อปริศนาสิ้นซาเนาะมีบะ 2 ပါးရဲ့ဘဝဟာကိုယ့်ကိုလူလားမြောင်းအောင်လှုပ်ကြွေးခဲ့ပြီပညာတတ်အောင်သင်ပေးခဲ့ပြီအိမ်တော်ရသားတွေချပေးခဲ့ပြီ 第六位没信，第六位别送了，别敢送钱的，谁家的没保险，别敢送钱进了啊！为把咱那第二位阿不都钱的，因为把咱那第二位阿都偏啊，就在北面所言呢，阿弥陀佛呢阿皮吹波过，即昂山来的，咱们比大把比，好了。 ဘေကဝေပရိသတ်၄ပါးခြေသားခြေသမီးတို့ဣဒဝတ္တဣမြတ်တို့ဒီမြေခြင်းခိုင်မြေခြင်းတို့ဖြင့်မာတာပိတရံမိဘနှစ်ပါးတို့၏အပေါ်မှာဝါမိဘနှစ်ပါးတို့ကိုဟောကတိစာခြေစူးတွေပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပေ၏ပဋိကတိစာမိဘနှစ်ပါးရဲ့ခြေစူးတွေကိုအတုတ်တပံပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပေ၏
อีดีโตภควาพุทธเจ้าปาทะคินพญาศิกรมญาติติอโหสากรุณาศีตวามิตรอาภิเมญญาโรมุเกบาเวตติอืมบริไดแจ้งผ่านมีตารุขอเลยอ่ะล่ะบันเนี่ยแช่ปี้ตัวมีเลยบันเนี่ยแช่ปี้ตัวมีเลย สอดๆบันเนี่ยแช่ปี้ตัวไปเลยนครบ้านเนาะอดีตปี้ดาบ่ฮู้เนาะตะเกเพญาสุပြောล่ะหรอล่ะมีบานะบายอบอมาမျောလင်းနေတယ်မျောလင်းချက်ကိုပြည့်စည်နေခြေစုပ်ပြည့်ဆက်လိုက်မယ်မိဘာနှစ်ပါးရဲ့အပေါ်မှာမျောလင်းနေတယ်မျောလင်းချက်ကိုပြည့်စည်နေခြေစုပ်ပြည့်ဆက်လိုက်မယ်ဆိုရင် ဟုတ်လားပရိသတ်တော့လူတအုပ်ကြီးအကျယ်ကြီးဆိုမယ်သာဓုခေါ်စံကြတော့မော်လမြိုင်လောက်မကျေဘူးတာထုတာလူကြည့်ရတာဟင်မကောင်းမင်းနဲ့စားလာကုန်ရတယ်ဟုတ်လားကျုပ်တို့ကဘုန်းကြီးတွေကလေတရားဘယ်လောက်ရှိပြီပရိသတ်အများကြီးမမောဘူးသာဓုတဏ္ဍာကျယ်လိုက်မယ်ဆိုရင်ပလင်ပေါ်မှာရောက်ကြနေသလားအောင်းမရတယ်အဲ့ဒီလိုအရသာရှိတာပရိသတ်ကသာဓုတဏ္ဍာတူတူလေးဆိုဩငါတရားရှိလို့များစိတ်ကုန်ကြပြီလားမသိ
ကျွန်တော်ဝန်ထမ်းမျိုးလေကျွန်တော်ရွာဒီမှာတရားဟောရင်ဒါအကြီးဘုကောင်းတာဟုတ်လားဟာဘာလေးပါလာနေမှာလေပဲရှိတယ်လို့ပဲတောင်းလိုက်ရှေ့မှာချတာဘုန်းကြီးမှာပဲတောင်းနေဆန်တောင်းနေကျက်တော်တောင်းနေရှိတာတဲ့ဘုန်းကြီးမြို့ကြီးတွေကအကုန်လုံးယူချတာဆန်တောင်းနေရောအဲ့တော့ကျွန်တော်ဒေသမှာပြောပါလေဒကမာကြီးတယောက်ကတရားဝဲကျင်းပါလားဥဆောင်တာပေါ့နိခဲခဲခင်ညာကျန်လာခဲ့ကြအောင်ဘာတင်းထောက်တွေဝင်
ောင်းလေးတွေနဲ့လာကြတာပြီးတဲ့အခါကျမှခောဘကဘာလို့လဲဆံဆံရင်ပဲဟုတ်ပဲငရုတ်ငရုတ်ချင်းရက်တော့ချင်းရောပြီးအိတ်တွေပိုင်းနဲ့ထက်ပြီးတော့မှကားပေါ်တင်ပေးလိုက်ရတာဟုတ်လားအဲ့တော့ဒကမကြီးကတရားပွဲလဲစသူရှင်းစောနေတရားနာတနေ့အကုန်လုံးသူကလည်းပင်ပန်းထားတော့စိတ်ကလည်းပြင်းနေတဲ့အခါဘုန်းကြီးကိုကြည့်ဟုတ်လားဘုန်းကြီးကလည်းအဲ့ဒီနေ့သူတရားသူမှန်မှန်ဟောတာပါပဲဟောနေတဲ့အချိန်ကျမှဒကမကြီးကတရားလဲစိတ်မပါပဲဟိုတိတိတွေနဲ့ဘာတွေ့တော့အေးငါမနေ့ကအင်းရပြလောင်ပြလောင်ထွက်လာအင်းတော့မခက်ခဲမူတော့ဟုတ်လားအင်းတော့မခက်ခဲတာအဲ့ကျမှသတိရပြီးတော့သွားပြီကုန်ပြီတင်နေခက်ကလည်းတခုချဘုံပေါ်ပါပြီတင်နေဟုတ်လားအဲ့တော့အိမ်ကိုစိတ်ရောက်သွားလိုက်တာပြိတ္တယ်တရားကိုဖြောင်းဖြောင်းနာလို့ပြန်ဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်ဟိုဘက်မျက်စောင်းထိုးလိုက်ဒီဘက်မျက်စောင်းထိုးလိုက်ထိုးရင်ထိုးရင်ဘသူစီရောက်လာဘုန်းကြီးကိုကြည့်လို့အမလင်းတော့ရှည်လိုက်တာမပြီးနိုင်ဘူးဟုတ်လားအိမ်သာကုံသွားနေတဲ့မနှက်ဖန်လမ်းစိတ်မလူတော့ဘူးဟုတ်လားစိတ်တူတူနဲ့ဘုန်းကြီးအန်ကျိတ်မော့ကြည့်နေပြီးတော့ဘာသွားတွေ့တော့ရှည်ကပဲတောင်းနေဆန်တောင်းနေရလဲပွာလန်းနေကြည့်ပြန်အမလီပြင်းငါဓာရီလိုက်ပေါင်းရင်ကိုအချင်းကတော်တော်နိုင်ဝက်လောက်ကုန်မှာကဲမထူးဘူးဟောစံဟောစံကိုတော်လဲဟောရတော်လားဟောကိုလဲကိုတောင်းနဲ့ခုတည်းကရောထားတော့မယ်ပင်ပင်ဆန်းဆန်းရောထားတော့မယ်ပေါ့ရောတော့မယ်ဆိုခုနတောင်းလေးဒီနာရွှေဒီနာရွှေနီးရဆွဲပြီးတော့သူကြည်တလောင်းအလိုက်မသိတဲ့ကိုတော့မနှက်ကြရင်တော့ကြောင်ရောင်ရွေးပြီတော့ဟိုက်ပင်နဲ့ဟောဒီဆံကရောကိုထည့်လိုက်အောင်ဟုတ်လားစိတ်တူတူနဲ့ပေတောင်းကြီးဆန်တောင်းကြီးနဲ့ကပ်ပြီးတော့သူ့လက်ပိမ့်ပိမ့်လေးနဲ့မကြည့်ဟုတ်လားမမကြီးရွေးရွေးမနှက်ဖန်ရွေးပေတော့ဟောလားစိတ်ကလည်းတူတူနဲ့တခါတည်းပေတော်ကြီးမကြီးနိုင်ရင်သူတခါတည်းရောတော့မယ်ဘုန်းကြီးကလည်းပလင်မွားကြီးနေဒကမကြီးလှုပ်စီလှုပ်စီနဲ့ဘာလုပ်နေပါလဲဟောလားအဲ့တော့ပေတော်ကြီးဆန်တော်ကြီးရွေးဘုန်းကြီးဒုက္ခပဲမမြင်မဆန်းနဲ့ဟောမပဲနဲ့ဆန်းနဲ့ရောတော့မယ်ဟောလားဒကမကြီးအဲ့ဒါပဲဒီသွားမရောနဲ့လို့ပြောရင်လည်းဘုန်းကြီးလောဘကြီးတာလူတည်အောင်မယ်ဟောလားအဲ့တော့ဒုက္ခပဲမို့ငါတော့တောင်းမှကြောက်မှသဘောမရှိမမရှိတညာလုံးဟောတာမောရတဲ့အထဲမနှက်ဖန်ဒီပဲနဲ့ဆန္ဒတညေကုန်ယူရရင်တော့သွားပြီဟလားဘုန်းကြီးကလည်းပလင်ပေါ်နဲ့အဟောမဖြောင်းတော့ဘူးအောက်ကတက္ကမကလည်းအနာမဖြောင်းတော့ဟုတ်လားကဲဒီလောက်တော့လည်းမသိတဲ့ကတော့မောစံမောစံပြီးရွေးအောင်ဟဲ့ဆိုပြီးဆန္ဒမနှက်တိုင်းတိုင်းနဲ့မတဲ့ပေတော်ထဲမှာနှခမ်းတင်မတော့တဲ့အချိန်လေးရောက်ရင်ဘုန်းကြီးကမတတ်နိုင်တော့ဘူးဟိဆိုလေးသံပြောင်းဘုဇတိတိဘုံတော်ဘုဇတိတိဘုံတော်ဆိုတော့လေးသံလေးနှွဲ့ပြလိုက်တော့ဒီကမကြီးကမောကြီးဟဲ့ငါဘုန်းကြီးဟောလျှော့ဖြစ်တော့ဘယ်လိုဖြစ်တာလဲဟဲ့
မော့ကြည့်ပြီးတော့ဓကမကြီးမော့ကြည့်တဲ့အချိန်ကျမှမျက်လုံးချင်းစုံတော့ဘုန်းကြီးအထာလေးနဲ့ဘုဒ္ဓတိတိဘုဒ္ဓပင်နေဆန်နဲ့မယောငါမပြောရင်ရောတော်မီရောဘဂဝါအကျင့်ဘုရားရှင်ကိုတော့မြတ်ကြည့်သည်ဟဲ့လားဘုန်းကြီးအထာလေးနဲ့လိုလိုက်တော့မှာဓကမကြီးဖြစ်နေဘုန်းကြီးပဲဒီဆန်နေလဲပါလေဘာလို့ဟောနေတာခဏဘုန်းကြီးမော့ကြည့်ပြီးတဲ့အချိန် ဒကမကြီးမော့ကြည့်တဲ့အချိန်ဘုန်းကြီးကနောက်တစ်ချိန်ထပ်ပြီးတော့မျက်လုံးချင်းစုံမှလက်လေးနဲ့ကံကဘုဇ္ဇတိတိဘုဒ္ဓပင်နဲ့ဆန်းနဲ့မယောငါမပြောရင်ရောတော်မြီရောဘဂဝါအကျင့်ဘုရားရှင်ကိုတော့မြတ်ကြည့်သည်ဆိုတော့မှဒကမကြီးသဘောပေါက်တယ်။အော်တဲ့ဘုန်းကြီးငါရောမှတိသွားပြီတဲ့ရောတော့ဘူးဆိုအဲ့ကြမှာတောင်းလေးပြန်ချဟုတ်လား။ကဲတရားဝဲပြီးမှပင်လေးပင်ဆိုင်ဆိုင်ရောတော့ဘုန်းကြီး
ကျေးဇူးဆရာမယ်ငါးနီးကကိုယ့်အတွက်ပြည့်စုံပြီလားတရားနဲ့ကျေးဇူးဆရာမယ်နီးရောပြည့်စုံပြီလားဟုတ်လားအဲ့တော့ပရိသတ်အခုမိဘနှစ်ပါးရဲ့ကျေးဇူးကိုကျင့်အောင်ဆက်တဲ့နီးတွေရမသွားဘူးလားကဲအဲ့ဒီကျင့်အောင်ဆက်တဲ့နီးတွေသာတိလိုက်တယ်ကိုယ့်ကိုယ်ကိုသုံးသက်ကြည့်စမ်းပစ္စည်းနဲ့ကျေးဇူးဆရာမယ်ငါးနီးကကိုယ့်အတွက်ပြည့်စုံပြီလား တရားနဲ့ကျေးဇူးဆရာမယ်နီးရောပြည့်စုံပြီလားမပြည့်စုံသေးဘူးအရှင်သာရိပုတ္တရာလို့ပုဂ္ဂိုလ်ကြီးတောင်မှအမိနို့ဘိုးကိုကြည်အောင်မဆက်ဖဲနဲ့ဒီလောကတွေကပြန်ထွက်သွားရဲ့လားအရှင်သာရိပုတ္တရာမထေရကြီးလည်းပဲဟောဒီလောကကြီးတွေကမထွက်ခင်အချိန်လေးမှာအမိနို့ဘိုးကိုကြည်အောင်အမိအဖေချွေးဘိုးကိုကြည်အောင် အမေကိုနောက်ဆုံးကျေးဇူးသက်တရားဟောကြားပြီးတော့အမေနှလုံးသားမှာသရာသီလစာကပညာတရားတွေကိုတည်တတ်စေခဲ့ပါတယ်ပရိသတ်ရေရှင်တော်မြတ်ဖုရားဆွေနဲ့ကြည်လိုက်ကြပါဦးမြတ်စွာဘုရားရဲ့မေတော်မာယာပြိဋိနေလက်ရွာဆံပြီးတဲ့အချိန်မိရွေးတော်ခေါ်ရမိကပဲရှင်တော်မြတ်ဖုရားကိုမွေးဖွားရင်းနဲ့မကြည်ပြင်းခဲ့ရဘူးလား ဒီတော့မေတော်မာယာခုနှစ်ရက်အတွင်းလက်ရွာဆံသွားတဲ့အခါကျတော့မြတ်စွာဘုရားလူနာပြောင်းလို့သားကြီးလူနာဖျားဖြစ်တဲ့အချိန်မှာအမေလောကမှာရှိသေးရဲ့လားမရှိတော့ဘူးသို့တော်ပရိသတ်အမေပဲမှာရှိသလဲဆိုတာတပ်ပညုတ္တဆွေညာတော်နဲ့ကြည့်လိုက်တော့အမေပဲမှာရောက်နေတယ်ဒါဝရိသနတ်ပြည်မှာရောက်နေတဲ့အမေကြီးဆိုတဲ့အမေဒီအဲ့ဒီအချိန်မှာနတ်သားကြီးတယောက်ဖြစ်နေပေမဲ့ လောကီလူဘဝတော်ကအမေကိုကျေးဇူးမဆက်နိုင်ရတဲ့ဖျားရှင်အမေကိုကျေးဇူးတရားတွေတုံ့ဆက်ခြင်းတဲ့အတွက်ကြောင့်ဒါဝရင်သာနတ်ပြည်မှာတဝါဝါကတ်တော်မူလို့အဘိဓမ္မာတရားဟောကြားရင်းနဲ့အမေဖြစ်ခဲ့တဲ့နတ်သားကိုကျေးဇူးဆက်တော်မူခဲ့ပါတယ်ကဲမြတ်စွာဘုရားရောကျေးဇူးမဆက်ဘူးလားဆက်တယ် မြတ်စွာဘုရားကျေးဇူးဆက်တရားဟောကြားလိုက်မှာမေတော်မိနတ်သားဟာအဲ့ဒီအချိန်ကျမှသောတာပန်တည်တာဟုတ်လားဒီတော့အရှင်သာရိပုတ္တရာမထေရကြီးကျေးဇူးအဆက်ကောင်းတဲ့အတွက်ကြောင့်အမေဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုယုံကြည်သွားတယ်သီလပြည့်စုံသွားတယ်ပေကံစွန်ခြင်းလူရန်သွားတယ်ယုတ်တရားနံတရားအပေါ်မှာဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့အားထုတ်တော်မူသွားပါတယ် ရှင်တော်မြတ်ဘုရားရဲ့ကျေးဇူးအဆက်ကောင်းတဲ့ပုံစံတွေကြောင့်မေတော်ဖြစ်ခဲ့တဲ့နတ်သားနဲ့တကွာဒါဝိနာနတ်ပြေကနတ်တီတော်သောတာပန်တည်တဲ့ပုဂ္ဂိုလ်တွေတည်ကြတယ်တရားတို့တရားမြတ်တွေနာကြားခွင့်ရတဲ့ပုဂ္ဂိုလ်တွေလည်းမြောင်းများစွာရခဲ့ပါတယ်ဒီတော့ဖရာလည်းကျေးဇူးဆရာဒါပါပဲအရှင်သာရိပုတ္တရာလည်းကျေးဇူးဆရာဒါပါပဲ ဒီပုဂ္ဂိုလ်ကြီးတောင်မှကျေးဇူးဆက်ပြီးမှလောကကြီးကပြန်ထွက်သွားတယ်ဆိုရင်ကျေးဇူးမဆက်ဖဲနဲ့သာကျုပ်တို့ခမည်းတော်သွားကြရင်ပရိသတ်ကြီးဘယ်ကိုရောက်မယ်လို့ထင်ပါသလဲပြောတဲ့လူကြီးသွားကြကျုပ်တို့တော့မလိုက်နိုင်ဘူးနေခဲ့မယ်ဟုတ်လားဟမ်အဲ့တော့ကျုပ်တို့ဆိုတော့ကျုပ်ပြောမယ်ကျုပ်ကလည်းပြောရင်အာတွေ့လာမှာမရတော့ဟုတ်လားခမည်းတော်ဒီမခွေးမှာကျုပ်ကိုသုံးလား အဲ့အတူတူပေါ့ကျွတ်တော့အညာသားတွေကကျုပ်ပဲသုံးတာလေအဲ့ဒါလေအောက်ဖက်ရောက်သွားရင်များဘူးဟုတ်လားအညာသားတွေခေါ်တဲ့တရားထဲမှာကြံတာတွေအကုန်ကြိုက်တယ်တဲ့အဲ့ကျုပ်ဆိုကြီးကိုမုန်းတာလေဟုတ်လား
ဒုက္ခပဲလို့ကျုပ်တော်လည်းငငယ်တဲ့အကျုပ်နဲ့ပဲကြည်လာတော့ကျုပ်ပဲပြောတတ်တယ်ပြောတော့လားမုံမာတဲ့ဆိုတော့နှစ်ယောက်လောက်ထပ်ချက်ပြောနေဟုတ်လားအဲ့တော့တခါတခါကျရင်သူတို့ပြောတယ်တော်ရန်အပြစ်မပြောနဲ့လို့အညာမကခင်များကျွန်တော်ဖြားကျုံတော်တင့်လျောအောင်ဟဲ့ပြောပါကွဲ့နင်းသုံးငါသုံးအရင်သုံးတက်တလုံးကွဲ့မပြောနဲ့ဆိုပြီးတော့ဆရာတွေကရေးကြီးမှုစကားတင်တော့အိုက်တိုက်တင်တာခင်များကျွန်တော်
ကျုပ်တို့ရွာကလေးတွေမြို့ခေါ်လာတဲ့အခါကျတော့ဟိုရောက်ရင်ဆရာတော်ပဲကျုပ်တွေတော်တယ်မပြောနဲ့နော်ရှင်နေကျမနဲ့ပြောရှင်နေကျမနဲ့ပြောတယ်ထက်နဲ့ပြောရင်ဟုတ်လားကလေးတွေကလည်းအဲ့တော့သင်နေတယ်ပတ်လို့ဟုတ်လားဒီနေ့ရောက်ဟဲ့ဆမ်းပြီဆိုရှင်နေကျမသူတို့ကရှင်မို့တော်တော်ဘုန်းကြီးရှင်နေကျမနဲ့ပြောဆိုတော့နှစ်ခုပေါင်းတစ်ခုမှန်နေဟုတ်လားဟဲ့ဆမ်းပြီလာလားရှင်နေကျမဟုတ်
ကိုယ်မှန်နဲ့ထင်ပြီးတော့မှားနေတာတွေအများကြီးနော်လို့ကြုတ်အဖြစ်လေးပြောပြမယ်ဆိုပြောပြခဲ့တယ်ဟုတ်လားအဲ့ဒီမှာသူတို့သဘောပေါက်သွားတယ်ကြုတ်ပြောခဲ့တယ်အကြုတ်ဖြစ်ခဲ့တဲ့အဖြစ်ကလည်းပြိတ္တာတော်တော်ဝမ်းနေစရာဦးဇင်းကကိုယ်ဆက်ငါဟိုးချင်းပြီနဲ့ပလက်ဝအောင်သာသနာပြုသွားသေးတယ်အဲ့ပလက်ဝမှာဘာတွေရှိလဲခမီးလူမျိုးတွေချင်းလူမျိုးတွေမီဆိုလူမျိုးတွေတက်လူမျိုးတွေအဲ
ကျောင်းမှာကျောင်းသားလေးရတယ်အဲ့ဒီလူမျိုးတွေပဲကျုံမွေးတာဒီတော့ဖြစ်ပုံကပြိတ္တကြီးလူမျိုးကြီးခေါင်းဆောင်တခါကြီးရဲ့သမီးကကျောင်းဆရာမအကုန်လုံးပြောရင်တော့အပြိုကြီးဟုတ်လားသူကလည်းကျောင်းဆရာမပြောကြီးတမျိုးလုံးဥစ္စာကြောင်းတယ်သူ့ကျောင်းနေရတယ်အဲ့ကျောင်းကလည်းဒီကခက်စွာစွာကိုတော့ဟိုမှာရင်ကျင်းမှုတင်တာနေပေတရားတွေခေါ်ဆိုတော့တခါနဲ့ရင်ကျင်းမှုတင်တာပေးတဲ့အချိန်မှာသူကနေဒီဘု
ပြီးတော့အဲ့ပဲသွားတော့မယ်ဆိုဟာဆရာမထာတတ်တန်ငါ့ကိုညစ်ပတ်ထားပဲအဲ့နဲ့မထူးကြောက်ကလည်းမာယာကောင်းဘာညာကိုလို့စီဝေးထိုင်ပြီးတော့ဒါကြောက်ရက်ကိုတော့မလို့ကြပါနဲ့ကြောက်ကိုပေးပါလို့မေတ္တာရက်ခံတော့မာယာကဥက္ခရရနေဆရာမအားတဲ့ကိုယ့်အလုပ်ကိုလုပ်ပါဒါမှန်ပါတယ်ဆရာမစနစ်တင်းနေလို့ဘယ်တော့စတင်မလို့ဒီစားသူ့ဟာသူဆရာတို့သူ့လို့သူလုပ်ပါစေဆိုတော့ကြောက်ကနိုင်သွားတယ်
ကျတော့နေရာမြန်ဘလောက်မေတ္တာရှိတယ်ကြောက်ကိုမြင်ပြီဆိုရင်သူကညီရအိမ်ဝင်သွားတာဟုတ်လားကြောက်ကလည်းသူ့မြင်တာညီရနေရာဝင်ချပါလားတခါတည်းကသူသွားတော့ပြီကိုသွားတော့ပြီလို့ထွက်အတက်ပြန်ဆုံးနေတယ်အဲ့ဒါတော့ဒီမေတ္တာရှိတယ်အဲ့တော့လေဘလို့မညှိတော့မြန်ဝန်းနန်းနေရာလဲနည်းနည်းလေးအရာရှိနေရာကိုဗမာလေးကနည်းနည်းလေးဆိုသူတို့ကလည်းစိတ်မကောင်းကြဘူးညီရပြောကြဘလို့မမရအဲ့တော့သွားပြီငါရာဇဝင်တော
ဟာဆင်ပြေလိုက်လားဟုတ်လားမင်းတို့တော့လို့ငါ့ကိုဘာတွေပြောခိုင်းမှာဟာဘုံမိုးနဲ့တပည့်တော်တို့လူမျိုးစကားနဲ့ပဲပြောလိုက်ပါတဲ့အဲ့ဒါဆိုရင်ဆရာမသဘောကြောင့်ပြောကွာရုံးငါမင်းတို့ငါဗမာဝကြပြောပြမယ်မင်းတို့ငါ့အဲမင်းတို့စကားနဲ့သင်ပြတာငါပြောမယ်ဆရာမပြောနေတရားခွင့်လို့ကြပါစို့ငင်းညံ့ကြပါစို့ကျိုးလဲပြန်တော့မှာငါ့အဲ့ဒါပြောခြင်းနဲ့ဆိုဟာဘုံမိုးလွယ်လွယ်လေးဘယ်လိုပြ
ပဲနေနဲ့ဟာမနက်မိုးလေးပြောဖို့တော့ကစကားထင်ပါဆိုဆရာမအမရိစီနာဘူးဟမ်ကျင့်လိုက်နန်းလျှောက်လိုက်တညာလုံးကျင့်နေတာလုတ်ကိုဖြစ်နေဟုတ်လားမနက်မိုးလေးကြတော့ကျတို့လက်ဖက်ဆိုင်မှာဆုံနေကြဟုတ်ကမာနေနေလေးပဲအရာကြီးကျတို့ဒီနေ့ဆရာမကြီးတိုင်ခေါ်ရတော့ကျုပ်ဆရာမကိုနှုတ်ဆက်နေတာဟာကောင်းတော့မဆရာတော့အဲကိုကဘုန်းကြီးပဲကိုဘကဘာနာတွေချပစ်လိုက်တာကောင်းမှာတို့တော့လေဝမ်းနဲ့တ
ขอพี่เอานะขอลูกมาตรุษสกาเนี่ยกูอ่ะนึกเสร็จมาบาสกาတော့မဟုတ်ဟာကောင်းတယ်ဆရာတော့ချတယ်ဟဟဟာသူတို့ကလည်းလူပြောတယ်ဆိုတော့ဆရာမကြီးလဲလာအောင်ပြိဿာကြီးဆုံးဆောင်ဆောင်လာလဲလာဆရာမလာဟုတ်တယ်သူတို့လည်းခေါ်တော့လာတော့ဆရာရှိတယ်ဆိုတော့ဒီမားတဲ့ဆရာတော်ကမနှက်ဖန်ပြန်တော့မှာမလို့နှုတ်ဆက်မလို့တဲ့ကိုကလည်းပြုံးပြုံးมาပဲမာနအောင်အပြတ်ချတာဆရာမအဲလို့ကျိုးတို့လည်းဘာမဟုတ်တ
ဒီကနေ့ဒီနေ့ကျွန်တော်တို့ကအမရိစီနာဘူးဆိုလားတပည့်တိုင်းမှာခုံနေပေးလေးနဲ့အမရိစီနာဘူးဆိုလို့ရတာလားအမလီပရိဒတ် ချင်းချင်းနဲ့မေတ္တာကြီးတောင်းပန်တာတော့မှငါလာပြီးစောကားပေါ်ကလှုပ်သွားရဲ့ဆိုနေဟာဖုံဖုံအဲ့ဒါဘာပြောလိုက်တာလဲဟာဒါငင်းညံ့ကြပါဆိုခွင့်လို့ကြပါဆိုလို့ပြောတာပေါ့လေကျုပ်ကလည်းချင်းချင်းနဲ့ရှင်းပြနေတော့နောက်ကလည်းဖိတ်ပြောတဲ့ကောင်နှစ်ဖူးပုတ်ပြီးထွက်လာဟာဖုံဖုံလှုပ်ချလိုက်ပြန်ပြီတဲ့ဟာဘာဖြစ်တာတော့ဟာကြီးကောင်လို့ဟာဖုံဘာလို့အလိုသွားပြောတာလဲဟာမင်းညာငါတ
ပြောတယ်ဆိုရင်တော့ဟုတ်တယ်တဲ့တပြောတောင်းလျောက်ရံဖြစ်ပြီလားအမရိစီနာဘုတ်ငင်းညာခွင့်လို့ကြပါဆိုညင်းညာဆိုဟုတ်တယ်အဲ့ဒါငါပြောတာတက္ကမားတွေလည်းကြတော့အဲ့လိုမရဘူးအဲ့လိုပြောလို့မရဘူးတဲ့ဟာတက္ကမားတွေဆိုဘာတွေပဲထွက်တယ်အတူတူနေရအောင်လို့ပြောတာတဲ့အမလေးမားလိုက်ဘုံအဲ့တော့ဟိုမှာအပြူကြီးတော့အတူတူနေရအောင်ဆိုတင်းပြီဘောဟုတ်လားဟမ်ပြောရလူကလည်းကြိုးဒီမှာဘာမှမရှိတဲ့
ဟုတ်ပေါက်ခဲ့တာတော်သေးတယ်အဲ့တခါတခါမှာလို့ခင်ဗျားတို့ကိုယ်မှန်တဲ့တပီမားနေတာလေအများကြီးနော်ဟုတ်လားအမရိစီနာဘုရားယောက်ျားရင်ဆိုရင်ညီညာဟုတ်တယ်တဲ့မိန်းကလေးနဲ့ကြတော့အတူတူနေရအောင်ဆိုတော့တွားပြီဗောဟုတ်လားအဲ့ဒါကြောင့်ရံကုန်ရောက်အချိန်နဲ့ကြည့်ပြောနော်ရှင်နဲ့ကျမတို့ဘာမှမလုံးနဲ့ဟုတ်လားအဲ့ဒါရံကုန်ကလူတွေအဲ့လိုပြောမှပဲသဘောပေါက်တော့လေဟုတ်လားဒီတော့ဦးဇင်
င်းနေရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုခေါ်ကျင်သေးတယ်တဏှာရီတော့အချင်းကုန်ပဲပြီးမလားသိကြပြီနော်ကဲသိကြပြီးကြပါပဲဟုတ်လားအာလုံးတို့ပရိသတ်ကြီးကျေးဇူးဆက်တတ်အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးသူကိုဆက်တတ်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြစ်စီနဲ့ကျေးဇူးဆက်ခြင်းနေလေသိအောင်ပြောကြခဲ့ပြီပါပြီတရားနဲ့ကျေးဇူးဆက်ခြင်းလည်းပဲဟောကြားခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးလည်းပြီးခဲ့ပြီပါပြီအင်းမြတ်စွာဘုရားလက်ထက်တော်ကာလတုန်းကယဟန်တော်တစ်ပါးရဲ့ဒါဥစဉ်တို့ပြောကျင်တာကမိဘဂျေဇူးကိုခုကြည်အောင်ဆက်တဲ့နေဥစဉ်ပြေးပြီဖះရှင်ဆက်တဲ့အကြောင်းဟောပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီဒီလောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောကျင်သေးတယ်တဏှာရီတော့အချင်းကုန်ပဲပြေးမလားသိကြပြီနော်ကဲသိကြပြီးတာပါပဲဟုတ်လားအာလုံးတို့ပရိသတ်ကြီးဂျေဇူးဆက်တတ်အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးသူကိုဆက်တတ်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြည့်စည်နေကျေးဇူးဆက်ခြင်းနေလေသိအောင်ပြောကြခဲ့ပြီပါပြီတရားနဲ့ကျေးဇူးဆက်ခြင်းလည်းပဲဟောကြားခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးလည်းပြီးခဲ့ပြီပါပြီအေးမြတ်စွာဘုရားလက်ထက်တော်ကာလတုန်းကယဟန်တော်တစ်ပါးရဲ့ကျေးဇူးဆက်တဲ့ဤလေးကိုနာကြည်ကြရအောင်ဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြင်မောစေတော်ရွှေကြောင်းမှကင်းအောင်မွေလျော်သတင်းသုံးလို့နေတော်မူစဉ်ကာလတုန်းကပရိသတ်ရဲ့ဘုရားပင်မသတင်းသုံးလုံးကလည်းစေတော်ရွှေကြောင်းတော်မှရှင်တော်မြတ်ဘုရားသတင်းသုံးလို့နေတော်မူတဲ့အချိန်သာဝတိမြို့မှာလည်းပဲမိသားစုတစုရှိကြပါれဘလောက်တောင်ကြွယ်ဝချမ်းသာတယ်ဆိုရင်18ခရီးကြွယ်ဝချမ်းသာပါတယ်ဘလောက်ချမ်းသာလဲ
ဆက်ရှိကလေးကျွဲဝချမ်းသာတဲ့မိသားစုရဲ့သကောင်စရင်ကိုကြည်လိုက်တဲ့အခါကျတော့အဖေရဲ့အမေရဲ့အရွယ်ရောက်နေပြီဖြစ်တဲ့ဒါလေးတယောက်ရဲ့ပေါင်းလိုက်တော့၃ယောက်ပဲရှိတယ်တဲ့။ဒါမိသားပါ၃ယောက်ပဲအင်းကြီးတိမ်မှာနေပြီးတော့စီစဉ်နေခန်းစားရင်းနဲ့ပြောနေလိုက်တာ တယောက်တည်းသာရှိတဲ့ဟောဒီသားလေးကိုတခြားတခြားသောမိသားစုဝင်နေနဲ့လုံးဝပတ်သက်ခွင့်မပေးတဲ့အခါသားလေးကလည်းတအင်းထဲမှာတယောက်တည်းနေရတော့ပြင်းပြီပေါ့ညနေညနေချင်းရောက်ရင်အင်းရှိဝရန္တာလေးမှာထွက်ပြီးတော့မတ်တရက်လမ်းသွားလာလာတွေကိုကြည့်ပြီးတော့ကလေးလေးကပီတိတွေဖြစ်လို့နေခဲ့ရတယ်ဒီတော့အမျိုးကောင်းသားလေးတနေ့ဝရန္တာလေးထွက်ပြီးတော့ရက်နေတဲ့အချိန် မိမိတို့ရဲ့အင်းရှိကလမ်းမကြီးပေါ်မှာအေးချမ်းတဲ့မျက်နှာအေးချမ်းတဲ့ခြေနှံအသွင်ပြင်းနေနဲ့သွားနေတဲ့လူသားတွေတွေ့တဲ့အခါအော်ဒီလူတွေကြည်ရတာအေးချမ်းလိုက်တာဒီလူတွေသွားနေတဲ့ခြေနှံတွေမှာလောဘဒေါသတွေကင်းနေလိုက်တာဘယ်ပုံများသွားကြမှာပါလဲဘာချင်းရနေများသွားနေကြတာပါလဲလို့သိကျင်တဲ့စိတ်ကလေးနဲ့အောက်ထက်ကိုအသာဆင်း ခရီးသွားရည်အနာကိုကပ်ပြီးတော့မေးကြည့်လိုက်တဲ့အခါအကိုကြီးတို့အမကြီးတို့အတော်ကြီးတို့ဘယ်ကိုများသွားကြမှာပါလဲခမည်းတော်သွားနေတဲ့မျက်နာတွေကလည်းအေးချမ်းလိုက်တာခြေလမ်းတွေကလည်းလောဘဒေါသမာနခြေလမ်းတွေကင်းပါလိုက်တာလို့မေးလိုက်တဲ့အချိန်ပြန်ပြီးတော့ဖြေလိုက်တဲ့စကားသံဃာအော်လူကလေးရဲ့ ခေါ်စီတော်ရွှေကြောင်းတော်မှာဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကညစဉ္ညာတိုင်းတရားဓမ္မတွေခေါ်ကြပေးနေတယ်ရှင်တော်မြတ်ဘုရားရဲ့တရားဓမ္မတွေကိုနာကြားဖို့ရငါတို့သွားကြမှာပါတရားဆိုတာအေးတယ်တရားဆိုတာငြိမ့်တယ်တရားဆိုတာနှလုံးစိတ်ဝမ်းကိုငြိမ်းချမ်းစေပါတယ်တို့တရားသွားနာကြမလို့ပါကွယ်တဲ့ပရိသတ်ဘယ်သွားမှာလဲ ဒီတော့တရားနာသွားမယ်ဆိုတဲ့အတန်ကြားရတဲ့အချိန်ပါရမီတက်ခံပါလာတဲ့သူငယ်ဖြစ်တဲ့အတွက်ကြောင့်သာဆိုရင်အဲ့ဒီတရားကျွန်တော်ကိုနာလို့မရဘူးလားရပါသဘောကွယ်ငါတို့ရဲ့ဘုရားရှင်ကတတိယကျွဲကုန်းတဲ့ကနေလေသမားတန်အောင်သရောင်းသားတန်အောင်သူဟောတဲ့တရားကိုတပုံစံနဲ့တစိမ့်ချင်းနဲ့သာဟောကြားတော်မူပါတယ်။ဒါလေးနဲ့နာကြားနိုင်ပါတယ်လိုက်လာလို့ရပါတယ်လို့ တရားနာပရိသတ်တည်းရွှဲဆောင်မှုအားကောင်းတဲ့အတွက်ကြောင့်နှလုံးသားတွေကတရားတွေကလည်းထက်ထက်ထက်သန်လာရှင်တော်မြတ်ဘုရားတရားဝင်ကိုအားခဲရင်းနဲ့ပရိသတ်နောင်နာကနေပါသွားလိုက်တာစေတော်ရွှေကြောင်းတော်မှာဘုရားရှင်ကလည်းတရားဓမ္မတွေဟောကြားနေပြီဒါနာယကြောင့်နေသီလရဲ့အကြောင်းနေနတ်ပြည်ချမ်းသာရဲ့အကြောင်းနေပြမပြည်ချမ်းသာရဲ့အကြောင်းနေ လွမြောက်ကြောင်းတရားတွေကိုစဉ်ဆက်မပြတ်ဟောကြားနေတဲ့အထက်ကရှင်တော်မြတ်ဘုရားကအဲ့ဒီနေ့ကြမှာကာမနံအာဒီနဝကထာ၅ပါးအာယုံကာမဂုဏ်တွေရဲ့အပြစ်တွေကိုတန်းစီပြီးတော့ဟောကြားတော်မူလို့နေပါတယ်။ခြေသာခြေသမီးတို့သင်တို့မြင်နေရတဲ့ယုတ်သာယုံကနာယုတ်ရသာယုံဘုဒ္ဓဘာယုံဓမ္မယုံလို့ခေါ်တဲ့အာယုံ၆ပါးကာမဂုဏ်တရားတို့သည် အပူနဲ့သာစပြီးတော့အပူနဲ့သာဆုံးနိုင်မယ်ဖေတော့မှာအေးချမ်းတဲ့ဆိုတာမရနိုင်ဘူးတကယ်အေးချမ်းတဲ့တရားအစစ်ဆိုတာကယဟန်တို့ရှာနေတဲ့ယဟန်တရားမှသာရှိပါတယ်အေးဒါကြောင့်ငြိမ်းချမ်းတဲ့ဘဝအေးချမ်းတဲ့ဘဝအပူတွေကင်းတဲ့ဘဝကိုလူကျင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးပိုင်ရင်တော့ယဟန်ဘဝမှာယဟန်တရားကိုအားထုတ်ရမယ်လို့ ရှင်တော်မြတ်ဘုရားကလည်းယဟန်ပြုကတရားရှာဖို့ဟောကြားတော်မူနေပြီတရားနာကြနေတဲ့သူငယ်လေးရဲ့သရတရားကလည်းထပ်တန်လို့နေပြီဒီလိုဒီလိုနဲ့တရားပွဲကြီးပြည့်စုံသွားတဲ့အချိန်ထပ်တန်တဲ့သရတရားကိန်းသွားတဲ့ဟောဒီသရူကောင်းသားလေးအမျိုးကောင်းသားလေးရှင်တော်မြတ်ဘုရားရဲ့တန်တော်ဘာကိုချင်းကပ်သွားအိုးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား တပည့်တော်သည်အရှင်ဘုရားရဲ့သာသနာမှာဖန်ဝါနိမြကြသင်ငန်းဆင်းမြန်းလို့ရှင်ဟံပြုလိုပါれတပည့်တော်ကိုယဟံပြုခွင့်ပေးသနာတော်မူပါလို့ယဟံပြုခွင့်တောင်းပါれဒီတော့မြတ်စွာဘုရားကအမျိုးကောင်းသားလေးကိုကြည့်ပြီးတော့ဟဲ့ဒါလေးငါဘုရားရဲ့သာသနာကိုဝင်လာကြမယ်မျိုးကောင်းသားမျိုးကောင်းသမီးမှရင်
เตโนยะมิบานะบากะจีจีปิยุเนขွင့်ปิยุมะตาละยินโหเปขွင့်สิบาระถ้าอย่างเมมิบานะบากะเมงโกตาตนะบองဝင်ဖို့ขွင့်ปิไล่ปิล่ะปริไตมิบานะบากะขွင့်ปิไล่ปิล่ะอศีบยาตะวีโรยะมิบานะบากะขွင့်ปิโหนิเนตาตาอศีบยาธรรมโกเตยาลายောက်ปิยอนาจาดาดอมะมะติยะชาเตบาวุพะยา อีกเวดาสวยเมมิบานะบาธรรมะเมขွင့်ตั้วตองไลโอโลศีลโนเมพะยะเยชวนนอดอกะเมจาไลเดซวยเมมิมิเยอิงกัวปี้ลีเปียงมิบานะบะเยอะธรรมะอยู่เตซวาอุเนญชะปี้ดอภีโรอเมโรจนอดีเมซวาพะยะเยเตียโกนาจาเกยะบิบาบีลุบองมาจินเตยะเดจนอโลเยบวะงาพะอายุงกามะกงเนตาฉิงกงโลณีจะบาเด ငါဗျာအာယုံကာမဂုံတရားတွေကပူလောင်လာပါတယ်ဒါကြောင့်အေးချမ်းတဲ့တရားကိုရှာဖွေခွင့်ရဖို့ရန်အတွက်ကျွန်တော်မြတ်စွာဘုရားရဲ့သာသနာမှာဝင်ပြီးတော့ယဟန်ပြုလိုပါတယ်ယဟန်ပြုခွင့်ပေးကြပါလို့မိဘ90ရောက်80တွင်ချင်းနေဝင်ရောက်နေပြီဖြစ်တယ်အမေအိုကြီးကအသားလေးကိုတရားကြည့် ငါသားရဲ့မင်းမို့ပြောရလေခြင်းတိုင်လုံးမှာ80 80နာကန်နေ80နာကန်နေတဲ့အမေအဖေနားရီတိုင်းမျက်စီတွေမုံသွားတွေကြိုခါတွေကိုင်းနေတဲ့ဒီလင်မယားနှစ်ယောက်ကိုမှမင်းသားရင်ပြီးတော့မြတ်စွာဘုရားရဲ့သာသနာကိုဝင်သွားမယ်လို့ဆိုနေတယ်မင်းမို့လို့ပြောထွက်လေခြင်းကိုငါသားရဲ့အမေပဲလို့မှခွင့်မပေးနိုင်ဘူး ငါခွင့်မပေးနိုင်မှုသားရဲ့အမေတို့ရဲ့အမျိုးကိုပြန်ပြီးတော့ကြည်လိုက်ပါအောင်တမျိုးလုံးတစ်စွေလုံးမှမှငါသားလေးတယောက်သားလည်းလူပြေမှာခြံထားခဲ့ရမှာငါသားလေးသည်အမေတို့ရဲ့အညွန့်ဖြစ်တဲ့သာကလေးပါအမေတို့အမျိုးကိုဆက်လက်ရှင်းသန်ဖို့ဆိုတာငါသားလေးမှာပဲတာဝန်ရှိပါတယ်။သားရဲ့အမေမျက်လုံးအစုံမြင်နေရပေမဲ့ငါသားမရှိရင်ကွယ်နေသလိုပါပဲ ငါသားလေးရဲ့အမေရဲ့မျက်လုံးဆိုရင်လေငါသားလေးပါပဲအမေရဲ့အသက်နှလုံးဆိုရင်လေငါသားလေးပါပဲအမေရဲ့အသက်ဆိုရင်လေငါသားလေးပါပဲကွယ်ဒါကြောင့်အမေပဲနီးနေမှခွင့်မပေးနိုင်ပါဘူးကွယ်အမေကဘလောက်ပဲသားကတောင်းဆိုတောင်းဆိုခွင့်မပေးတဲ့အခါကြတော့လေသားလေးနဲ့စိတ်တည်ညင်းပြီးတော့ကဲဗျာဒါဆိုရင်တော့သားကတော့နေလို့စားလို့လည်းရမှာမဟုတ်တော့ပါဘူးဆို မြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုတရိယာယင်မိဘနှစ်ပါးခွင့်မပြုတဲ့အတွက်ကြောင့်စိတ်ညစ်ခြင်းများစွာနဲ့အိပ်ရာထဲမှာဝင်လှဲလိုက်တာခொနရလုံးလုံးထမင်းနဲ့ထမစားဘူးရေလည်းမသောက်ဘူးအယုတ်ဆုံးကျင်ကြီးကျင်ငယ်တော့မစွန့်တော့ဘူးတဲ့ဒီတော့အဖိုးကြီးကတတိထားပြီးတော့ကြည်လာတယ်ရှင်မငါတို့မှာတင်းရောက်ပေါင်ပြေးကြီးမှာသားဆိုလို့ဒီတယောက်ပဲရှိတာ ငါတို့တိန်လုံးမှာယရနာဆိုလို့ဒီသားလေးတယောက်သာရှိတယ်ဒီသားလေးသာဟောဒီလောကကြီးတဲ့ကနေသေဆုံးသွားရင်တော့ငါတို့ယူကျုံမရဖြစ်လို့ငါတို့ပါလိုက်တည်ကြရလိမ့်မယ်ထင်တယ်မင်းမတင်းမှနေတော့ကွာသူဆန္ဒအတိုင်းယဟန်ပြုခွင့်သာပေးလိုက်ပါတော့ယဟန်ဘဝမှာရှိနေရင်တော့မှငါတို့ယဟန်လေးဘဝနဲ့သားလေးကိုမြင်တွေ့ရအောင်မယ် ဒီလိုသာမင်းတင်တာရင်တော့မင်းသားလေးကဆန္ဒပြလို့အစာငတ်ခံလို့အသေးခံလိမ့်မယ်ထင်တယ်အဖိုးကြီးကနားချမှာအဖွားကြီးကလည်းသဘောပေါက်ပြီးတော့ကဲသားသားလာလာလာမင်းဒီလိုကြီးတော့မနေနဲ့ကွယ်ထမင်းစားပါဟဲ့ရေတောက်ပါဟဲ့မင်းဖြစ်ချင်းတဲ့ယဟန်ဘဝကိုအမေကလည်းခွင့်ပေးပါပြီမင်းအဖေကလည်းကြည်ကြည်နက်နက်နဲ့လည်းခွင့်ပေးလိုက်ပါပြီငါသားလေးသာသနာပေါင်းကိုဝင်ခွင့်ရပါပြီလို့ အမေကြီးရဲ့နှုတ်ခလည်းခွင့်ပြုချက်လည်းပေးလိုက်ရောပြိတ္တကြီးအာရပါရနဲ့ဒုံဆိုင်ပြေးဇေတော်ကြောင့်တော့ကခန္ဓာကိုယ်တွေတိုက်ကိုဝင်ရှင်တော်မြတ်ဘုရားရဲ့ခြေတော်ရင်မှာရှင်တော်မြတ်ဘုရားကိုယိုသေးစွာဦးနှိမ်ချလို့လျှောက်ထားလိုက်ပြီးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့သာသနာမှာယဟန်ပြုခွင့်ရဖို့ရန်အတွက်တပည့်တော်ယမိဘနှစ်ပါးကကြည်ကြည်ပြူပြူနဲ့ခွင့်ပေးလိုက်
ေတော်မူပါဖျာ
အာယပါယနဲ့လျှောက်ထားရှင်တော်မြတ်ဘုရားကရှင်သာရိပုတ္တရာမထေရမြတ်ကိုယဟန်ပြုခွင့်တောင်းပြီးပြီးတဲ့အချိန်ခုနကလူဝတ်ကြောင့်ဘဝကအမျိုးသားလေးဟာဖန်ဝါနေမြတ်ကြတဲ့ငါဆေမြတ်ပြီးတော့ရှင်ယဘဝကိုရောက်ရှိသွားခဲ့ပါပြီအမျိုးကောင်းသားလေးဘာဖြစ်သွားလဲ ရဟန်းပြေးသွားတဲ့အချိန်ယဟန်တို့သင်ရမယ်ပရိယတ်ဤစာပေကိုငါးဝါတိုင်တိုင်သင်ငါးဝါတိုင်တဲ့သင်ပြီးတဲ့အချိန်ရောက်တော့ကိုတော်လေးရဲ့တတိတံဝေကယန္တီကနှိုးဆွလို့လာပြီ။အော်ငါသည်မြတ်စွာဘုရားရဲ့တရားတော်ကိုနာကြားပြီးကားစားအချိန်လုံးကယဟန်ဘုရားမှာယဟန်တရားကိုအားထုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယဟန်ပြုခွင့်ရလာခဲ့တာ။ အခုငါသည်စာပေလေးလည်းပဲသင်ကြားလို့တက်မြောက်ခဲ့ပြီးပြီမြတ်စွာဘုရားသာသနာကိုဝင်လာခဲ့တဲ့ရည်ရွယ်ချက်အတိုင်ငါတရားဓမ္မရှာဖွေမှဖြစ်တော်မယ်လို့ရည်ရွယ်တဲ့စိတ်ဓာတ်တရားကောင်းတဲ့ဘုဖို့ရန်အတွက်ကမ္မဋ္ဌာန်းနည်းပြတဲ့ကမ္မဋ္ဌာန်းဆရာရဲ့အထံကိုသွားဝိပဿနာအလုပ်ပေးတရားတွေနာကြားပြီးတဲ့အချိန်သာဝတိမျိုးနဲ့ခလန်းလန်းကတော်ရန်နေရှိရာရဲ့သို့ သဘေတလုံးသင်္ကန်းသုံးနယ်ကိုလွှဲလျက်ဖြင့်တောထွက်လို့တရားရှာဖို့ကြွတော်မူခဲ့ပါပြီ။ကိုယ်တော်လေးတော်တဲ့မတရားရှာဖို့ကြွတော်မူလာခဲ့ပြီ။မိမိတစ်ပါးနေကြောင်းလေးပေါ်မှာတပါးတဲ့ကင်အောင်ရင်ဖြင့်မိမိရဲ့ယုတ်တရားနန္တရားကိုဝိပဿနာတရားတွေရှုပွားရင်းနဲ့နေလာလိုက်တာ။နေကနေလာလာကနေနှစ်တည်းပြောင်းရင် ဆန္ဒနဲ့ဆိုတဲ့ကာလတိုင်အောင်ချင်းနေဝင်ရောက်လာခဲ့ပေမဲ့ကိုတော်နည်းရဲ့အသိဉာဏ်မှာဘာတရားဒုတရားမြတ်မှာမရသေးပါ။ပရိသတ်နှစ်ပေါင်းဘလောက်ကြာသွားလဲ။သင်ပေါင်းဆန္ဒနဲ့တန်အောင်ဝိပဿနာတရားတွေရှုပွားပေမဲ့ပါရမီတက္ခဏ်နုနယ်လာတဲ့အတွက်ကြောင့်ဘာတရားမှလည်းမတွေ့နိုင်။ အိမ်မှာကြံခဲ့တဲ့မိဘနှစ်ပါးရဲ့ဘဝဆန္ဒနဲ့အတွင်းကြည်လိုက်ပြန်တော့ဆန္ဒနဲ့တိုင်တိုင်သားအရင်မရှိတဲ့အဖိုးကြီးအဖွားကြီးနေရောက်ရဲ့ဘဝမှာအိမ်မှာခေါ်တာတဲ့ကျွန်နေအမှုလုပ်တွေကဝိုင်းပြီးတော့စရင်နေလေခိုးရတာတစ်ခုကုန်တော့ဒီဟာတစ်ခုရောက်ဒီဟာတစ်ခုကုန်တော့နောက်တစ်ခုထပ်ရောက်ရောင်းရင်စားရင်ရောင်းရင်စားရင်နဲ့တစ်ခုပြီးတစ်ခုကုန်လာလိုက်တာ နောက်ဆုံးနေစရာအင်ကိုယ်တော်မရှိပဲနဲ့ရောင်းချရင်းနဲ့သုံးဆွဲလိုက်တာခွတ်တယောက်တလုံးလက်ဆွဲပြီးတော့အရက်ထဲမှာလင်းရင်းလမ်းဆုံးနှံကွားမှာထိုင်ရင်းနဲ့တောင်းစားလို့နေရရှာပြီမိဘနှစ်ပါးကြည့်လိုက်တော့လေစီစဉ်ဥစ္စာကုန်မသွားဘူးလားဆန္ဒနေဆိုတဲ့ကာလတခုအတွင်းမှာအိမ်မှာကြံခဲ့တဲ့မိဘနှစ်ပါးကလည်းစီစဉ်ဥစ္စာတွေကုန်သွားတဲ့အတွက်ကြောင့် ခွက်လက်ဆွဲပြီးတော့တောင်းစားတဲ့ဘဝကိုရောက်လို့နေကြရှာပြီတော်တယ်မှာတရားဓမ္မတွေရှာဖွေနေတဲ့ယဟန်လေးကြည်လိုက်ပြန်တော့လေဘာတရားမှမတွေ့နိုင်သေးတဲ့အခါလောကကြီးကအလွန်ကိုရိုင်းဆိုင်နေတယ်လို့ထင်ရပါပြီဒီလိုနဲ့တနေ့ကြတော့တာဝတိကယဟန်တစ်ပါးကလည်းအဲ့ဒီတော်ကြောင်းလေးမှာပဲတရားအားထုတ်ဖို့ဆိုကြွလာတဲ့အခါ ယန္တပါစကားတွေပြောအရှင်ဘုရားကျမ်းမာရင်လားဖုရားဘယ်ကကြွလာတာလဲဖုရားပေါ့မင်းပြောရင်တဲ့တာဝတိကကြွလာတာလဲဆိုရောဖုရားရှင်ကျမ်းမာတော်မူရင်လားဖုရားအရှင်သာရိပုတ္တရာတို့အရှင်အနန္ဒာတို့ကျမ်းမာတော်မူကြပါရဲ့လားဖုရားအာလဘသာလဘစကားတွေဆိုရင်းဆိုရင်းနဲ့အရှင်ဘုရားတပည့်တော်မေးဖုရားစီဖုရားတာဝတိမျိုးမှာ 16ကလေးကျွယ်သွားတဲ့အမျိုးဆက်တစ်ခုရှိပါတယ်အဲ့ဒီအမျိုးဆက်မှာအဖိုးကြီးအဖွားကြီးနှစ်ယောက်ရှိပါတယ်အဲ့ဒီမိသားစုတွေကအဖိုးကြီးအဖွားကြီးနှစ်ယောက်တို့ရောကျမ်းကျမ်းမာမာနဲ့ရှိကြပါရဲ့လားဖုရားလို့မိဘတွေအကြောင်းကိုမိဘလို့မပြောသေးဘဲနဲ့မေးလိုက်တဲ့အချင်းအဲ့ဒီအကြောင်းကလည်းတာဝတိတမျိုးလုံးမှာအုပ်အုပ်ကြက်ကြက်နဲ့လူတိုင်းရဲ့ပါဇက်ဖျားပြောနေတဲ့စကားဖြစ်တော်လေ ခိုးကိုယ်တော်ကလည်းအားရပါရဲ့ဟာရှင်ဘုရားရေဒီအဖိုးကြီးအဖိုးကြီးနှစ်ယောက်ရဲ့အကြောင်းတော့ပြောရမှာစိတ်မကောင်းစရာပါတဲ့ဟာရှင်ဘုရားပြောပါဦးဗျာဘာတွေများဖြစ်လို့လဲရှင်ဘုရားဒီအဖိုးကြီးအဖိုးကြီးနှစ်ယောက်မှာသားလေးတယောက်ရှိတယ်လို့တော့တပည့်တော်တို့ကြားဘူးတယ်မြင်တော့မမြင်ဘူးဗျာအဲဒီသားကလေးကလည်းသာသနာ့ဘဝဝင်ပြီးတော့တော်ထွက်သွားတယ်လို့ကြားတယ်အိမ်မှာကျွန်နေအမှုလုပ်တည်နေထားခဲ
ซีเซนี่อะกงลงเปียงอ๋องไว้ปิ๊ดเผ่ไล่จ๋าอะกูเบียผู้ยบัวยบวชหามวะยีซาลีซาปิ๊ดนำไปมาขั่วซวยต้องซานี่ยะเดกูรอโซรอโหกูรอก็เลยอายะปายะเนี่ยดีซะนั้นเปียวนี่ดิเฉิงอเมรุอเปรุเยบวชอมันโกจ๋านี่ยะเดกูรอนี่เยณะลงตามา ลังอโทขันยะติปัมมาตะสัสสะตวงคานาปิเตอะเฉิงเมยีเพียงๆสีโหกรอเยสังฆาสงฆ์เนอะเฉิงมาหีไตลุงูชาไลปาบีอายะปายะเนสัจจิตะเงเนงูณีไลตาโหกรอแลบาเปียวมะพะอะศีเบยะตะบี้รอเปียวเดสังฆาเนเมียบาเมียมะเจนลุเลเพยะบาเมียมาลุเลเพยะอะศีเบยะตั่วตะบี้รอเสิ้นน้อมเสียเมียเปมิสนาละเพยะบ่อนี้อาการุโซรอตั้นสีเมไลตา ရှင်ဘုရားရှင်ဘုရားပြောတာမမပါဘူးဖေယအရှင်ဘုရားပြောတယ်အဖိုးကြီးအဖွားကြီးတို့ရဲ့သာဆိုတာတပည့်တော်ပါပဲတပည့်တော်ရဲ့မိဘနှစ်ပါးရဲ့ဘဝဒီလောက်တောင်ဖြစ်သွားရတာကိုတပည့်တော်ယူကြုံမရလို့ဝမ်းနေလို့ငိုမိတာပါအော်အဖိုးကြီးအဖွားကြီးရဲ့သာဆိုတာအရှင်ဘုရားကိုဟုတ်ကတော်ကလည်းအံ့ဩပြီးတော့ကြည့်ဒါဆိုရင်အရှင်ဘုရားကိုတပည့်တော်မိပါဦးမယ် အရှင်ဘုရားကရတော်ထဲမှာတရားအားထုတ်နေတာဘာတရားတွေတွေ့ပြီလဲတဲ့ပြိဿရေဘာတရားတွေ့ပြီလဲအရှင်ဘုရားတပည့်တော်ရဲ့ပါရမီကလည်းနုနယ်လွန်လာပါတယ်ဆန္ဒနဲ့တိုင်တိုင်းသရတရားထပ်သာစွာနဲ့တပည့်တော်ကြိုးစားအားထုတ်ပေမဲ့တပည့်တော်မှလည်းဘာတရားတို့မှမရသေးပါဘူးဒီတော့ဟောကတော်ကတုတ်ပြီပေါ့ဟာအရှင်ဘုရားမှားနေပြီထင်တယ် တော်ရဲမှာတရားရှာနေတဲ့အရှင်ဘုရားကလည်းဗာတရားမှမတွေ့နိုင်အိမ်မှာကြံခဲ့တဲ့မိဘနှစ်ပါးကလည်းအယူပေါ်အရေးတင်းကြံပြီးတော့နမ်းပြီးမှခွတ်ဆွဲပြီးတော့ပိဇာကန်းစာမဝရေစာတောင်းစားလို့နေရရှာတယ်အရှင်ဘုရားဒီအော်ဒီမိဘနှစ်ပါးကိုသာဒီလိုပြစ်ထားမယ်ဆိုရင်အမွေကထိုက်တဲ့သာသမီမဖြစ်ပဲရှိပါလိမ့်မယ် အရှင်ဘုရားမိဘနှစ်ပါးကိုဖျားတော်မှမပစ်ပါဘူးဘုရားဒါကြောင့်အရှင်ဘုရားကိုတပည့်တော်အကြံပေးလိုပါတယ်အရှင်ဘုရားသာဟုတ်ဒီကိုပြန်လူပေါင်းကိုပြန်လူထွက်ပြီးတော့မိအိုဖအိုတွေကိုပြန်ပြီးတော့လှုပ်ကျွေးသင့်ပါတယ်လို့မိဘနှစ်ပါးကိုလှုပ်ကျွေးသင့်တဲ့အကြောင်းလဲဟိုကိုယ်တော်ကအကြံဉာဏ်ပေးသူ့စိတ်ထဲမှာလဲဆုံးဖြတ်ချက်ကချပြီးပြီဆိုတော့ ရှင်ဘုရားတပည့်တော်လည်းဒီတိုင်းပဲဆုံးဖြတ်လိုက်ပါပြီဒါကြောင့်တပည့်တော်ရဲ့ဩရီတော်ရာကြောင့်လေးကိုအရှင်ဘုရားကိုလှူခဲ့ပါမယ်တပည့်တော်သည်ပရိက္ခရာရှိပြာကိုပြန်သိပြီးတော့လာလန့်အတိုင်းပြန်ကြွားရပါတော့မယ်တာဝတိမြို့မှာမဝရေစာစားနေရတဲ့မိဘနှစ်ပါးကိုတပည့်တော်သာလာပြန်လုံမကျွေးရင်တော့တပည့်တော်နဲ့အမွေခံမထိုက်တဲ့သာသမီဖြစ်သွားပါလိမ့်မယ်လို့ เจ้าကလေးကိုလူမိမိတော်ထွက်စေကာလကပါလာတဲ့သဝေတင်ငန်းကိုလွယ်သာဝတိမျိုးကိုလာရလန်းလေးအတိုင်းတလန်းရင်တလန်းရင်နဲ့ကြွာလန်းလို့ပြန်လာခဲ့ပါပြီအတွေ့ထဲမှာဖေပုံရေးပေါ်နေပြီအတွေ့ထဲမှာအမေပုံရေးတည်မြင်နေပြီအော်ငါမိဘနှစ်ပါးသူများပေးစာကန်းစာတောင်းစားတဲ့ဘဝကိုရောက်လို့နေရှာပြီဆက်ရှိကလေးကျွဲဝါချမ်းသာခဲ့တဲ့ငါမိဘနှစ်ပါး ဘလောက်တောင်များဆင်းရဲလို့ဘလောက်တောင်များသောကတန်ချက်တွေနှိမ့်ဆက်ခံနေရလိမ့်မလဲလို့လေးတွေချင်းနှင်းနေနဲ့နှံ့ရင်အမေတို့အဖေတို့ရဲ့အကြောင်းတွေတွေးလိုက်ပြန်တော့မျက်ရည်တွေပါပြင်းမော်စီးရင်နဲ့ရရင်နဲ့လည်းပဲငိုရပြန်ရှာတတိလေးဝင်းတစ်ခါပြန်ပြီးတော့ဆက်လက်ပြီးတော့ခရင်တင် တပည့်တမင်းနဲ့ကြွာလန်းကြွာလန်းရင်နဲ့ကြွာလန်းလို့လာလိုက်တဲ့အခါသာဝတိမြို့နဲ့မဏိမဝင်းနေရာရောက်ပြီဆိုတော့လမ်းလေးကနှစ်ခွာတဲ့ညာဘက်လမ်းလေးအတိုင်းရှောင်းလန်းလို့လိုက်သွားမယ်ဆိုရင်သာဝတိမြို့စီတော်ရွှေကြောင်းတော်ရဲ့မုတ်ဦးဝါကိုတဲ့တဲ့ဝင်သွားတဲ့လမ်းဘေဘန်လမ်းလေးအတိုင်းရှောင်ပြီးတော့လိုက်သွားမယ်ဆိုရင် သာဝတိမြို့တကားလေးကိုတန်းပြီးတော့ဝင်သွားတဲ့လမ်းနဲ့လမ်းဆောင်ရဲ့အလယ်မှာကိုရောလီမတ်တက်ရက်ပြီးတော့စဉ်းစားတော်မူရပြန်ပြီ။ငါဒီလမ်းလေးအတိုင်းသွားရင်တော့သာဝတိမြို့တကားကိုတန်းပြီးတော့ရောက်မယ်။သာဝတိမြို့ကိုရောက်ရင်ငါအဖေနဲ့ငါအမေကိုငါဒီညာလေးကစာပြီးတော့ရှာခွင့်ရမယ်။
အမေရဲ့အဘေကိုကံကောင်းရင်ဒီညအတွင်မှာပဲငါပြန်တွေ့လိမ့်မယ်ဟောဒီလမ်းတိုင်းလိုက်သွားရင်တော့ရှင်တော်မြတ်ဖျားကိုငါအာရပါရဖူးဝင်ရလိမ့်မယ်ငါပဲလမ်းကနေပြီးတော့ရှောင်းနှားရလိမလဲလို့စဉ်းစားကဝင်လို့နေတဲ့အချိန်အတွင်ပန်းလေးကပေါ်လာပြီဩငါက မနက်ဖန်မိဘနှစ်ပါးနဲ့တွေ့ရင်လူထွက်ပြီးတော့လူဘဝကိုရောက်သွားတော့မှဒီကနေ့တညသာလည်းရင်းမြတ်စွာဘုရားသာသနာမှာနေခွင့်ရတော့မှဖြစ်တဲ့အတွက်ကြောင့်ရှင်တော်မြတ်ဘုရားရဲ့ရွှေမျက်နှာတော်ကိုနောက်ဆုံးအာရပါရဖူးလိုက်မယ်ရှင်တော်မြတ်ဘုရားဟောကြားမယ်ဒီကနေ့ညတရားကိုငါအာရပါရနဲ့နာကြနိုင်မယ်မနက်မိုးလင်းပါပဲငါအဖေနဲ့အမေကိုရှာတော့မယ်လို့ မှန်ကန်တဲ့ဆုံးဖြတ်ချက်ကလေးကိုချသာဝတိမြို့စီတော်เจ้าပေါ့ကိုတန်းတန်းကြီးဝင်သွားတဲ့နန်းလေးအတိုင်းတပြည့်တပြည့်နဲ့ရှောင်းလန်းရှောင်းလန်းလို့ကြွာလန်းလာလိုက်တာနေဝင်မိုးချုံစအချင်းရှင်တော်မြတ်ဘုရားကလည်းသာဝတိမြို့ကစီတော်ရွှေကြောင်းတော်မှာနေစဉ်နေစဉ်ဟောကြားနေတဲ့တရားဓမ္မလမ်းကြောင်းအတိုင်းတရားဓမ္မရင်းစတင်လို့ဟောကြားနေပါပြီ ကိုယ်တော်လေးနောက်နာကနေပြီးတော့တရားနာနေတဲ့အချိန်အဲဒီနေ့ကျမှပဲရှင်တော်မြတ်ဘုရားကအာလုံသောယံပရိသတ်လူပရိသတ်တွေကိုဘယ်လိုတရားမျိုးဟောကြားသလဲဆိုရင်မာတုပောတကသုတ်တံနဲ့ချက်သားတို့တဲ့ဟောဒီလောကကြီးထဲမှာတဘဝတခါသာဆုံးရတဲ့မိဘနှစ်ပါးနဲ့ဆုံခွင့်ရတဲ့အချိန်မှာ မိဟောဖာဟိုလေးကိုပြည့်စည်နေလို့ကြွေးခြင်းတရားဓမ္မနဲ့လို့ကြွေးခြင်းလို့ခေါ်တယ်လို့ကြွေးခြင်းကိုသင်တို့ပြုကြရမယ်မင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုမွေးဖွားပြီးသားအချိန်တည်းကငါတို့ရဲ့သာသမီတွေကငါတို့ရဲ့ဟောဒီမျောလင်းခြင်းငါးပါးနဲ့ပြန်ပြီးတော့ပြည့်စပ်နေမယ်မိဘနှစ်ပါးရဲ့နှလုံးသားမှာအဲ့ဒီအချိန်တည်းကမျောလင်းခဲ့တယ် အေးမိဘနှစ်ပါးမျောလင်းသွားတဲ့အဲ့ဒီမျောလင်းချက်လေကြည်အောင်ဆက်ရမယ်မိဘနှစ်ပါးရဲ့နှလုံးသားမှာလေသရတရားတွေတီအောင်သီလတရားတွေတီအောင်စာသာတရားတွေတီအောင်ပညာတရားတွေတီအောင်လည်းပဲမင်းတို့ကြိုးစားပြီးတော့ကျေးဇူးပေးဆက်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းမိဘကျေးဇူးတရားတွေခေါ်ကြလို့နေတယ်ငါဘုရားသီးပင်မိဘနှစ်ပါးရဲ့ကျေးဇူးကိုဆက်ခင်ရတယ် ငါဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေသည်လည်း298သောသိက္ခာပုဂ္ဂိုလ်ဆင်မြန်းထားကြပေမဲ့အမေရိယဖေရင်ဆင်းရဲလို့နေမယ်မပြေစုံမှုဒုက္ခရောက်နေမယ်ဆိုရင်သင်တို့ရတာတဲ့ဟောဒီသဘေနဲ့ဆွမ်းခံပြီးတော့လည်းလှုပ်ကြွေးရမယ်ဟောဒီသဘေတည်းမှာရေအဖြစ်တဲ့ပြီးတော့အမေရောအဖေရောကိုတောက်ရေအဖြစ်နဲ့လည်းတိုက်ကြွေးရမယ်ချိုးရေအဖြစ်နဲ့လည်းချိုးပေးကောင်းနဲ့ အေးမိဘနှစ်ပါးရဲ့ကျင်ကြီးကျင်ငယ်ကိုလည်းသုတ်တင်ပေးကောင်းတယ်တဲ့ရှင်တော်မြတ်ဘုရားကယဟန်တွေ့တော်မှကျေးဇူးဆရာမဲအကြောင်းကိုဟောကြားတော်မူနေပါတယ်ဟုတ်လားယဟန်လည်းပဲဝီနိသိက္ခာပုဆင်မြန်းထားပြီမိဘဆင်းရဲတဲ့အခါဆွမ်းကြွေးခွင့်မရဘူးလားဟောဒီသဘေကလေးကိုပိုက်ပြီးတော့အေဇင်လေလို့ရတဲ့ဆွမ်းနဲ့ကြွေးကောင်းတယ် ဒီသဘေတည်းမှာရေတွေအပြည့်တည်းပြီးတော့တောက်ရင်သုံးရင်ဖြစ်နေလှုပ်ကြွေးကောင်းနေအမေတို့အဖေတို့ကိုခြေစုပ်နဲ့ပြုတ်ပြီးတော့လှုပ်ကြွေးကောင်းနေလို့မြတ်စွာဘုရားကအာရပါရနဲ့ဟောကြားပြီးတဲ့အချိန်ကိုရိုလေးတရားနာရင်လည်းဝမ်းသာတဲ့မျက်ရည်တွေကြာရပြန်ပြီအောင်မလီကံကောင်းလိုက်တဲ့ငါဟောဒီလောကကြီးရဲ့မှာငါလောက်ကံကောင်းတဲ့ပုဂ္ဂိုလ်ရှိနိုင်မယ်မထင်တော့ဘူး
စေတောကြောင့်ပေါကသမန္တိမသဘေကလေးကိုအသာချေတင်းကလေးကိုတပ်ပေသဘေကလေးကိုအသာလွယ်တာဝတိမျိုးထဲမှာအာယောဇဝကံကြွားဖို့ရာကြွားပြင်ဆင်ပြီးတဲ့အချိန်ကိုရောနေဒုတိယအချိန်ရပ်ပြီးတော့စဉ်းစားရပြန်ပြီငါသည်အမေတော်အဖေတို့ကိုအရင်သွားပြီးတော့တွေ့အောင်ရှာရရင်ကောင်းလေမလား ဒါမှမဟုတ်ရင်ဟောဒီသဘေထဲမှာယာကူစွာပူပူလေးတွေရအောင်အလူခံရင်ကောင်းလေမလားအေးမိဘဆိုတာသာသမီးကပါလာတဲ့လက်ဆောင်ပစ္စည်းကိုတွေ့ရမြင်ရရင်တန်ဖို့မရှိပဲမရှိ냐တော့လည်းပဲငါသားကြီးကသိတယ်လိုက်တာလိမ်မာလိုက်တာငါသမီးလေးကသိတယ်လိုက်တာလိမ်မာလိုက်တာလို့ပြောတတ်ကြတယ်လို့ငါကြားဘူးတယ် ဒီတော့ငါမိဘနှစ်ပါးနဲ့ငါတွေ့ရင်ငါမှပေးစရာလက်ဆောင်ဆိုလို့ဟောဒီသဘေထဲမှာအလူခံလို့ရလာတဲ့ယာကုပူပူလေးသာပါမယ်အေးဒါကြောင့်ငါဒီသဘေထဲမှာယာကုပူပူလေးပြည့်အောင်အရင်အလူခံလိုက်မယ်လို့ဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချတာဝတိမျိုးကအာယောဇွမ်းလောင်းလို့တဲ့အင်းလေးကိုတအိမ်ဝင်တအိမ်ထွက်တဲ့ယာကုဆွမ်းနေအလူခံ သဘေအနာရင်းလေးနဲ့ပြည့်ပြီဆိုတဲ့အချိန်သဘေလေးကိုအသာဖုံးကျိုးကလေးကိုအသာစီးပြီးတော့ကိုရောနေချမ်းချမ်းစီစီနဲ့ဆောင်းတွင်ကာလကြီးမှာလမ်းမရဲ့အလင်မှာမတ်တရက်ပြီးတော့အမေနဲ့အဖေရှာပုံတော်ဖွင့်ရတော့မယ်။ရပြီ။အမေတို့အဖေတို့ကိုတွေ့ရင်ကြွေးဖို့ရအတွက်ယာကုပူပူလေးကတော့ငါမှရနေပြီ။ အမေနဲ့အဖေဘယ်နေရာမှာရှိနိုင်မလဲစဉ်းစားရင်းနဲ့ငါရှာရတော့မယ်။ဩငါမိဘတွေကအိမ်လေးရောက်လိုက်ပြီးနေစရာအိမ်ပိုင်လည်းမရှိတော့ဘူးဆိုရင်ယခုလိုချမ်းချမ်းစီစီကာလကြီးမှာတော့တေချာပေါက်ရှိနိုင်တာကအရေးကလေးလေးရှိနေတယ်ဇရက်အိုဇရက်ပြက်တွေမှာကြောင်းအိုကြောင်းပြက်တွေမှာတော့ငါမိဘနှစ်ပါးတေချာပေါက်ရှိနိုင်လိမ့်မယ်ထင်တယ်။ဒီတော့ ငါเจ้าအိုเจ้าပြက်ဇရက်အိုဇရက်ပြက်ဒီမှာအရင်ရှာတာကောင်းမယ်တဲ့ခန္ဓာလန်းငါเจ้าအိုကြီးရှည်နေရာကိုတုတ်ချင်နေတင်ပြီးတော့လှမ်းတပြည့်တပြည့်နေလာတဲ့အချိန်မှာတတိယခုံနေတဲ့ယင်လေးကိုအသာဖိကြောင်းကြီးရဲ့အောက်မှာအမေနဲ့အဖေများရှိနေမှလားမျက်လုံးလေးကလေးကလေးနဲ့အားရပါရနေဝင်ပြီးတော့ရှာ အပေါ်တကသစ္စာကြောင့်နေကဆွေးနေပြီမဲ့လူတယောက်နှစ်ယောက်တော့တက်လို့နေလို့ရသေးတယ်ထင်တယ်ငါအဖေနဲ့ငါအမေအပေါ်တကသစ္စာဘုံအဆွေးတွေပြီးမှမြာကွေးကွေးလေးအိတ်နေမလားဆိုတဲ့အထင်နဲ့ကြောင်းကြီးရဲ့အဘေါ်ကိုမဝမယဲနဲ့တက်ပြီးတော့ကြည့်ပြန်ကြောင်းပေါ်မှာသာနှံ့သွားပြီမဲ့အမေနဲ့အဖေရဲ့ရိတ်ရောင်ကိုမတွေ့ရပြန် တပြည့်တပြည့်နဲ့အောက်ဘဝသာဆင်းအတွေ့ထဲမှာဝမ်းနေတဲ့စိတ်အားငယ်တဲ့စိတ်ကလေးကဝင်လာပြီ။ဩငါအဖေနဲ့ငါအမေတကယ်ဆိုရင်ဟောဒီလိုနေရာမျိုးမှာရှိရမှာအခုတော့ဒီလိုနေရာမျိုးတွေတနေရာဝင်တနေရာထွက်ရှာတာတော့မှမတွေ့ဘူးဆိုရင်တော့ဩငါမိဘနှစ်ပါးခိုးခေါ်တော့ကြွမလာခင်တော့ငါတော့လူပြေမှာအသက်ထင်ရှားရှိသေးတယ်ထင်တယ်။ လူပြင်းမှာအသက်ထင်ရှားမှအခုအချိန်ရှိကြပါတော့မလား။ကွယ်လွန်များသွားကြပြီလားမသိဘူးတဲ့။အိမ်မယားပိုင်မရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ဒီနေရာမျိုးမှာအဖေနဲ့အမေမရှိဘူးဆိုရင်ငါပဲလို့နေရာကိုရှာရရင်ကောင်းလေမလဲလို့အတွေ့အကြုံချေရပြန်ရှာပြီ။စိတ်ကူးထဲမှာတွေ့ရပြန်ပြီ။ဩငါမိဘနှစ်ပါးက ဘလောက်ပင်ဆင်းရဲသွားတယ်ဘလောက်ပင်စားစရာနေစရာမရှိဘူးလို့ဆိုတော့ညာလေအသက်တွေကြီးလိုက်တော့ရှစ်ဆယ်နာကတ်နေတဲ့အရွယ်ကြီးတွေဖြစ်နေပြီတကယ်အနည်းဆုံးရှိနိုင်တာကငါတို့သားမင်းသားဘာတွေပျော်ပျော်ကြီးနေခဲ့တဲ့ငါတို့ရဲ့ရက်ွက်ထဲမှာရှိနိုင်တယ်ငါတို့ရက်ွက်ကသစ်ပင်ကြီးတွေရဲ့အောက်မှာရှိနိုင်တယ်ဇရက်အိုဇရက်ပြက်တွေနားမှာရှိနိုင်တယ်လို့ မိမိတို့နေခဲ့တဲ့ရက်ွက်တွေလမ်းတွေကိုစိတ်ထဲမှာပြန်အာယုံပြုတ်ပြီးတော့အေးသာမေးသာဘာပျော်ပျော်နေခဲ့တဲ့ရက်ွက်လေးရှိရာကိုအတွေးလေးတွေနဲ့တပြေးတပြေးနဲ့ကြွာလန်းလို့သွားရပြန်ပြီ။နေနေကလည်းတည်ရင်နဲ့ကြာနေပြီ။မိုးလေအစောကြီးမှတဘာတဲ့နေမုံကြမှာရှာဖွေနေတဲ့ကိုတော်လေး
Luye, Luyao, no, Madrivia, no, Angere, say diga, Wella, Wanere, say diga, Yenema, Makanai, a chain, Mayeriga, Lebabi, water, drink, me, see, yene, Guroli, shall nayene, shall I like that? Lazo, Langwa, lead the Kubo, Lam, Bichi, like, oh, Lunia, Moto, tiny, a twin, Yenile, me, Guroli, at that, what, eh, only. Manage all you got the out there, the manalo shani like that. Lule, Luyao now, Mamma, do ya, and Labawa. E canana, Mado, Luyao, Niao, no, do navy. Payada, Yama, Lunga, bin, and Nami, she like Baro, eh. Ami, Ione, Mapolade, Luye, Siago, Aya, Baya, Ned Lam. Tuazuala, Lan, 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 Lade, Chilan, Vidi. The ဘုရားတပည့်နဲ့လူလုံးကွဲတဲ့နေရာကိုရောက်လာနေချီလန်းတွေကနှီးလာနေတပည့်တပည့်နဲ့နှီးလာနေနေချီလန်းတွေကနှီးလာနေလေအသွေးအပြင်နဲ့ချင်းရှားလာပြီဆိုတော့ဖြစ်မှဖြစ်ရလေငါအဖေနဲ့ငါအမေပါလားအမေရဲ့အသားရေကလည်းအယုံမအရင်နဲ့အသွင်ဖြစ်နေပြီဟောတာရဲ့သမီးအင်းကြီးလိုက်ပြန်တော့လည်းပဲနွမ်းကြီးလိုချီမွနေပြီ โอ้โหบรรณามามีเนียได้อภิจิไล่เปลี่ยนเนาะเนี่ยตองวินนี่ก็ท่องไม่ปี้တော့มะเลอองงุฑุถ่ายเนียชาบีอ๋อตายีเยเปลี่ยนมามีได้กรรมหุบไปแม้ปิดท้ามีได้กันนี่ยอกงาอภิเนี่ยงาอเมจีโลผิดทวายะเลจินโซ่ได้อตรีนี่ก็ไล่สัตว์ลาได้อคาชินันนี่สิมะลั่นไหนเนาะบุได้อตวินเย็นนี่ตีจามีอ่ะลีชินันนี่ตงซ้ายนี่นี่ တဖြည်းတဖြည်းနဲ့တလန်းလောက်နေရာရောက်ပြီဆိုတော့ကိုတော်လေးနှုတ်ကလည်းပဲအမေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်အဖေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်ခြေလန်းတွေကလည်းရှင်မတို့နိုင်ဝါနေတဲ့စိတ်တွေနဲ့ဘလောင်ဆူပြီးတော့ကြောက်ရွံ့ကြီးပမာမိဘနှစ်ပါးနဲ့တလန်းအကွာလေးမှာရက်နေတဲ့အခါ အဖိုးကြီးကကိုတော်လေးမဝဟိုတူဝါဒကြီးပြီးတော့ဟဲ့ရှင်မဒီကနေ့မှာထူးထူးဆန်းဆန်းဟဲ့ငါတို့ရှင်မကိုတော်လေးကဆွမ်းလာရက်နေတယ်ဒီမနဲ့တမနဲ့လုံးငါတို့တောင်းနေတာဘာတခုမှမရသေးဘူးအေးဒါကြောင့်ကိုတော်လေးအနာကိုသွားပြီးတော့ကတော်ဆွမ်းအဖြစ်နဲ့ရှီခိုးလိုက်ဆမ်းပါတော့ကြာဒီကိုတော်လေးနောက်အိမ်ကြီးကနောက်မှလှူမာတွေမရပဲနေလိမ့်မယ်ကွာမင်းကတော့ပြီးတော့ရှောက်လိုက်ဆမ်းပါတဲ့ အဖေရတန်းကတုံတုံရင်းရင်းနဲ့အမေကိုခိုင်းနေပြီဆန္ဒနဲ့တိုင်တိုင်မကြရတဲ့အဖေအတန်းအာအင်းလေးကုန်ခံပြီးတော့လေးတွဲလို့နေပြီပြီးတော့အဖေကြီးရဲ့ခိုင်းသေးချမ်းနဲ့အမေကြီးကစေနာကိုလာကိုတော်လေးကိုဥသုံးချင်းရိုရိုသေးသေးနဲ့ဥကြပြီးတဲ့အချိန်အရှင်ဘုရားတပည့်တော်တို့ဇနီးမောင်နှံဟောဒီနေရာမှာဒီမနဲ့တောင်းခံနေတာ ဘာတခုမှလောင်းတရားမရသေးပါဘူးဖေဟာဒါကြောင့်တပည့်တော်ရိုရိုသေးသေးနဲ့ကတော့တဲ့ဟောဒီကတော်ချင်းသုံးကျင်ကိုပဲကတော်စွမ်းအဖြစ်နဲ့အရှင်ဘုရားအလူခံရှေ့ကိုဆက်လက်လို့ကြွားတော်မူပါတော့ဖေဟာတဲ့ဆန္ဒနဲ့တိုင်တိုင်ခွဲခွာကြရတဲ့အမေအသံကြားရပြန်တော်လဲရင်းနဲ့မှလှန်တရားနဲ့အထူးခံလိုက်ရသလိုပဲတဲ့ အောင်မယ်လေးအမေအသံလေးတုံနေပြီအမေအသံလေးလေးသားနောက်မှမဆက်တော့ပါလားအမေရဲ့အသွင်ပြင်းကလည်းအယုံပေါ့အည်တင်နေသလိုအမေရဲ့လေးသားလေးကလည်းအာအင်းလေးခံချောက်နေပါပေါ့လားတဲ့မိဘနှစ်ပါးရဲ့ဖြစ်အင်မြင်လိုက်ရလားမျက်လုံးအင်းကကြားလာတဲ့မျက်ရည်တွေပိတ်ဖုံးသွားတာလောကကြီးကိုတော့မှမသေးခွဲနိုင် เจ้าโยมนี่บ่มางูงูยิ่แย่ปี้တော့อมีโลเลสิทธิ์แท้ก็อจิญญ์ขอบลาเป็นขอตอนเลนุกก็มาถั่วอภีโลสิทธิ์แท้ก็อจิญญ์อายาปายาขอวันเนซุนเนเนสิทธิ์ก็คันนี่ได้อัตวะจองอตันก็ถั่วปอลุมะลากูรณีก็มัตตัญญีเวดีใต้ยัดนี่တော့อโพจีก็แห่อภวาจี နေလျှောက်တာမကြဘူးထင်တယ်ဟဲ့တေချာလျှောက်သားမှာဟဲ့တော့ကြကိုတော်လေးနောက်အိမ်ကြီးကလှူမဲ့လောင်းမဲ့ဟာတွေမရပဲရှိလိမ့်မယ်လို့အမေကိုဒုတိယအကျင့်အဖေကခိုင်းတဲ့အတန်ကြာရပြန်
Amiga dudia aje shiko garo lo shauta bian. Amigo dadia aje apega kaine adan ujaya bian. Amiga shaute adan dadia aje jaya bian. Aje yin nane to kani adalo dogari yene mabu. Mungu ye yene. Amigo dadia aje apega kaine adan ujaya bian. Amiga shaute adan dadia aje jaya bian. Aje yin nane to kani adalo dogari yene mabu. Mungu ye yene guroli noga adama twa naine akha. Tuiga zagabyo lavi de. Aboye adi se de ma tuiga lozo lavi. Tano mimaye. Longere sanane donga ngaro e ngane twa dware ngaro ye lali. Lao di myogo pyanare ache. Adoya bibyao ni re ngaro wo mama milo miya Wodawa ne yelo ni ra la gwe Minkuro ni anahu kapito di cha chisa ma o Dota le miya pshin ni mala Apoji ga le tui ga saka pyo la re achi Apoji ga le pshin na ina po Chamaro ta yi pshiko pshin na ina po Yelo no ga da pha pha ne pyo so Nyalo ima kani re chinyo lini gu lakli ne adapo Tayan liye miyana na gu anaka biro phutwe chinyo laite ache Kuro liye la amie nwanwa yi ne lakli gu adakai Amie haupare amie Amie roye taji ma amie taji asepa amie Amiru ye pshie gu miya ra ta ye ne ma belu ma ma khanza nai lo lo No ga amiru belu ma adan twa ao da ma kho nai nge bhaagu Amiru belu aje ni jine ga o kho ni bhi me So ne je kwe ni re ta adwa belu ma adan twa ao ma kho nai lo Tita me yelu niya vare amiru Aya paya ne ame lakali soka biro pyo laite ache Apoji ga le adali myo neja ne moji nere ache Apoji ya ao ne nao pyan le Amali apeji ye miyam ya la zama do Do te ne daime do daji ma do daji asepa Jamaro ye daji ma jamaro ye daji asepa do No nao le le pyo yo Apoji kamyali madda dao maya naimu liba tao aya paya ne pjina Daya liye nyaba cheta longu aya paya ne phabiro sokai Yalavi ngaro ye taayi yalavi Loka jiye ma thija ne bawari adwa ngaro digane kongsonghe vide Aya paya ne pyo biro Daya no ne pjantuya lu vanta no no chanare myeyiri Abhiyam yano inga jalarem yayirika Thayaniye nyava chikumboma Dabhauchen ne sijyalu nevi Dabhji ne amiga ne kwekweli ne aoko chanavi Thayaniye beva chitanungu ayapaya sokai Nukale mabigala bigala ne zagari dapapwa pyoye ne ngunyilu nilaita Amiye miyano inga jalare miyayirika ne Tayaniye beva chikumbo ma dabhauchen ne chasenlo nevi Amiro abiro ye chiengo miyalo Yujo miya swawane khanza niyare Tayaniye miyano inga miyayirika ne Amiro abiro ye chokumbo ma dabhauchen ne sisenlo nguni naiyara Ache ato jau me re dami tapare Vada lo lo jare miya yire ne ngulo niya share Vane lo lo jare miya yire ne anguma soume ne ngulo niya share Ache ta javi soro yahani ka tati uen la Mimiye lakali nyava lakali go agu atasho Abhiye namo vyo vyo iini go atali maten Abhiye thavaro Beba lakali go agwa da sho Ambiye beba bakhuni go adha po biro Ambi go adha li madda ya po tati bilayde akha Dami da bari madda ya lo miyana yin so nya vyami Abhi ga le da ya nyava lamo nyi go aya paya ne so kai
أميغا لذا يبيبال لمونيغو آيا بايان سوكاي أملي بيرو ميرو غارا أمين دوالايدا غاداجيغا بشي شوبيو بويوينجي بي أيين دايمي هي سو بيرو داجي كي بيرو بيوني لأي جارارة بيوني لأي زغاري لأي ما واني لأي أداني بالا بيامي أو غادا ဆန်းနှစ်နှစ်တိုင်းတိုင်းတော်ထဲမှာတရားရှာတာဒါလူကျင်တဲ့တရားတွေတွေ့ခဲ့ပြီပေါ့ဝန်တာလိုက်တာဒါရဲ့ငါသားကြီးကတော့တော်ထဲမှာတရားရှာလို့တရားတွေ့လို့ပြန်လာပြီအိမ်မှာကြံခဲ့တဲ့အဖေတို့ဘွားကြီးလိုက်ပြန်တော့ငါသားကြီးကတော့တော်ရကြောင်းလေးတစ်ကြောင်းတော့မှဆောက်လှူနိုင်တဲ့ဘဝကိုမရှိတော့ဘူးအဖေစီမကောင်းလိုက်တာဒါရဲ့ငါသားကိုတကယ်ဆိုရင်အဖေတို့ကြောင်းလေးတစ်ကြောင်းတော့ဆောက်
ဘေဝကအဘေကညာဘကထိုင်အမေကဘေဝကထိုင်တာယလေးကအလေးကထိုင်အာယပါယနဲ့စကားတွေဖောင်ပွဲပြောပြီးတဲ့အချိန်အမေတို့အဖေတို့ဘာအားငယ်စရာလိုတော့တယ်လေဟောဒီလောကကြီးထဲမှာရှိလာတဲ့သာမီးသာဘာတွေပြန်ဆုံကြပြီဒီကနေ့ဒီအချိန်ဒီအကြည့်တန်းနဲ့ဘဝတွေကုန်ဆုံးလို့သွားကြပြီလို့အောင်မေးလိုက်ပါတော့ ဒီမလေးကြည်ကြစမ်းပါဦးအမေတို့အဖေတို့တွေ့ရင်တိုက်ချင်တော့တာတော်ဦးတီတမျိုးလုံးပတ်ပြီးတော့ရာဟုဆွမ်းနေအလူခန်းလာတယ်လို့မိဘတပါးကိုရာဟုဆွမ်းနေလက်ပြပြီးတော့အာရပါရနဲ့ပြုံးပြောကဲပြပြအမေတော့ဖို့အမေခွက်လေးပြအဖေတော့ဖို့အဖေခွက်လေးပြဆိုပြီးတော့ခွက်ကလေးတွေကိုထည့်ပေးမယ်လို့ယူကင်လိုက်တဲ့အခါ လုံးငယ်ရဲ့ဆန္ဒနေကြောကာလာတော့ငါရွှေပကံများနဲ့စားခဲ့တဲ့မိဘနှစ်ပါးရဲ့လက်ထက်ကခွက်တည်ချင်းရော်တဲ့အလေးလေးပေးရပြီးတော့သားလေးရဲ့ရင်ထဲမှာခံစားရပြန်ပြီ။ဩငါမိုက်ပြစ်တည်ဆန္ဒနဲ့တိုင်တဲ့မိဘနှစ်ပါးကိုခွဲခွာပြီးတော့ထားခဲ့တဲ့ငါအပြစ်တွေရွှေပကံများနဲ့စားခဲ့တဲ့ငါမိဘနှစ်ပါးစားနေတဲ့ပကံကချင်းရော်လေးလေးနဲ့တောင်ကန်းကြီးနေပါလား မျက်ရည်လေးတွေအသာသုံးပြီးမှကဲတော်ပါတော့ဒီခွက်တွေနဲ့တောက်မနေပါနဲ့တော့တပိတ်ဖုံးလေးကိုအသာလံရလာတဲ့ရာကူလေးထိုက်တဲ့ဒီအားလျော်စွာအထက်ဦးနေတဲ့ရာကူလေးနွေးနွေးလေးဖြစ်အောင်လေအေးလေးနဲ့မုတ်ပေးပြီးတဲ့အခါအမေကိုတကြိမ်တိုက်အမေတော့ပြီးတဲ့အခါဖေကိုတကြိမ်တိုက်တခါပြန်ပြီးတော့အမေကိုတိုက်နေရာကူတွေတိုက်ကျွေးလို့နေလာလိုက်တာ တပြေးတပြေးနဲ့သပိတ်ထဲကယာကူဟာကုန်ပြီးတော့ငါးစွန်းလောက်ကြံတဲ့အချိန်ရောက်မှအသာလေးသပိတ်လေးကိုဖုံးကဲအဖေနဲ့အမေဒီနေရာမှာပဲစောင့်နေကြ။ဒါဟောဒီသပိတ်လေးနဲ့ဒါဝတိဇေတော်ကြောင့်ကိုပြန်မယ်။ရေသစင်ပြီးတဲ့အချိန်ဒါဝတိမျိုးမှနေလေစွန်းနေရအောင်ခံမယ်။နေစွန်းအတွက်စွန်းဘူဘူဟင်ဘူဘူလေးရလာရင်လေအဖေနဲ့အမေကိုဟောဒီနေရာမှာသာလာပြီးတော့ကြွေးပါဦးမယ်တဲ့။ ကိုယ်တော်လေးเจ้าကိုအသာပြန်မိဘနှစ်ပါးမြင်ရင်မြို့မကြမှာစိုးရင်းတဲ့အတွက်ကြောင့်သူ့အတွက်စောစောကခြံထားတဲ့မဝရေသာယာကိုဆွမ်းလေးငါးစွန်းကိုရေလေးနဲ့ကျင်းပြီးတော့အာယုံစွမ်းအဖြစ်နဲ့ဖုံးပေးတော်မူရရှာတယ်။နေခင်အချင်းရောက်ပြီးစေနာဤဇဒနာဤနေစွမ်းအတွက်ဆွမ်းခံရလာတဲ့ဆွမ်းပူပူလေးနဲ့တစ်ပင်ရီမှာစောင့်နေတဲ့မိဘနှစ်ပါးရဲ့အထံကိုအမြန်သွား အမေတော်ဘီတို့ကိုဆွမ်းပူပူဟင်းပူပူလေးနဲ့နေပြီးတော့ပြုစုလုံကျွေးလို့နေလိုက်တာငါသားရင်ကျွေးတယ်ဆွမ်းငါသားရင်လိုလာဩရသာကျွေးတဲ့ဆွမ်းရင်လို့မိဘနှစ်ပါးကလည်းအာရပါရနဲ့စားသုံးလို့နေလိုက်တာကိုတော်လေးဖုံးပေးဖို့ရန်အတွက်တောင်းမှငါလုံစာလေးကိုမနေ့ကျန်အောင်ခြံခဲ့ရတယ် ပြီးတော့ကိုတော်လေးကကြောင်းရောက်မှအဲ့ဒီငါးလုံးစာမဝရေစာလေးဖုံးပြီးတော့မပြည့်သေးတဲ့ဖိုက်ကိုရေနဲ့ပဲဖြည့်တနေ့တနေ့ဒီလိုဒီလိုနဲ့ပဲအာယုံစွမ်းနေကျွေးနေစွမ်းနေကျွေးနဲ့ကျွေးလာလိုက်တာမိဘနှစ်ပါးရဲ့အသားရည်တွေကတဖြည်းတဖြည်းနဲ့ဝင်ပါလို့ဆိုပြလာပြီး
ကိုယ်တော်လေးရဲ့အသားရည်တွေကတော့ဖတ်ရွယ်၆ကလေးလိုပဲတပြည့်တပြည့်နဲ့ပင်လီလို့လာပြီတခါတခါကြပြန်တော့အရက်တဲဆုံးခံသွားတော့သင်္ကန်းလေးတွေရတယ်တဲ့ရတဲ့သင်္ကန်းလေးတတဲကိုအလေကဓာကလေးနဲ့ပိုင်အမေကိုတတဲ့ပြီးအမေဝတ်တာတဲ့ထမင်းအဟောင်းလေးကိုကြောင်းကိုယူ အဘိဓမ္မေရဝဒရေပဇောဓမ္မေနေကိုစက်ချုပ်ရှော့ဖို့ပြီးတဲ့အခါသစ်ခေါရောင်လေးဆိုပြီးတော့ကိုတော်လေးကသင်္ကန်းအဖြစ်ဝတ်ဆင်လိုက်တဲ့အချိန်ဝဒရေအဝတ်သင်္ကန်းကိုကြည့်လိုက်ပြန်တော့လေနွမ်းနွမ်းရည်ရည်ပေပေတီတီဒီတော့ကြံတဲ့ကိုတော်လေးကဒီကိုတော်လေးကိုအကဲခံပြီးတော့ကြည့်နေတာအရှင်ဘုရား အရှင်ဘုရားဒီအရင်တော့ငါပိုးရောင်သင်္ကန်းလေးနဲ့အလွန်ကိုကြည်နိုးဝဲကောင်းလာပါတယ်အရှင်ဘုရားရဲ့အသွင်အပြင်းကတကယ်ကိုကြည်လင်းလန်းစားလို့နေခဲ့ပါတယ်အရှင်ဘုရားရဲ့အသားရည်တွေကလည်းဝင်ပါဆိုပြေလို့နေပါတယ်အခုတော့ကိုတော့ကြည့်ရတာအသားရည်တွေကလည်းခမ်းချောက်ပင်လီလို့လာတယ်ဟိုစင်သားရဲ့ဝတ်သင်္ကန်းလည်းနွမ်းရည်လို့နေတယ်ကိုတော့ဘယ်အချင်းရကြောင့်များဒီလိုဖြစ်ရတာလဲလို့ ကိုယ်တော်လေးတွေကတပါးပြီးတပါးလာမေးနေတော့မဆက်ပါဘူးတဲ့ယဟန်လေးကလည်းသူ့မိဘနှစ်ပါးကိုနေတိုင်းအာယုံဆုံးကျွေးရတဲ့အကြောင်းနေဆုံးခံပြီးတော့ကျွေးရတဲ့အကြောင်းကျန်တာလေးမှသူ့ဖုံးမရလို့မဝရေစာစားလာလို့ဒီလိုပိန်လာရတဲ့အကြောင်းမိဘနှစ်ပါးကိုသင်္ကန်းနေဝတ်ဆင်ပြီးလို့မိဘနှစ်ပါးရဲ့အကြကိုပဲသင်္ကန်းအဖြစ်ဝတ်ဆင်ရတဲ့အကြောင်းလေးပြောလိုက်တဲ့အခါ တကယ်သာသနာမှာတကယ်တည်တဲ့ကိုယ်တော်တွေကတော့ဝမ်းမြောက်ဝမ်းသာသာတို့ခေါ်တော်မူကြပါတယ်အေးတကယ်မတည်တဲ့ကိုယ်တော်တွေကြတော့ပုထုဇဉ်သဘာဝအတိုင်းအတင်းအဖျင်းတွေဆိုကုန်ကြပြီဟာဒီကိုယ်တော်တော်အောက်တန်းကြတဲ့ကိုယ်တော်ပဲတဲ့လူတကာတကာမတွေထပ်တန်းစွာလောင်းလို့လိုက်တယ်ဆွမ်းနေသင်္ကန်းတွေကို လူတွေကိုဒီကိုယ်တော်ပြန်ပြီးတော့ကျွေးနေပြန်ပြီးတော့ဝတ်ယုံပေးနေတယ်ဟာဒီကိုယ်တော်တော်တော်အောက်တန်းကြတာပဲပေါ့လေတပါးနဲ့တပါးတစ်ဆင့်နဲ့တစ်ဆင့်စကားတွေပြောဆိုလာလိုက်တာကျေကျေပြန့်ပြန့်တဲ့စကားတွေပြန်နှံ့လို့လာတဲ့အချိန်တဏီသောအခါမှာသံဃာပရိသတ်တွေစုံကြီးနေတဲ့အစီအဝေးမှာရှင်တော်မြတ်ဘုရားကမိန့်ကြတော်မူပြီးချစ်သားလာဆန်းဟောဒီမှာ မေဟောတန်ဃာတော်တော်များများကပြောကုန်ကြပြီမင်းစီလူတကာတကာမတွေထပ်တန်းစွာသရာတရားနဲ့လှူဒါန်းလိုက်တဲ့ထွန်းနေသင်္ကန်းတွေကိုလူတွေကိုပြန်ပြီးတော့ကျွေးနေတယ်လူတွေကိုပြန်ပြီးတော့ဝေယုံပေးနေတယ်လို့ပြောနေကြတယ်သူတို့ပြောတဲ့အတိုင်းသင်ချစ်သားတကယ်ကိုကျူးလွန်မိပါသလားမှန်လားပါရှင်ဘုရားရှင်တော်မြတ်ဘုရားမိကြတဲ့အတိုင်း တပည့်တော်သည်အရှင်ဘုရားရဲ့သာသနာမှာနေရင်ဖြင့်လူတွေကိုသင်္ကန်းနယ်နဲ့ဝတ်ပေးမိပါတယ်ဆွမ်းနယ်လည်းပဲလှုပ်ကျွေးမိပါတယ်ဒီတော့အာလုံးသံဃာတွေအာယုံဆပ်ပြီးတော့ဒီကိုယ်တော်မြတ်စွာဘုရားဗာဒံပေးမလဲပေါ့လေစောင့်နာထောင်နေတဲ့အချိန်ရှင်တော်မြတ်ဘုရားကကိုတော်လေးကိုမိငုံထုတ်ပြန်ပြီ ဒီဘဝချစ်တာမင်းဘသူတွေကိုလှုပ်ကြွေးပြီးတော့ဘသူတွေဝတ်ယုံပေးနေတာလဲဘုံတော်နေဝန်ထွန်လင်းတော့ပါတော်မူပါသောမြတ်စွာဘုရားလွန်ခဲ့သောဆယ်နှစ်ကာလတုန်းကဆက်ရှိကလေးကျွေးဝါးချမ်းသာခဲ့တဲ့တပည့်တော်ရဲ့မိဘနှစ်ပါးသည်တပည့်တော်သာသနာ့ဘဝဝင်ပြီးတော့တရားရှာနေတဲ့အချိန်စီးသိနေအကုန်လုံးပြတ်သုံးသွားတဲ့အတွက်ကြောင့် လမ်းပေးမှာခွတ်တရောင်တလုံးကန်ပြီးတော့တောင်းစားသူနေရပါတယ်အလွန်စားဝန်ဤစီရင်နေတဲ့အတွက်ကြောင့်အရှင်ဘုရားဟောကြားတဲ့တရားလမ်းစဉ်အတိုင်းတပည့်တော်သည်တပည့်တော်ရဲ့မိဘနှစ်ပါးကိုနေ့စဉ်နေတိုင်းအာယုံစွာနေစွာများနဲ့အလူခမ်းလို့ကျွေးမိပါတယ်ရလာတဲ့သင်္ကန်းလေးနဲ့လေဝေယုံလို့ပေးခဲ့မိပါတယ်မြတ်စွာဘုရားတဲ့ ဒီတော့ကိုတော်လေးကိုဘာအမိန့်ချမလဲလို့သံဃာတော်ရှင်မြတ်ဒီစူပေါင်းပြီးတော့အာယုံဆိုင်နေတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ညာလက်တော်ကိုတော်လေးရဲ့ကျောပေါင်းကိုအသာတင်အာလုံသောသံဃာပရိသတ်တို့ရဲ့အလယ်မှာသာဓုသာဓုသာဓုချစ်သာ
เตชะทาติงาพะยานุเสกาละรงาจิเสอไตตะตวิมะติไลนาจินทงเกเรงาตาโรจีปิตะบาบีเรเตปริไตยัสวาพะยากาบาลุกตะเลตาดุขอเรเตพะจองตาดุขอราเลมีวะนะปะโกลุกจุ้ยเตเนียมาเต เดชะทาติงาพะยานุเสกาลารงาจินเสอไตตะตวิมะติไลนาจินทงเกเรงาตาโรจีปิตะบาบีเรโลศีโนเมพะยากะเมญจาโรมูไลเตอะคาจันเนกูโรรีเปียวเสียสกาจันเตยะล่ะเอเดียจินเปียวเสียมะจันมีเมตองเสียเตียกาโรปอลาบีคุณะกะเปียวณีเตกูโรรีอะเมสวาพะยานากัดล่ะเดโหนาจีโรมูตอเมสวาพะยา ဟောရီကိုယ်တော်နေမိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းလှုပ်ကျွေးနေတာကတော့တပည့်တော်တို့မြင်လဲမြင်ကြရပါတယ်ကြားလဲကြားရရပါတယ်အရှင်ဘုရားသာသနာပြုစဉ်ကာလဘဝသန္တာဖြည့်စည်စဉ်ကာလတို့ကမိဘနှစ်ပါးကိုပြုခဲ့တဲ့တောင်းဟောတရားတွေမိဘနှစ်ပါးရဲ့အပေါ်မှာလှုပ်ကျွေးခဲ့တဲ့အကြောင်းတွေ ပြန်ပြောင်းလို့ဟောကြားတော်မူပါတဲ့တရားတောင်းတော်မူကြပါတယ်ပြိဿိဘာလို့လဲအဲ့ဒီကြမှာတရားတောင်းတာပြိဿိအခုမှတရားကတောင်းယုံရှိသေးတယ်ပန္တနာရီထိုးသွားပြီနှစ်နာရီခွဲပဲရှိသေးတယ်သုံးနာရီမပြည့်သေးဘူးဟုတ်လားအဲ့တော့မှယဟန်ကြီးကယဟန်တောင်းမှမြတ်စွာဘုရားက ဒီယဟန်လေးကိုအကြောင်းပြုပြီးတော့ခုနကမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်အကြောင်းလေးဘာကိုအခြေခံထားလဲဆိုရင်တို့အားလုံးသိပြီးသားဖြစ်တဲ့သူဝနာသာမဆက်အဲ့ဒီနေရာမှာဟောတာဟုတ်လားအဲ့တော့ပရိသတ်ဘာဆက်ကိုဟောလဲပြန်ဖို့မစင်စားနဲ့သူဝနာသာမဆက်ရောက်ဖို့မရောက်သေးဘူးဟုတ်လားဟမ်ရောက်ပြီလားအေးဒါရောအားလုံးတော့တို့ဒကာရမပေါင်းသူတော်ကောင်းလေး ဒီနေရာမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားလိုက်တဲ့သွန်နာသာမဆက်တော်ရဲ့ရှိပိုင်းဏိဒံမှာမိဘနှစ်ပါးရဲ့မျိုးနှင်းချက်၅မျိုးကိုကြည်အောင်ပြေးဆရာမယ်ဆိုတဲ့အကြောင်းမိဘနှစ်ပါးကိုတရားသီလစာကပညာတရားတွေနှလုံးသားမှာတည်အောင်ကြိုးစားရမယ်ဆိုတဲ့အကြောင်းဟောဒီကိုကျန်နေတာကြည်အောင်ဆက်ရင်မိဘနှစ်ပါးရဲ့နှုတ်ဘုံနဲ့ခြေဘုံကိုကြည်အောင်ဆက်ရရောက်တယ်ဆိုတဲ့အကြောင်း ရှင်တော်မြတ်ဘုရားကိုယ်တိုင်ကျေးဇူးဆက်တဲ့အကြောင်းကိုဟောကြားပြီးတဲ့အချိန်မိဘနှစ်ပါးကိုကျေးဇူးဆက်လိုက်လို့ရလိုက်တဲ့သာသမီတွေရဲ့ကောင်းကျိုးတရားတဲ့ပရိသတ်မကြပါဘူးကလားငါမနစ်ပါပဲပြီးတော့မှာဟုတ်လားယောမတရံပိတရံဝမေသောဓမ္မေနဘောတတိဒေဝနံပိတိကိသန္တိမာတာပိတိတရဏရံ ချက်သားချက်သမီးတို့ဟောရင်လောကမှာရှိကြတဲ့သာကောင်းရတနာသမီးလေးမာတို့သည်မိမိရဲ့မိဘနှစ်ပါးကိုပြည့်စည်ဓမ္မနထာနနဲ့သာလှုပ်ကျွေးလိုက်ကြမယ်ဆိုရင်အေးမိဘနှစ်ပါးကိုအဲ့ဒီပြည့်စည်နေကျေးဇူးဆက်တဲ့သာသမီးတရားဓမ္မနဲ့ကျေးဇူးဆက်တဲ့သာသမီးတွေကိုဒေဝနံပိမမြင်ရတဲ့နတ်တွေကလည်း တိကိန်းသံတိဆေးကုပေးရလေကုန်၏ပြိတ္တမိဘနှစ်ပါးလှုပ်ကျွေးတဲ့သာသမီကိုနတ်တွေကဘာလှုပ်ပေးသလဲဆေးကုပေးတယ်သွနာသာမဇ္ဇမသွနာသာမလေးမြားစိတ်တင့်တော့ဘသူတွေဆေးကုပေးလဲနတ်တွေကဆေးကုပေးတာဟုတ်လားဒီတော့အာလောသူတော်ကောင်းနေဒီတရားနာပြီးတဲ့အချိန်မှာယိုယိုလေးပဲသင်္ကန်းစာယူကြည့် မိဘနှစ်ပါးကိုလှုပ်ကျွေးတဲ့သာသမီဟာမိဘအတွက်လားကို့အတွက်ပဲကို့အတွက်ပဲဟောဒီထဲမှာပညာရှာနေကြတဲ့ညီငယ်ညီမငယ်လေးတွေပါတယ်စီဝါရှာနေကြတဲ့ညီငယ်ညီမငယ်တွေပါတယ်ယာရုတက်ခြင်းကြတဲ့ညီငယ်ညီမငယ်တွေပါတယ်ဂုံတိုက်ကြီးတွေတိုက်ကြီးတွေတည်ခြင်းကြတဲ့ဒကာကြီးတွေဒကာမကြီးတွေပါတယ်ဟိုကုံကုံပြောမယ်နှလုံးသုံးလုံးပေါက်ခြင်းကြတဲ့လူတွေလည်းပါအောင်မှာဟုတ်တယ်မို့လား ဘသူစီမတောင်းမနေနဲ့ဘယ်နဲ့မှတင်းမနေနဲ့အဲ့ဒီကောင်းကျိုးတွေတကယ်လိုချင်နေဆိုရင်အိမ်ဦးနဲ့အစစ်ဖြစ်တဲ့ကျေးဇူးအစီဆုံးမိဘနှစ်ပါးကိုသာလှုပ်ကျွေးဖျားပေးထားပြီးသားဟုတ်တယ်မို့လား
Miva nava voda dage pisi dama nadana le saja me soye. Mamye nine eizao nadi, kuzao nadi, tadana zao nadi. Kui yo maneli maja akonunga. Tita the mirego, sao shao yare, lo tu yare. O kongum biome, dudu garam, pian bido ucha yare. Hola. Kuro, e una vida, miva nava yado, juibo me yamene. Humasane, maneli ve jau, abjamakamutin vinti, lo lina, hola. อะไรเจ้าอเมจ่อจุ้ยได้อเมทําเป็นแต่ละกองๆมาซ่าอย่างล่ะอยู่ๆนี่กูอัศน์ลงนี่ล่ะเฮาได้มั้ยล่ะถ้านําบัดเนี่ยกองอยู่ขอเรียนโลกามามีบานับบ่าวลงจุ้ยได้ตาตะมีดิสามีเวอ่องญินล่ะอ่องเมสีวายิตัดฉินล่ะตัดเมยาดูตัดฉินล่ะตัดเมบามะยะระยะมะฉินเนี่ยอะอะก้องซุงเย ဟုတ်လားအမေသားဖြင့်ဒီပရိုမိုးရှင်းလိုချင်နေပြီအမေသားပို့ပေးပါဆိုကို့အဖေနဲ့ကို့အမေရှေ့မှာပဲသမင်းလေးကိုတန်တန်လေးကောင်းကောင်းလေးချက်ကျွေးပြီးစူတောင်းသားမှာအကောင်းဆုံးပဲဟုတ်တယ်မို့လားဒေဝနမိနဲ့တွေကလည်းတိကိစ္ဆန်ဒီဖေမယအောင်ဆေးကိုရေးပေးတတ်ပါပြီဆေးကုတယ်ဆိုတာယောဂပြောက်အောင်ကုတာမဟုတ်ဘူးလားအခုဆင်းရဲတဲ့ယောဂတွေမဆုံဘူးလားအောင်မလီနတ်တွေကကုပေးလိုက်မယ်အမေနဲ့ဖေသာလုပ
Ida hori bhyezo baloga lubawa ma nini re achi ma lewe Bandido chao yo di nye vinyasem shite duro zene ga Badanandi lingma like de tali re tami ne re To like de tali re tami like de Chiamma java di chanda java di Atatan jare bhoa gu ya java di Vinyasiri ga le chimwa java di Prede vinyasiri ga Lumai de chimwa na malurene, vinyasi chimwa na teyao yae tobi. Hola? Lumai de ya chimwa na mabione, turogong teyao chimwa yae yoseya magamura. Aku digoroli tanga parita elema, yeswa bayaga, choro wo leto li pobido, tadu akho kayana, pala paja wo kongne. Hoda mola? Hori bawaga, pisa damalo loka, nabawa yao piano nebe. Pamodadi nabye chauywa bhyama majwe Khabe odo alonzo na gaumya do dugari bhumawado Wan miyau wan da pshiya bhabi ii Ho, te dwae lebe re nabye bhyama bhi sumatau ne jaubida be Ho na, lupshin bhyam me nabye bhyam me bhyama bhyam bhyam me Ngayetri samjhe da durake bhero ma mayau naindo bhabu re da jau अबे बीचे ने सोएने बे मीवा ना बागो लोजुए बा पवाचा ना गो लोजे ने सोएने मीवा ना बागो बे लोजुए बा तमलो मासे ने चांदा गो लोजे ने सोएने मीवा ना बागो लोजुए बा हो डे मोना इडा बिजो बालोगा इलु बावा नाइले बे बादीलो भया आजाजी दो दुरोगा दुम्या लाऊंगा Kao ma viswa, kao viswa, do ma viswa, do viswa Lima lai de ta kao lima tami yara na liriye lo Patata di kao swama dwi chimwa java vigo yi Pisa di bawa ka te sung lo nao bawa yau cha vya no le Pamo da di nabji chao yua vya ma majwe Khabe o to lo sung to kao miya to bong bawa bong ta na to Kao swama dwi yao ya bhabi dho dhati Thidana vadani miyaswabhya Tuna tama sa thidana ho jaya Songchenghanai Do amyu ami apyen Thensha masire hori haliti Toda badi phali Toda badi phonai Padithahi kao swamadvi tige bhavido dhati Pradaitya songdhara kuroli bhesen yaudhavine E gunaga bhava parami nugevime Agum yaswa bhaya shima na jaya shukwa laida Sosoga parami kuduriha pausa laido Totavayo pshamadvavula Ke parida kuroli kaunju yadvadala suju yadvadala Yo miva nabhavu lojvira ha Miva nabha chandavula ko chandavula Achyaoshiro ajubo ko chandaro miva nabhayo chandavula
เอราเวดาจองอาลองโตธรรมะบาวตุรองค์นี้โกทีกันนี้ขอจาไล่เตตยานิกงตะลุยาไล่ปาบีเนาะมีวานะบาเยญ่อเล่นเนี่ยงาบาโกจีอองสั่นနိုင်ပါစေมีวานะบาณะလုံးသာမှာသီလသမာသီလတရားသီလစာကပညာတရားတွေဒီအောင်ကျေးဇူးဆက်လို့ပေးနိုင်ပါစေ အရှင်သာရိပုတ္တရာဘုရားရှင်တို့ကဲ့သို့ဓမ္မနဲ့ကျေးဇူးဆက်နိုင်ပါစေဤကိုယ်တော်လေးကဲ့သို့မိဘနှစ်ပါးကိုဆွမ်းခံကြွေးပြီးတော့လှုပ်ကျွေးရင်းနဲ့ကျေးဇူးဆက်နိုင်ကြပါစေကျေးဇူးဆက်နိုင်ကြကုန်သည့်ဖြစ်၍ဟောဒီကိုယ်တော်လေးဘဝချမ်းသာသန္တရာချမ်းသာရသွားသလိုပဲအာလုံသောဒုက္ခရမဘုံသူတော်ကောင်းတို့လည်းပဲအစဉ်တမ်းမြင်တဲ့ဘဝအထက်တောင်ကြားတဲ့ဘဝမှာမျက်နှာပေါင်း ลาจะอกุญฤก้องสวามะทวีวะเหมี่ยวไหนยะบาสีกงตะทีเตเตตังทุฏฐะโพธินาทุเนตวาธรรมดีตะนังอภินันดนาสิทธินาตาตุตาตุติปาตะถา ตาระโหติยานาลาจะบาเรอะญะระกะระมะป้องตุรองค์โตโตมีติตุรองค์อะป้องโตติทุฏฐะโพธินาทานะทีละตมาธิปัญญาเนสัจฉินโตพระพุทธะอภิญญาโกปิสวนโนมุโตพะยาศีโกรอมัจจีอิตันติกังอะทันโตมะดิติตังตะสิขังหาโหจะอะโต อิมานธรรมเจตนาอมวยกาไถติตาตมิติဖြစ်ပေါ်ရာยีตันဟောကြအပ်တော်อมวยกาไถသူဖြစ်ပါเสียมีပေးလိုက်တဲ့ဣတရားเจตนาတော်မြတ်ကိုသူနေတဝါကောင်းစွာယုတိအချင်းပြီးပြီးတော့နာကြကြည်ကြကုန်သည်ဖြစ်၍အဘိနန္ဒနစေတနာအလုံးနှစ်သက်ရှင်လံဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက် အဘိနန္ဒနစေတနာဟောဒီကိုရောကြီးပြောင်းသလိုလိုနောက်သလိုလိုနဲ့အောင်မလီတရားကိုတကယ်သုံးနိုင်မိပါကြီးတော်ဟောလိုက်တဲ့တော့ကာလမိခြင်းမမိမဲ့အိမ်မြန်နောက်ကြရင်တော့ကိုရောကြီးအိမ်ရောက်ရင်မေတ္တာပို့လိုက်အောင်မယ်ရင်လို့စေတ္ထမတရားတကယ်ရှည်သွားလို့ကြိတ်ခဲလို့များအပွားစီပွားစီဖြစ်နေမယ်ဆိုရင် ပရိသတ်အပြစ်တော်တင်တာကိုတော့ပုထုဇဉ်သဘာဝမှုပါမှမပြောလိုပါဘူးပြန်ပြီးတော့လဲစဉ်းစားကြည့်ပါဦးဟောဒီကိုတော်ကိုနဲ့သားတွေကသင်္ကန်းဝတ်လာတာလူယိုကြီးမှဖျားဆူရစေအစ်စ်ပါကျုပ်အတွက်သားသမီးနဲ့မရှိပါဘူးမြေနဲ့မရှိပါဘူးခမရတို့သားသမီးတွေနဲ့မိဘတွေကြားမှာကြေယာပြေချောင်းကုသိုလ်ကောင်းတွေတူပါအောင် တမဲအပင်မှန်ခံပြီးတော့၄တန်တစ်ချုပ်ချုပ်နဲ့ဟောရပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ခြေခြေနဲ့နဲ့ခြေခြေလင်းလင်းဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကို ပါတထာသုံးကျင်းသုံးဝါနှုံးရဟာ၍ကောင်းစွာမသွေကျူးရင်လိုက်ကြလေကုန်ရသည်။ကဲအစီအစဉ်ပါလို့ကဲအားလုံးနော်မာတီလူရှင်ဖြစ်ကြတဲ့ ကွယ်လွန်သူဘုရားများနဲ့မိဘများကိုကြီးဆူ၍ဒုတိယဘုံမူကြီးဝင်နိုင်တော့ကြည်ကြည်မင်းနဲ့ညီမမတ်ကြည်ကြည်ဆွေမမြင်မြင်ခိုင်းမခိုင်ခိုင်သအားလုံးအစာထားပြီးတော့ကြောက်လာတဲ့ဓမ္မဆွေတော်မျိုးတော်များမိမိတို့ဒီနေ့ပြန်တဲ့လူတွေနော်ကောင်းတာလေးပြောဖို့ကြံသေးတယ်နော်ပြုတ်လိုက်တဲ့ဒါနာတွေစောက်တည်လိုက်တဲ့သီလတွေပွားများလိုက်တဲ့ဘာဝနာတွေအာယုံပြုတ်အခုချက်ချင်းလန့်ငင်းမယ် သက်ရှိခင်ရှားမိပါရည်နဲ့ကွယ်လွန်ပြီးသွားမိပါများတယ်ဒီနေရာနဲ့အတန်ပေးပြီးတော့အမျှဝေလိုက်စမ်းပါဘလောက်အားရဖို့ကောင်းတယ်လေဟုတ်လားဒါကြောင့်အားလုံးကျေးဇူးတော်ရှင်မာစီစောဖရာကြီးရဲ့ဆုတောင်းအမျှဝေလေးကိုပဲဦးဇင်းရှိကတိုင်ပေးမယ်တမ်းမြိုင်လိုက်ဆိုရင်းနဲ့ရေးစချမယ်မြန်မြန်ပြီးပြီးတော့အနှစ်ရှိရှိလေးဖြစ်သွားအောင်အားလုံးလိုက်ဆိုမယ်ဤသို့ပြုရ
ญาปุญญาจังฉันยาเอจีติเมมีติสุยมีทุจังนามกอกเพยาวยาบาลุโทโทบวะ เจเลยะเลทุกขะปิฏังยัมมะอะปังมะกังหุตะมะมะตรียะเวตัปปะเอสาเมงคลาโกยวยกาตารัยยะสีโต ยะนิยะคุปิยุปิยุตะมะมะบากะโกมีบาสะยามโยตะหาเนโกมาส่องแจโกส่องนะกาอะยินสะยวย ชีตะมะลงสงกง31ผิดผิดตะมะวินิยะตุยาจะบาสิอิงาเวทีมะถวยตาตุขอสิตอ ဆွေတော်မျိုးတော်များကျမ်းကျမ်းမာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံပျော်ပျော်ရွှင်ရွှင်နဲ့မိဘနှစ်ပါးရဲ့ကျေးဇူးနဲ့သာသနာတော်များကြီးရဲ့ကျေးဇူးကိုအားရပါးရပြန်လည်ပေးဆက်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေ။